အလုံးမဲမင်္ဂလာပါမူရှိ channel မှာကြိုဆိုလိုက်ပါတယ်အခုတစ်ခေါက်ဖတ်ပြပေးမယ်စာအုပ်လေးရတော့ဆရာတဲမောင်မြတ်ဘာသာပြန်ရေးသားတော့ဘီလီယံနာတယောက်လိုတွေးပါဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်နားဆင်ခံစားကြည့်ကြပါအောင်ရှင်ဒေါ်နယ်ထရန့်ကိုနယူးယောက်မြို့၌1946ခုနှစ်ဇွန်လ14ရက်နေ့တွင်မွေးဖွားသည်1968ခုနှစ်တွင်ပင်စီဗေးနီးယားတက္ကသိုလ်မှပြေးပွဲရသည်21ရာစုနှစ်ဆန်ပိုင်းတွင်ဒေါ်နယ်ထရန့်၏နာမည်မှာအလုံကျိုးစားခြင်းဝေးရှာခြင်း၏သင်္ကေတဖြစ်သည်1982ခုနှစ်တွင်နယူးယောက်ပြင်စမရိပ်သာလန်တွင်အေယာမထရန့်တာဝါအဆောက်အုံကြီးကိုတည်ဆောက်ခဲ့သည်အမေရိကန်ရှိအိမ်ချမ်းမြေနှင့်ဆောက်လုပ်ရေးလုပ်ငန်းရှင်တွင်အားလုံးမော်ကြီးရသည့်အဆောက်အုံကြီးဖြစ်သည်နယူးဂျာစီပြည်နယ်တွင်လောင်ကစားရုံတွေတည်ထောင်သည်စကားကိုပွင့်ပွင့်နှင့်တဲတူးပြောတတ်ပြီးဝင်းဝါသူဖြစ်မီဒီယာလောကတွင်နာမည်ကြီးတယောက်ဖြစ်သည်မိမတွေတယောက်ပြီးတယောက်ယူလိုက်ကွာလိုက်နှင့်များစွန်သည့်သူ့တဲ့များသည့်စာနယ်ဇင်းများတွင်နေရာယူလာသည်1990ပြည့်နှစ်တွင်စီးပွားပြည့်ရာမှပုဂ္ဂလိကကျွေးဒေါ်လာတန်990နှင့်လုပ်ငန်းကျွေး3.5 ဘီလီယံတင်သက်ဖြင့်ဒီဝါလီခံရလူနီးပါးခြေနေမှစူးစမ်းလုပ်ကင်ခဲ့ရာ2000ပြည့်နှစ်တွင်လုပ်ငန်းတန်ဖိုး1ဘီလီယံကိုပြန်လည်ပိုင်ဆိုင်လာခဲ့သည်ထိုနှစ်မှာပင်သမရဖြစ်အရွေးခံမည်ဟုကြေညာခဲ့ပြီးမှစိတ်ပြောင်းသွားသည်2004ခုနှစ်တွင်ကမ္ဘာကျော်ရုပ်မြင်သံကြားလုပ်ငန်း MBCE နံပါတ်1တတိယဖြစ်လာသည် The Apprenticeတီဗီဇလန်တွေတွင်မင်းသားဖြစ်တည်ဥဆောင်ခဲ့ရာဝဝက်ကွဲအောင်မြင်ခဲ့သည်သူရေးသားခဲ့သော How to Garage အစာအုပ်အပါအဝင်ထုတ်ဝေခဲ့သမျှအစာအုပ်များသည်ရောင်းကောင်းဆုံးစည်ရင်ဝင်ခဲ့ပြန်သည်သူကိုအလုံးကသူမတူသည့်ဒေါ်နယ်ဟုသတ်မှတ်ခေါ်ဝေါ်ကြသည်ဏီဒန်လူရေ6ဘီလီယံရှိသောဤကဘာတွင်ဘီလီယံနာ989ဦးသာရှိသည်အဲ့ဒီဘီလီယံနာကလတ်ထဲကိုတင်ဝင်လိုပါသလားလူစဲတန်းမှာတယောက်နှုံးလောက်သာဘီလီယံနာဖြစ်တဲ့ဖြင့်လွယ်မြည်တော့မဟုတ်ပါသို့တော့ဘီလီယံနာတယောက်လိုတွေးတတ်လာပြီဆိုရင်တော့တိတ်မခတ်ပါဘီလီယံနာဆိုသူများသည်မလွယ်ကူသည့်ကိစ္စအစင်မပြေသည့်အခက်အခဲများကိုဂရုထားသူများမဟုတ်ကြသူတို့သည်လောကနေတည်ဘေးချိတ်ပြီးစိတ်နောက်ကိုပါထင်ရှားဆိုင်သူများဖြစ်သည်ဤစာအုပ်တွင်ထိုကဲ့သို့အကြောင်းအရာများကိုအခြေပြုကဘီလီယံနာလိုတွေးနည်းများကိုပေးထားသည့်ဆရာခိုင်နှုန်းမျှသင်နာလေကျင့်သုံးနိုင်လျင်ပင်ဘီလီယံနာဖြစ်နိုင်ခြင်းရှိနေလောက်ပြီးဒေါ်နယ်ထရန့်၏အဖိုးဖရက်ဒရစ်သည်အခြားခြားသောစွန့်ဦးတီထွင်သူများလိုပင်အိမ်ပြေးတယောက်ဖြစ်သည်မိသားစုဝိုင်းလုပ်ငန်းကိုစိတ်မပါသဖြင့်ဂျာမနီမှအမေရိကန်သို့ထွက်ပြေးလာခဲ့သည်ဒေါ်နယ်ဤဘီလီယံနာမိတ်ဆွေတယောက်မှာတသက်လုံးနွားနူးညစ်မနေခြင်း၍အိမ်မှထွက်ပြေးလာခဲ့သည်ယနေ့တွင်အာလူးဆိုင်ပြီးကမ္ဘာကျော်မက်ဒေါ်နယ်စားသောက်ကုန်လုပ်ငန်းကြီးကိုအများဆုံးအာလူးသွင်းနေသည့်မဟာလုပ်ငန်းရှင်ဘီလီယံနာဖြစ်နေပြီးဒေါ်နယ်ထရန့်ကသူ့အကြောင်းကိုပြောပြသည်ကျွန်တော်ဘိုးကအမေရိကန်ရောက်လာပြီးအလုံမျိုးစုံလုပ်တယ်စပင်းညက်ဆိုင်ကနေပြီးဟိုတယ်ရီစားသောက်ဆိုင်တွေထိပိုင်နေအလက်စကာကိုရွှေရှာထွက်ကြတဲ့ခင်မှာရွှေရှာတဲ့လူတွေနဲ့လိုက်သွားပြီးရွှေမရှာပဲအဲ့ဒီလူတွေအတွက်စားတောက်ဆိုင်ဖွင့်နေသူကံမကောင်းခဲ့ပါဘူးအစုပ်အေးမိယောဂါနဲ့တေးဆုံးသွားခဲ့ပါတယ်အဲ့ဒီတုန်းကအဖေငငယ်ကလေးနဲ့ကြံခဲ့တယ်အဖေကမိသားစုရာဇဝင်ကိုပြောခဲ့ပါတယ်ကျွန်တော်ဖေဟာတားကိုရုပ်ရှင်ရုံပို့တဲ့ပန်းချံပို့တဲ့အဖေမျိုးမဟုတ်ပါဘူးဓာတ်ထက်အကျိုးရှိတဲ့နီးမျိုးနဲ့ကျွန်တော်ကိုအမွေပေးခဲ့တာပါသူစောင့်နေတဲ့တိုက်တာအိမ်ချမ်းလုပ်ငန်းခွင်တွေစီကိုခေါ်သွားတတ်ပါတယ်လာဒိုသားဖာရှောက်ကြည့်ကြရအောင်လို့ပြောပြီးလုပ်ငန်းခွင်ကိုစစ်ဆေးပါတယ်အလုပ်သမားတွေကိုသူဘယ်တော့မှမဟုတ်ဘူးဘယ်တော့မှဒဏ်မရိုက်ဘူးဒါပေမဲ့သူခွန်အားကြီးမှကြောင့်သူတို့အားလုံးသိနေကြတယ်အဲ့ဒီတုန်းကအဖေကိုကျွန်တော်တိတ်နားမလဲပါဘူးသူ့လုပ်ငန်းခွင်ကိုကျွန်တော်ဝင်တဲ့အချိန်ရောက်မှသူ့အကြောင်းကျွန်တော်ရေးရေးလဲလဲသိခွင့်ရခဲ့တာပါအဖေကကျွန်တော်ကိုလုံးဝယုံတယ်သူ့လုပ်ငန်းခွင်ကာလနှစ်ပေါင်း50အတွင်းမှာဘသူ့ကိုမှချက်လက်မှတ်ထိုးဖို့ခွင့်မပြုခဲ့ဘူးကျွန်တော်လုပ်ဝင်တော့မှကျွန်တော်ကိုထိုးခွင့်ပေးတာ။ तू ကကျွန်တော်အရေးချင်းကိုလုံးဝတန်တရားမရှိဘူးလေ။က
จะน้อปอพียงจีได้ด้วยจะน้อกูจะน้อปูยงลาเดแต่ทางกูอยากกูเสียพี่หลอนในเรื่องมาจะน้อรู้เหรอมีเน่ได้ด่าสาวองลงแงหนุ่ยทูจ่าตัวบาลีโอจุ๋ยวิลเลียนเน่ชีวิตเต้นอราวาเบงวยชีด้าได้แบนิกายาเน่ชีเนบีตรูอาลงเตียสวยเมตเกเกพี่เนจ่าบาบีเอรีเฉยมาพี่จะน้อหูเปลี่ยนสกากะป้ามาบูเน่อาลงปีตัวเลยเมกูกูกูไปยังตาบาลูตัวบอทาบีสั่นเหลวเตอพี่ก็ไม่เห็นแต่ลูกแยกกันมาเองสาวผู้ไปร้องมาใส่มากูบูบรูคลินมามีสิทบีเปล่าเลยทอลาไปสิเลยปาลูทบีเปล่าเลยทอลาทางบีบีไม่เห็นแต่มาเวมเลยลูกอพี่ก็เปลี่ยนเลยประตูมาไม่ดีเลยอดีมีผิดไปเลยทบีไม่อะไรแต่ยังลูกผิดลูกจะนอนรู้ทว่าเปล่าอยากเกล้าบ้าน่ารู้คือจะนอนเปลี่ยนใจมาดีเลยจะนอนรู้รีบเลี้ยนากันละมาแม่แม่ส่งจ้าบ้าเลยแล้วงั้นสิแม่จะดูลีลาจ้าเลยพลเรจ่าเร่พี่ดอกว่าว่ากวยเอาเมียเนี่ยเอี้ยมาเย็นนี้มีงานมือเร่อไปอยู่เร่เลยเย็นงาอู่จอมีเย็นอากางซงไหวเต่าจ่าเร่เอจะน้อหรอไม่เต่าจะบูบยางาอู่จอเลยไม่ใจบูอาตาบังเมษาเร่พี่เลี้ยนากระเล่มาตั้งเนี่ยอดเร่ลุงน่าเสียเล่าไปจะน้อจีบูราบะกาวกวยมาส่งจ่าเอ็นอ๋อเล่าจังจะน้อรู้ไม่เปลี่ยนจ่าบ้าบูกาวตีอาจังส่วนอาจังไม่เปลี่ยนจ่าบ้าเร่ถ้าเป็นแม่ตุรุจะนอนมีเรื่องอะไรบ้างปีโรจะนอนรู้อาจารย์ตุ้มยารียีเรสาวจีเล่พับปารีนั่นเป็นจอสิกุสยามเองไมเคิลแมคคอบีก้าเจฟบินซูสตีฟจอห์นเน่ทัดานาลูบิลเลนาริฮะเทียนสุลูเดเดงานเองงาตานายเซียอัตตาปีมาวารีรีเบลูวิจูปิวบารีพี่นายมารีทัดานาฮะပြညတ်တော်ဆေဘာကိုပြင်းရီလို့ပြဿနာတွေအကြီးအကျယ်ဖြစ်ခဲ့ပါတယ်။ဘာသာပြန်သူအဲ့လိုလူတွေဟာသူတို့နဲ့စန့်ကျင်ဘက်ပြောတဲ့လူတွေကိုဘယ်တော့မှနားမထောင်ဘူး။ Transibuyi အဖွဲ့အစည်းတွေမှာတော့ကျွန်တော်ကတင်ပြသမျှနားထောင်တယ်။ဒါပေမဲ့ကျွန်တော်အမြင်ကကျွန်တော်အမြင်ပဲ။ကျွန်တော်ကကိုကိုကိုစစ်တက်တက်လို့သဘောထားတယ်။ဘူချုပ်လည်းကျွန်တော်ပဲ။တက်သားလည်းကျွန်တော်ပဲ။စီမံချက်ဆွဲเสียရှင်ကျွန်တော်တယောက်တည်းဆွဲတယ်ကျွန်တော်ဘယ်တော့မှအနားယူပန်းဖြေခရီးမထွက်ဘူးကို့အလုပ်ကိုခင်တွယ်ရင်ဘာလို့အလုပ်ကိုထားသွားရမှာလဲအဲ့လိုလောက်တာကျွန်တော်တယောက်တည်းမဟုတ်ဘူးကျွန်တော်နဲ့လှုပ်ဖို့ကန်ပတ် MBC ကဂျယ်လီနိုလဲဘယ်တော့မှအနားမယူဘူးဒါကြောင့်ညနေတကောင်တရင်တွေထုတ်လွှင့်ရမှာ MBC ကထိတ်ဆုံးရောက်နေတာပေါ့ကျွန်တော်တညမှာ၄နာရီပဲအိတ်တယ်တနားမှာအိတ်ရဝင်ပြီးမနက်၅နာရီမှာတရင်စာထားဖတ်တယ်ဒါကြောင့်တနေ့စေနိုင်အိတ်တဲ့အပေါင်းအသင်းတွေကိုကျွန်တော်ပြောလို့ရှိပါတယ်။အဲ့လိုဆိုရင်မင်းတို့ငါ့ကိုဘယ်လိုလုပ်ရှင်နိုင်မှာလဲလို့ ID တွေကျွန်တော်တိတ်အာမကိုဘူးတချို့ကိစ္စတွေကအကုန်ကြများလွန်ပြီးတိတ်မလို့အပ်ပါဘူး။ကျွန်တော်ဇပွဲပေါ်မှာကွန်ပျူတာမရှိဘူး။ရုံးမှာအင်တာကွန်မထားဘူး။တယောက်ယောက်ကိုခေါ်ခြင်းအော်ခေါ်လိုက်တာပဲ။အင်တာကွန်ထက်ပိုမြန်တယ်။ပိုလုံးဖြစ်တယ်။ဘာကလုံးမှနှိပ်စရာမလိုဘူး။ကျွန်တော်မှ ATM ခတ်တောင်မရှိဘူးကျွန်တော်ခုတည်းထိမသုံးမှုသေးဘူးလွယ်လို့သုံးနေကြတယ်ဆိုတာကျွန်တော်နားလည်နိုင်ပါတယ်ဒါပေမဲ့တချို့ကိစ္စတွေမှာနည်းပညာအသေးစမ်းတွေမလိုပါဘူးလူလူချင်းထိတွေ့နိုင်ပါလျက်နဲ့ဈာခံပစ္စည်းတွေသုံးနေကြတာရည်စရာကောင်းပါတယ်လူလူချင်းတယောက်မျက်လုံးတယောက်စိုက်ကြည့်ပြီးပြောရတာပိုလေးနဲ့ပိုထိရောက်ပါတယ်အချိန်နေမပြီးတဲ့အခါဖုန်းကောက်ကင်လိုက်ပေါ့အတန်းမှလှိုင်လဲမှုပါရင်တစ်ဖက်ကပိုပြီးလေးစားလာပါလိမ့်မယ်ကျွန်တော်ကတော့မလွဲတာမှအီးမေးတုံးနေ။ကဲကျွန်တော်စာအုပ်ကလေးကိုဆက်ဖတ်ကြည့်ပါအောင်။ဒီနေ့မှခမည်းဟာကျွန်တော်တို့အသင်းဝင်တယောက်ဖြစ်ကောင်းဖြစ်လာမှာပါ။အဲ့ဒီအခါကျွန်တော်ဟာခမည်းရဲ့အဖော်ကောင်းတယောက်ဖြစ်စေရပါစေမယ်။ Part 1 Real Estate အပိုင်း1အိမ်မြေဝယ်ရောင်းလုပ်ငန်းနေရာဘယ်လိုရွေးမလဲ။နေရာရွေးမယ်ဆိုရင်နေရာကြားရပံများတော့ဒီစကားလုံးကိုနားကလောလာပြီးဘာဖြစ်လို့လဲဆိုတော့နေရာကောင်းတွေခတ်တုံတုံလူစုလက်ထဲရောက်သွားပြီးအလဟတဖြစ်ကုန်တာတွေတုတ်တန်တစားပြင်လို့နေရာတွေလူတော်တွေလက်ထဲရောက်သွားလို့အကြီးအကျယ်အောင်မြင်သွားတာတွေတွေ့မြင်နေရလို့ပါပဲကျွန်တော်ရဲ့ Trend Tower လို့နေရာကိုပထမလူစုလက်ထဲသွားထည့်ပေးကြည့်ပါလားခွက်ခွက်လန်အောင်ရှုံးပြီးဆုတ်ပြတ်သွားမှာပေါ့အဲ့ဒါတည်ကြတယ် Trend Tower မှာ New York ဤအချက်အချာအကျဆုံးနေရာမှာတည်ရှိပါတယ်အဲတခုတော့ရှိတယ်
กูนี่บุเองชาเรสุยเนาะติดติชาชาเนียยุบุลูราบอแค่ชาชาเนียมาเชิงกงแขนซีสิมันเดเวก้าวเนี่ยเนียมาปูกงแขนบีเวียมาบ้าเรื่องเนี่ยนี่แต่ละไอ้นี่น่าจะหนุ่ยใช่ชายาเย่ละตัวไอ้ไหลกิซามาแต่ตัดลงใช่เอียเมเนียมิวละสีนี่ละซาต้าสายนี่แต่ละกงได้ดูแผนดูเนี่ยนี่แต่ละทารีอาลงเส้นใจยาวเมพี่รอกูเนี่ยตาห้าสาดาพี่เมย์ป้าเวนเจมิวห้องมาห้องลูโรเรมานีบีอธิเจมพี่เนมเนียมิวละทารีเล่เทตเรย์ยาวเมไอ้ยามีเวียงลงแงมาเนียฮาดีกาจาเรสราจันโอเวนแคมารีจันโอฮาร์โรพิซาเซนเนโกเนียกังมกังยูดานีบีกูยูทารีเนียกูยงจิบุไอ้ยี่จิบารีไอ้ลมห้องเป้ชีดงชาดงพี่เนโนกวยมาเป้အခန်းတခန်းဒါမှမဟုတ်အိမ်တလုံးဝယ်မယ်ဆိုရင်ဒါမှမဟုတ်ရုံးခန်းတခန်းဝယ်မယ်ဆိုရင်နေ့စဉ်သွားရမယ့်ခရီးစဉ်ကိုတွက်ကြည့်ရပါမယ်ရေပိုက်ပြည့်ရင်မီးပြည့်ရင်လာပြင်လို့လွယ်တဲ့နေရာမျိုးလားပစ္စည်းတစ်ခုခုလမ်းမှာလို့လာပို့ရင်တိတ်အကုန်ကြများမယ့်နေရာမျိုးလားအပေါင်းအသင်းတွေလာမလဲနိုင်အောင်ခေါင်းတဲ့နေရာမျိုးလားဒါရီဘာထည့်တွက်ရပါမယ်ထရန်တာဝါလိုနေရာမှာလူတိုင်းမနေနိုင်ဘူးဆိုတာကျွန်တော်နားလည်လာတယ်ကျွန်တော်တော်တော်တိတ်အဆင်ပြေတာပေါ့ဒါပေမဲ့တခြားလူတွေအတွက်တခြားနေရာနဲ့ထရန်တာဝါကိုရှင်ရွေးခိုင်းရင်တခြားနေရာကိုရွေးကြမှာပါပတ်ဝန်းကျင်ကိုလှည့်ပတ်ကြည့်ရှုဖို့လိုပါတယ်အဲ့ဒီအတွက်အချိန်ပေးရပါမယ်အိနီနာချင်းတွေရဲ့တနေ့တာလှုပ်ရှားမှုကိုသိထားအောင်လှုပ်ထားပါသူတို့ဘယ်ချိန်အိယာထားလဲဘယ်ချိန်အိယာဝင်လဲသူတို့ဘလို့လူတန်းစားတွေလဲဘလို့လုံမျိုးတွေလောက်ကြတယ်လဲရုံးပိတ်ရက်တွေမှာဘလို့ချိန်ဖြုံးကြတယ်လဲဒါရီယာစလေ့လာရပါမယ်မင်ဟတန်ရက်ကွက်ဆိုရင်တနင်္ဂနွေလိုရုံအားရက်တွေမှာလဲသူတို့မနာကြဘူးဒါကတော့လွန်လွန်ပါတယ်ဝယ်လိုက်တဲ့တိုင်ခမ်းနဲ့မျက်နှာချင်းဆိုင်မှာကာရာအိုကေဆိုင်ရှိနေဘဲနဲ့လုံမလဲတညာလုံးစုနေတဲ့ night club ရှိနေဘဲနဲ့လုံမလဲစောစောစီစီအမိုက်သိန်းကားတွေနဲ့စုညံနေတဲ့နေရာမျိုးဆိုရင်ဘဲနဲ့လုံမလဲစိတ်ညစ်လာရင်ရှော့စင်းနဲ့အခန်းပြန်ရောက်ထွက်ဝဲရှုပ်ကုန်မှာပေါ့နေတိုင်းမြင်နေရတဲ့ရှုခင်းကလည်းအရေးကြီးပါတယ်မိုးကုတ်ဆက်ဝိုင်းကိုမြင်ရတဲ့နေရာမျိုးကရှားသွားပါပြီဒါပေမဲ့နေတိုင်းအုတ်နေရံတွေကိုကြည့်တော့ဘယ်သူမှကြည့်နေချင်မှမဟုတ်ပါဘူးကားရက်ကွင်းကြဲကြဲဝင်းဝင်းနဲ့နေရာမျိုးကိုမျက်စိကျမယ်ဆိုရင်လည်းပြင်းပလင်းတော့နားထောင်မှုလိုပါတယ်ဘာလို့လဲဆိုတော့တပတ်အတွင်းမြင်ကွင်းတွေပြောင်းသွားတတ်ကြလို့ပါပဲနယူးယောက်မှာတိုက်တာအိမ်ကြီးဆောက်လုပ်တဲ့နှုံးဟာတနေ့ကိုတလုံးတူနေပါတယ်ဘာကြောင့်ဒီနေ့မြင်ကွင်းအတိုင်းမနှက်ပြန်ရှိပါအောင်မေလားဆိုတာလေ့လာပြီးမှနေရာရွေးတင်ပါတယ်ကျွန်တော်ကတော့တန်ဖိုးနေပြီးအတန်အသင့်အဆင့်ရှိတဲ့အိနီနာချင်းမျိုးရှိတဲ့နေရာကိုရွေးဖို့တိုက်တွန်းစမြဲပါအိနီနာချင်းဆိုတာအဆင့်အတန်းမြင့်လာနိုင်တာမျိုးပါဒီလိုနေရာမှာနေခြင်းအပြင်အခွန်ခသက်သာတယ်တဖြည်းဖြည်းနဲ့ဒေတာဖွံ့ဖြိုးမှုအတွက်အဓိပ္ပာယ်ရှိတဲ့ပန်ဖိုးမှုတွေလှုပ်ပေးနိုင်တယ်ဒီလိုနဲ့တဖြည်းဖြည်းတန်ဖိုးတက်လာနိုင်ပါတယ်အချိန်ရှိမယ်ဆောက်နိုင်မယ်ဇွဲရှိမယ်တက်တိရှိမယ်ဆိုရင်ကျွန်တော်ကတော့အဲ့ဒီလမ်းကိုလိုက်စီကြပါတယ်ကျွန်တော်နောက်ဘက်ပိုင်းကမြေတွေဝယ်တော့လူတွေကကျွန်တော်ကိုယူသွားပြီလို့ထင်ကြတယ်ဒါပေမဲ့သူတို့ထင်မှားကြောင်းကျွန်တော်ကောင်းကောင်းပြနိုင်ခဲ့ပါတယ်အဲ့ဒီနေရာတွေတန်ဖိုးတက်အောင်ကျွန်တော်လုပ်နိုင်ခဲ့တယ်လीဒီနေ့မင်းဟတန်ကရှိရှိသမျှရက်ွက်တွေထဲမှာကျွန်တော်ပိုင်ချမ်းမြေတိုက်တာတွေရဲ့တန်ဖိုးဟာထိတ်ဆုံးမှရောက်နေပြီလीအခန်းဘလို့ရှာမလဲလူတော်တော်များများဟာအခန်းငှားတဲ့ကိစ္စကိုတိတ်အလေးနဲ့မထားတတ်ကြဘူးဒါဟာတိတ်အရေးကြီးတဲ့ကိစ္စပါဒီကိစ္စကိုပေါ့ပေါ့တန်တန်လုပ်တာကျွန်တော်နားမလည်ဘူးတိုက်ခန်းငှားတယ်ဆိုတာဝယ်တာမဟုတ်ပါဘူးကိုနေဖို့အခန်းပဲအလေးနဲ့စဉ်းစားရမှာပေါ့အခန်းဆိုတာနေဖို့တက်တက်တယ်မဟုတ်ဘူးကိုကျေနပ်မှုရှိနေဖို့လိုပါတယ်ပြီးတော့တခြားလူတွေရဲ့အမြင်ကိုလည်းထည့်တွက်ရတယ်တချို့ဘီလီယံနာတွေလည်းအိမ်ငှားနေကြတာပဲသူတို့ဟာအချိန်ယူစဉ်းစားပြီးမှငှားကြတယ်။ဒါဟာလူတိုင်းလုပ်တဲ့အလုပ်ပါ။နယူးယောက်တိုက်ခန်းစည်းကွက်ကိုကျွန်တော်ကောင်းကောင်းသိတယ်။အဲ့ဒီမှာအခန်းကောင်းကောင်းရရင်အဲ့ဒီလူကံကောင်းလို့ပါ။ဖနက်ဘူးတာအခန်းကလေးတွေကိုမတန်တဆပေးပြီးငှားဖို့လူတွေထောင်ထဲချပြီးနယူးယောက်တိုင်းသတင်းစာတွေကကြော်ညာစာမျက်နှာတွေကိုနေ့စဉ်လူရက်ဖတ်နေကြပါတယ်။တိုက်ခန်းဒါမှမဟုတ်အိမ်ယာခြံမြေထဲမှာငွေထည့်ရတော့မယ်ဆိုရင်တတိချာချာခြားတွက်ဖို့လိုပါတယ်ကိုယ့်အခြေအနေနဲ့ကိုတန်ရာတန်ရာဖြစ်ဖို့ငွေရေးကြေးပမာဏစတာတွေပေါ့ဒါရီမတွက်ပဲအတင်းဆိုဝဲ
ไม่ใช่เห็นเปลี่ยนยังหูยังตีช่วยเล่าด่าฮะตุ้มยารีอัดแย่ยังกูกูรายด้วยปะเช่นกองลูบันพี่ยาราบาเบจะโน้ตบอกกันหรอข้างกองกองยาบุเปรี้ยซ่ากองกองเนี่ยชาบุลูบารีเปรี้ยซ่ามาบาเลพี่ดอกพี่ดาวลีทำเป็นแม่เสียเว้ยมันยูแม่กูตัวเนี่ยกูเสียตัวตลอดชีนี่มาบาเบเดียสเวตลอดชีนี่มาบ่พี่ดอกพี่เดทำเป็นแม่มาเล่าเต็มหู ป้าเวงเจียนชีนี่ก็เลยอุมาชีข้ามาเจนตีเดลูรีตัวหาพี่สีกำกำตีเดสาวองตะคุยแต่ไม่เจ้าเนี่ยอาการสู้ตีเดสีน้องเอลูยาเดมียาจะเวเนกแรงกิสาเชียวเชียนบาตีเดป้าเวงสาวสุราคิดยังไงจัดวีปีดอกลายเซียนทาร์เรลูรีสุยาตัวลายเซียนละกาทบีทารามฮอบู ขมยาทางมองยาสวาเต็งมองยาสวาส่งเชิงตัวเมกิสาวตัวอาการก็เป็นไหนเนี่ยขมยามาไม่รู้มีอ่างตัวส่งเจียนไปไหนเนี่ยอาจารย์ไปไหนเนี่ยไอ้ลูกส่งเชิงตัวเมกุยประมาณนั้นเลยใส่ตัวไปยาระมาพิสลาบปะปีรอขมยาใส่ใจมิจารุอาการชาวงโนพยาเรเชนดีโกเลตัวก็ตัดต่างเล่าไปไหนตีเดไอ้ลูกส่งเชิงตัวเมกุยประมาณนั้นเลยใส่ตัวไปยาระมาพิสลาบปะปีรอ ขมยาใส่ใจมิจารุอาการชาวงโนพยาเรเชนดีโกเลตัวก็ตัดต่างเล่าไปไหนตีเดถ้าเป็นแม่จะคู่รอชีเดเปรี้ยซาเปียวตมยาเปรอมาไม่ยอมมาเนนางสงโนเปรี้ยซาสุระเปรี้ยก้าลูจันโลเล่าจาราจีเบมโหลาเปรี้ยก้าสุระชาวเนียมาพิพิเวเรเนียมาพิพิงาเรเนียมาพิพิปียาราจีบาเบถ้าเป็นแม่จะขาดลิมาเปรี้ยซาก้ามีอะไรไม่ทันเลยงูเป็นมานามยุยยาอังเล่าไปได้ไปเลยอันนี้อะค่ะตุลุเล มิวมิวมิวเนี่ยยาจาระบ่อันนี้ขามิวมาช่างตู้เพี้ยเพี้ยเวตู้เพี้ยเพี้ยกูยาเราไม่มีเวปียาเราไม่มีตุนดูได้จ้าเลยท่าจังเพื่อนสาวเนี่ยเสียงจูบีนี่ท่าระกางส่งมาเวแล้วงั้นจะเวจูมาสกับเปลี่ยนเปล่ามิวฮะติปงเซมจ้าเลยเล่าท้องเล่าหนีเวเพื่อนกำจะไหนเล่าเพี้ยเพี้ยกูกูรันชาจินเล่าเพี้ยเพี้ยกูรันเล่าไหนมาเลยแต่เดี๋ยวจะรีบเผ่จอยน่าเต็มหูหนีไล่จีบ่ชีดวงเสี่ยวบีอาป่างไล่ไม่บ่ นิวยอร์กมาแค่ชาวบงโนแซลเลนรีจะนอนเจ้าบุบารีจะแกงเส้นอุดรเรียเพียมอยู่ว่าชีโรชีเรชาบารีคริสต์มาสจูเนียมามูริยานิรงแต่สิกายาตัวเรลูมิโอโลบ่วันเฮริมาเซลีเซเลเนมาบิลลี่คริสเตฮาแค่ลูเจนอไนจอนยารีไลพัดเดลีเกวลันดูเดียวเย่แค่งะลูกผู้ลาลามยารากูเอ ป้าสาวอามกูเจนไอ้หนี้เล่ต้องไหนมาเลยแต่เสียไม่เจ้าเดือบุโซยันบอลีกูบอกตาโก้ช้าๆป้าสาวเนี่ยช้าๆจะเปลี่ยนชื่อเนี่ยจะจานีไหนไม่เหนียวยาบุไอ้ยี่จีบารีนั่นเนี่ยจะข่าวเล่าไอ้พี่เอาเนี่ยไม่โซยันอ่ะงูยกองตัวเส้นยืดสายเลยกางมาเลยไอ้ยี่จีตรงกะเปล่าจะไหนเนี่ยสุระไอ้ยันตัวผู้บาเบจะน้อยหรอไอ้งากาด้วยจะน้อยลาใจเนี่ยนั่งสังอาญาใครน้องแทะไปร้องมาปูมตองบาบุ เอ็งลากาเรโก้จะรอลาบูตรงแม่ซาเอริจะรอลาฮะจะช้ามาตรงไหนบ้างเลยเว้ยสู้แบบเนี้ยเท่เจนเท่เอ็งด้วยเป็นสีดำยมยูเวจเจนเว็บบ่ถามมาโมโหบอกว่ามาลู่ไอ้ดากลีรีพี่ไหนบ้างเลยเซ็งแกเป็นสีเนจเจนต้องนำยูการ์ลู่ไรด้วยลู่ไอ้บ้างเลยนั่งในดีมาขมยาลากาดูยามมาโมโหลาลากาดูมาดูกะตีรอมตีจ้าบูบ่ตีจ้าร้ารอเอ็งลากาดูลาบูบ้างเว้ย ดูแลเองแล้วก็ไม่ปีไหนเนี่ยลืมอยู่กันหรอปีเลียนาก็เล่าเว้นเพียงมาแล้วบุตีจานีบีเลยเอ็มยี่ได้ตาจอยาเพนีลูรีแข้งอาเจมบีเอ็งลูเจมบีส่วนใหญ่แต่เดินสายเรียจอยาเรียวไล่จีระอาจารย์ลูเพียงนี้บีกูกูกูอายุเพียงมาแค่จาวันเนี่ยอาทุ่ดเพียงนิวยอร์กจอยาเรียกูเปล่าบ้า จะได้ยงยงเนี่ยมีเจ็บบุกของเราโก้ป้องกันที่เมียบีแน่นอนจะเมียจอยาจ่าเลยจะน้อยแทนดาวาลูอโมเดนจ่าเลยอะไรเราจอยาเนี่ยไม่ปองลูตาเอามีไรเองส่วนใหญ่เลยไม่จ่าเกี้ยมีทุ่งเส้นเนี่ยพิวรอเมเนียมิวลูตาไม่ไรดอกจอยาฮีเร่ลูรีฮะวิทุยเสียรีพิบุกเอาเนี่ยตัวหาเพื่อเรนเวเรเนียมาปาร์มิเชนวีเวดีลูจะก็ล้มหนุ่ยโก้ตัดที่พิวบ้า ตัวอ่ะเปลี่ยนสาลูกเปลี่ยนเนี่ยนี่ลูกมาเปลี่ยนไหนดีนี่ลูกมาปะตัวก็จะตีสีดีลูกเย่เย่เมื่อกลางมีสีลูกป้าตาเปลี่ยนมาอาจารย์เปลี่ยนเสียงมุกเปลี่ยนลูกท่าดีส่วนใหญ่ชีชูกันจะกับผู้เลี้ยท่ายองเราไปสุดละแต่พอเปล่าปะ
အချို့ရှေးဟောင်းပုံစံကြိုက်သူများအတွက်လူကြောညာတတ်ကြတယ်အဟုတ်မထင်လိုက်ပါနဲ့ပြူကြခံနေနေတာကိုပြောတာပါနွေနွေထွေးထွေးဆိုတဲ့ဇကားကိုကျင်းကျင်းကြုံကြုံလို့အတိတ်ပဲကောက်ပါဆေးပြန်တုတ်ထားသည်လို့ပါရင်ဆေးရလွဲပြီးဘာတစ်ခုမှတုံးမရလို့တဏ္ဍာလိန်ထားသည်လို့ဘာသာပြန်ပါအထူးသဖြင့်တိုက်ခန်းတွေအလွန်ကျွံကြော်ညာလာပြီဆိုရင်ကြက်ကြက်သတိထားပြီတော့ပဲပြီးတော့ဖော်ပြတဲ့အချက်လက်တွေခြံထားတတ်တာရှိသေးတယ်အခန်းနံပါတ်ဖော်ပြမထားရင်မြေညီတက်လို့သာမှတ်လိုက်နယူးယောက်မြေညီတက်များကနေဖို့မကောင်းဘူးလေရာဇဝတ်မှုထူပြောတယ်အတန်ပလန်တွေစူညံတယ်ပြီးတော့အခန်းအကျယ်အဝစတူယန်ပီဖော်ပြမထားရင်ဖော်ပြလို့မကောင်းအောင်ကျင်းလွန်နေလို့ပါဓာတ်ပုံနဲ့ကြောညာတာမျိုးမဟုတ်ရင်လေထိုးနီးနည်းနည်းပါပဲပူပြီးသတိထားရပါမယ်တော်ယုံတယုံစုတ်ချတဲ့အခန်းကိုကြည့်ပြောရှုပြောဖြစ်အောင်ဓာတ်ပုံရိုက်လို့ရတာပဲဒါကြောင့်အိမ်ဖြစ်ဖြစ်ရုံးခန်းဖြစ်ဖြစ်တိုက်ခန်းဖြစ်ဖြစ်ငားမယ်ဝဲမယ်ဆိုရင်တိတိချချကြည့်ဖို့စိတ်စိတ်ဆက်ဆက်လေ့လာဖို့လိုပါတယ်သတင်းစာကြောညာတွေကိုလိမ့်စာသိအောင်လောက်ပဲအားကိုးပါကျန်တာတွေကတော့ကိုတာဝန်ပဲဖြစ်ပါလိမ့်မယ်အိမ်ဝယ်မယ်ဆိုရင်အိမ်မြေဝယ်ရောင်းလုပ်ငန်းလောက်ကြောက်စရာကောင်းတဲ့လုပ်ငန်းမရှိဘူး။ဒါကြောင့်ဒီလုပ်ငန်းကိုကျွန်တော်ဇောက်ချလုပ်ခဲ့တာပေါ့။ခုတော့ကျွန်တော်ဝါသနာအပါဆုံးလုပ်ငန်းဖြစ်နေပြီလေ။ဒါပေမဲ့အခြေအနေရိုင်းလာပြီဆိုရင်ဒီလုပ်ငန်းကတခြားလုပ်ငန်းတွေလိုဖြည်းဖြည်းချင်းပြိုဆင်းတဲ့လုပ်ငန်းမျိုးမဟုတ်ဘူး။ချက်ချင်းဝုန်းငနဲ့ကွဲတဲ့လုပ်ငန်းမျိုး၊မွဲပြီးဟေးဆိုရင်ကုန်းကောက်စရာမကြမ်းအောင်မွဲတဲ့လုပ်ငန်းမျိုး၊နေစရာအိမ်ပါပြုတ်တဲ့လုပ်ငန်းမျိုးအိမ်မြေဈေးကွက်ဟာနေတိုင်းပြောင်းနေတယ်တခါတလေမှမိနစ်တိုင်းတောင်ပြောင်းနေတတ်သေးတယ်အိမ်ဝယ်တဲ့လူတွေတည်းကတချို့ဟာတသက်မှတခါတာဝယ်ဘူးတဲ့လူတွေဖြစ်နိုင်တယ်သူတို့လိုလူမျိုးတွေဟာဈေးကျနိုးကျနိုးနဲ့အချိန်ကိုရည်စရာကောင်းလောက်အောင်ဆွဲတတ်ကြတယ်အဲ့ဒါဟာတိတ်နှမျောစရာကောင်းတဲ့အချိန်တွေကိုဖြုံးတိပြစ်တာပဲ၁၀နှစ်အနည်းငယ်ဒါမှမဟုတ်နှစ်40အတွင်းမဆူစလောက်ဈေးနှုန်းအတက်ကျဟာနေ့ရှိအရေးကြပြန်ဆက်ရတဲ့ဈေးဝယ်ကျွေးဝယ်စနစ်နဲ့ဆိုရင်ဘာမှမပြောလောက်ပါဘူးခမည်းရဲ့ဘန်နာကြီးရီတာမှာအဆက်ပြောက်တစ်ခုဖြက်ခနဲပေါ်လာပြီးဖြက်ခနဲပြန်ပြောက်သွားတဲ့သဘောလောက်ပါပဲအိမ်ဝယ်မယ်ဆိုရင်တတိရှိဖို့လိုပါတယ်အိမ်တလုံးကိုကြိုက်ပြီးပွဲစားကလည်းသူ့ဈေးနဲ့သူတန်တယ်လို့တိုက်တွန်းပြီးဆိုရင်ဝယ်တာချလိုက်ပါဒီကိစ္စကအဲ့ဒီလောက်ရှင်းတဲ့ကိစ္စပါကိုတတလုံးနေသွားရမယ်အိမ်ပြပြရှင်ရှင်နေရမယ့်အိမ်ဆိုတာတေးကြပြီဆိုရင်ဈေးကိုကြည့်မနေသင့်ပါဘူး။ပေါင်ဈေးထက်ပူခြင်းပူနေပါစေဝယ်ပြအောင်ဝယ်လိုက်ပါ။ကိုနေဖို့အိမ်ဝယ်တဲ့ကိစ္စဟာအိမ်မြေလုပ်ငန်းမှာရင်းနှီးမြှုပ်နှံတာနဲ့မတူပါဘူး။အိမ်ကိုလည်းသဘောကျနေတယ်။ငွေရလည်းမမီဘူးမလိုက်နိုင်ဘူးဆိုရင်မရှက်ပါနဲ့စစ်တာစစ်ချလိုက်ပါ။တခါတည်းရမှာရောင်းတဲ့လူတွေဟာအံ့အားသင့်စရာကောင်းလောက်အောင်ကိုလျှော့ပေးတတ်ပါတယ်။အကောင်းဆုံးကတော့အိမ်မရှာခင်ဘလောက်တက်နိုင်တယ်လဲဆိုတာမတွက်ခင်အိတ်ထဲမှာရှိတဲ့လက်ထဲမှာရှိတဲ့ငွေပမာဏကိုတိတိချာချာပြန်ကြည့်ဖို့လိုပါတယ်ပွဲစားတွေနဲ့အိမ်ရှင်တွေကခမ ्या ကိုအလေးနက်ထားကြပါလိမ့်မယ်အဲ့ဒီအခါမှာကိုဘက်ကလည်းလက်ငင်းချိန်နိုင်မဲ့ငွေကိုပြင့်တင်ပြီးဝယ်ခြင်းနဲ့အိမ်မျိုးစားကိုပါပြင့်ပြောနိုင်ပါတယ်အိမ်ဝယ်တယ်ဆိုတာအဖက်ဖက်ကအလေးနက်ထားပြီးစဉ်းစားရတဲ့ကိစ္စမျိုးပါဘန်တွေငွေချင်းမဲ့လူတွေကခမ ्या ကိုကူညီဖို့အသင့်ရှိနေကြပါလိမ့်မယ်ခမ ्या ဘက်ကခိုင်မာရင်ပေါ့လေအိမ်ဝယ်သူတိုင်းဟာယာနှုံးပြည့်အိတ်ထဲကစိုက်ပြီးဝယ်ကြတာမဟုတ်ပါဘူးအိမ်ဝယ်သူနဲ့အတူလိုက်ပြီးရင်းနှီးမြှုပ်နှံမဲ့လူတွေရှိကြပါတယ်ကိုဘက်ကလက်ငင်းချေရမယ်ငွေပမာဏသာစိုက်ထုတ်ရမှာပါအဲ့ဒီပမာဏဟာအိမ်ဝယ်တဲ့ကိစ္စမှာခမ ्या ရဲ့အခြေခံဆန်ပဲအလုံးလုံးတဲ့နေရာမှာလုံးဝအမှားယွင်းမရှိအောင်ဂရုစိုက်ရမယ်အမားရင်ရှိလာရင်နောက်ဆုံးမှာခမည်းရဲ့တာဝန်ပဲဖြစ်လိမ့်မယ်ဈေးတဲ့ပြီးအိမ်ဝယ်ဖြစ်ပြီလို့ထင်တာနဲ့နောက်တစ်ဆင့်တက်ဖို့မလိုပါနဲ့ပြင်ဆင်ဈေးရိတ်တွေအတွက်ငွေမစုပါနဲ့အလားပြင်ဖို့အလားဆင်ဖို့ငွေမစုပါနဲ့လိုအပ်တဲ့အချိန်ရောက်လို့လုပ်ပြီးဆိုရင်လဲပေါချောင်ကောင်းကန်ထရိုက်နဲ့မလုပ်ပါနဲ့အိမ်ဝယ်ဖို့ငွေသာတည်တန့်စုထားပါအရန်ဘတ်ဂျက်ဖြစ်တဲ့သဘောထားပြီးတည်တန့်ဖယ်ထားပါရှိနေရှိရအတွက်ကုန်မဲစရိတ်တွေပါထည့်တွေ့ရပါမယ်။အိမ်ဝယ်ပြီးတာနဲ့ချွတ်ချုံကြသွားရင်ရှေ့ဆက်ဖို့မလွယ်ဖြစ်သွားတတ်ပါလေ။ကဲအိမ်မက်မက်ခဲ့တဲ့အိမ်မျိုးတွေ့ပြီးဆိုပါစို့။နေရာကိုလည်းကြိုက်တယ်။
ပဝင်းကျင်ကိုလည်းသဘောကျတယ်ဘီတုကပုံစံထုတ်ထားတာကလည်းအိမ်မက်နဲ့ထက်တူဖြစ်နေပြီဆိုပါစို့တတိထားရမယ့်အရေးကြီးဆုံးကိစ္စကိုမမေ့ပါနဲ့ခမည်းအိမ်ဝယ်တာဟာလက်ငင်းငွေချေစနစ်မဟုတ်ဘူးနော်နှစ်ရှည်ငွေချေစနစ်နဲ့ဝယ်တာတတိတွေတဲကြွားမှုတွေကိုအုံနောက်နဲ့ထိမ်ပါအလို့ရကြီးမလုပ်ပါနဲ့ ခမည်းရဲ့ပွဲစားကခမည်းမျက်စိကျနေတဲ့အိမ်ကိုဝဲသူတွေခြေချင်းလိမ်နေတယ်လို့ပြောမှတည်ကြတယ်။ကိစ္စမြန်မြန်ဖြစ်နိုင်ဖို့ပြောမှတည်ကြတယ်။အဲ့ဒီနေရာမှာရတဲ့အခွင့်အရေးကိုသူပြောတယ်လို့လုပ်ဖို့အရေးကြီးလာပြီ။နောက်နောက်ရမယ့်အမားမျိုးကိုကျူးလွန်မိရတဲ့စာရင်အခွင့်အရေးကိုလက်လွတ်ပစ်လိုက်တာကခံတာလင့်အောင်မယ်။အိမ်ကြီးဝယ်ရောင်းကိစ္စမှာဇက်လိုက်ကရဖြတ်ပါ။ငွေကြီးတဲ့လူမှ
ာဖြဲ့အတွက်ကုန်ကြရတာဟာဝဲသူကိုတတ်တတ်လီလာလို့မမြင်သင့်ပါဘူးငွေချီးသူရဲ့ဘက်တော်သားလို့လည်းမမြင်သင့်ပါဘူးယာဖြဲ့တွေဟာခမားအတွက်လည်းအကျိုးပြုနိုင်ပါတယ်သူတို့တွေဟာသူတို့လုံးမှာအဟုတ်ကျွမ်းတဲ့ကြီးစားအတတ်ပညာရှင်တွေပါခမားမျက်စိရှန်သွားတာတွေကိုသူတို့ကအကုန်မြင်တယ်သိကျင်တာတွေသူ့ကိုအကုန်မေးပါအိမ်မှာပြန်ချတွက်ပါနောက်ဆုံးဘာကြီးဖြစ်နေဖြစ်နေရာဖြတ်စကားကိုနားထောင်လိုက်ပါသူပြောတာတွေကနဝင်ပြန်ဖြစ်ချင်မှဖြစ်မယ်လူဆိုတာကလည်းအမှန်တိုင်းပြောရင်အစာကလေးတွေမပါရင်တယ်လက်တဲ့မခံကျင်ကြဘူးလေဒါပေမဲ့ရာဖြတ်ဆိုတဲ့လူတွေဟာသူတို့လောက်ကိုတကယ်ပိုင်တဲ့လူတွေဆိုတာမမေ့ပါနဲ့နောက်ဆုံးမှသူတို့ကူညီမပါဘဲဘာမှမပြီးနိုင်ပါဘူးအချို့ကိစ္စတွေမှာအစိုးရထိန်းချုပ်ထားတာမျိုးတွေရှိတတ်ပါတယ်ဥပမာရေဘေးအန္တရာယ်ကာကွယ်တာမျိုးပေါ့အဲ့ဒီလိုကိစ္စမျိုးနဲ့ကိုယ်ဝင်မဲ့မြေနေရာပတ်သက်နေရင်အန္တရာယ်ပြဿနာရှိနိုင်ပါတယ်တခြားကိစ္စတွေလည်းရှိသေးတယ်မဟာဒဏ်အားလိုက်နဲ့နီးနေတာမျိုးဒါမှမဟုတ်လိုင်းဆွဲမဲ့စီမံချက်ရှိနေတာမျိုးဒီပြဿနာမျိုးနဲ့ကြုံရင်အလံတရားဖြစ်ပြီးအယောင်းဝယ်ကိစ္စကိုဝယ်သူဘက်ကဖျက်တတ်ကြတယ်ဒါအတွက်ရောင်းသူအပြစ်မတင်သင့်ဘူးဘယ်အယောင်းသမားမှသူ့ပစ္စည်းရဲ့အားနည်းချက်တွေကိုအိတ်တော်ဖားမှောက်ပြောမှာမဟုတ်ပါဘူးအချို့ကိစ္စတွေမှာဘလို့မှမသိနိုင်ဘူးရောင်းတဲ့လူကမေးလို့နားမလည်လို့ဖြစ်နိုင်တယ်ဆိုတာလေဝယ်တဲ့လူဘက်ကသဘောပေါက်တင်ပါတယ်ကျွန်တော်ပြောတာနားရှုပ်သွားရင်ပူရှင်းအောင် The Many Pit ဆိုတဲ့ရုပ်ရှင်ကိုငှားကြည့်စေချင်ပါတယ်။အဲ့ဒီမှာနမောနမဲနိုင်လို့ဒါမှမဟုတ်အလျှော့ပေးလွန်းလို့အတွက်ချက်တွေအမှားမှားယွင်းယွင်းဖြစ်ကုန်တာတွေတွေ့ရပါလိမ့်မယ်။အဆောက်အုံတစ်ခုကိုနှစ်ရှည်ငွေချေစနစ်နဲ့ဝယ်မယ်ဆိုရင်တော့အဲ့ဒီအိမ်ကိုအဆောက်အုံ Inspector နဲ့စစ်ဆေးဖို့လိုပါတယ်။ License Engineer Inspector တွေသာအသေးစိတ်တွေကိုမြင်တတ်တာပါ။ဥပမာအနွေးတက်ပေးတဲ့စနစ်တွေကောင်းမကောင်းလေးရေးစက်နဲ့အခန်းနဲ့မျှမမျှရေမီအိမ်သာချင်းစတာတွေပေါ့သူတို့ကတအိမ်လုံးကိုတတ်မှန်ရိုက်ကြည့်တယ်လို့မြင်တတ်တဲ့လူတွေပါပြီးတော့သုံးထားတဲ့ပစ္စည်းတွေကိုလည်းမှန်မှန်မှန်သူတို့ပဲသိတယ်ဥပမာပိုက်နဲ့ပိုက်ပစ္စည်းတွေဆိုပါတော့ဘယ်နေရာမှာ GI တက်တုရေတုတ်တန်ဘယ်နေရာမှာကြေးဝါဘယ်နေရာမှာကြေးနီဘယ်နေရာမှာပလတ်စတစ်အဲ့ဒါမျိုးတွေပေါ့ GI ကတန်ကြေးတက်လွယ်တယ်ကြီးဝါကတန်ထက်ပူကြရှိခံတယ်ကြီးနီယာပူခံတယ်ရေပိုက်ဆိုရင်တော့ပလတ်စတစ်ကအကောင်းဆုံးပဲအဲ့ဒီလိုသေးစိတ်တွေကိုခမားလည်းမသိနိုင်ဘူးကျွန်တော်လည်းမသိဘူးသူတို့ပဲသိတယ်အဲခမားစိတ်ထဲမှာစစ်စေးတဲ့ဖွဲ့ကိုတိတ်မကြည့်နိုင်ဘူးအလောတကြီးနိုင်လုံးနဲ့ထင်ရဲ့နောက်တစ်ဖွဲ့လဲပလိုက်ပါသူတို့ဟာတိတ်အရေးကြီးပါတယ်ဒီကိစ္စမျိုးကပေါ့ပေါ့တန်တန်လုပ်လို့မရပါဘူးရန်ခါမှာသူတို့လဲခိုင်းတဲ့ပစ္စည်းကလွယ်လွယ်ကူကူတက်တောင်းတက်တာဈေးနဲ့ရနိုင်တဲ့ပစ္စည်းမျိုးဖြစ်ပေမဲ့တခါတလေကျတော့အကြီးအစားပြင်ဆင်မှုလုပ်ရတာမျိုးလည်းရှိတယ်။ဘာပဲဖြစ်ဖြစ်သူတို့ထောက်ပြတဲ့အချက်တွေနဲ့သူတို့စီရင်ခံစားဟာဘသူပရောဂါမှမပါတဲ့ပညာရဲ့ဆိုင်ရာအချက်လက်တွေဖြစ်တဲ့အတွက်အရဲ့တန်ဖိုးထိကျင်လဲထိမယ်ထိကျင်မှလည်းထိမယ်အဲ့ဒီအခါမှာစိုးထားတဲ့ဈေးကိုပြန်ညှိတာတို့ဘာလို့လုပ်နိုင်ပါလဲ။တချို့အိမ်မြေလုပ်ငန်းသမားတွေဟာအဆောက်အုံသင့်ဖို့စစ်ဆေးစရာမလိုဘူးလို့ထင်တတ်ကြတယ်။အဲ့လိုထင်တဲ့သူတွေဟာငတုံးတွေပဲ။အဲ့ဒီအယူဆဟာပါစင်အောင်လွဲတဲ့အယူဆပဲ။အဆောက်အုံသင့်ဖို့ပိုးလို့တောင်ခရူးဆိုင်ရအောင်ပဲ။စောက်လူရည်လုပ်ငန်းမှာကန်ထရိုက်စာချုပ်တွေမပိုင်ပဲရော့ရီရော့ရဲဆိုရင်စံချိန်စံညွှန်းမိဖို့ခက်ပါလိမ့်မယ်။ပင်မအဆောက်အုံကိုယ်တည်းသာစံမမီတာမဟုတ်ပဲအဲ့ဒီအဆောက်အုံရဲ့တက်တန်းပြဿနာနဲ့အတူမမြင်ရတဲ့နေရန်မြုပ်ရေလိုင်းတွေ
米来女吧，但得要撇死呀，先不要撇在那里，撇了再把的。哎呀，没说耶，哎呀，没说过耶，谁靠谱也记把的。想见那边，唯独保姆来人，靠谁有变身大吧？哎，米喂养龙眼哈，没听人从龙眼呗，谁让你是表你的的，他苦嘛不好不，呼谢谢个的呀。真的对的不假的说的苦些的谁能那不得了不要了吧谢谢啊先来一下谁打我几里路呗别让妈妈的不偏偏见不要怪咋啦的别让你再抱来人别让妈妈不能太热的抱你哎米了干嘛唯独水上部别让你再起来看你的不让刚来难的的过别是的给但不是的所以小母不老板的白母那板的一一你吧谁谢谢他吧姑可是有姑生产业不论不对的情形吗唯独要来吧里面。唯独别的事等不等出来了地上楼下面。姑妈不会在线都在台面吧不会在姑苏他的事在小片人生不熟完呢刚妈妈完呢。都如果看见他不拿来的路里出来拿来他吧。都如果不想比亚拉哈上月卡一段时间后吧不一阵年下雨不来爸爸的。姑不会在家都路过都白白奶奶是没所言刚昂叫你把里面大家不会在月不落路吧的都如果提他不来路吧的看你要有路径的路的这些都不来不会在唯独的将看你的不地路都要被学吧里面唯独也被那一切的脑浆先没先不不然的你们你们你看你要过着都是一些吧里面而且先要言都不他妈也有一切要吧没အမေရိကန်မှာ600ခိုင်နှုန်းနဲ့အထက်ရှိပါတယ်။ဒါမှလည်းဇန်နေကိစ္စတွေကိုသူအားတက်တယ်ရောဆောင်ရွက်ပေးမှလေ။တချို့ကပွဲစားမပါဘဲအိမ်ရောင်းကြတယ်။ကျွန်တော်ကတော့အဲ့ဒီလိုမလုပ်သင့်ဘူးထင်တယ်။အဲကိုကကိုကိုမယ်။ပွဲကမပြီးခြင်းဘူးဆိုရင်တော့တစိတ်ကျွန်တော်အကြံဉာဏ်ကိုယူပါ။ကိုအိမ်အတွက်ကိုပဲပွဲစားလုပ်မယ်ဆိုရင်ကျွန်တော်မှပြီးစရာအကြံဉာဏ်မစိုးစလောက်ရှိပါတယ်။တခြားမဟုတ်ပါဘူး။ပွဲစားတယောက်လိုကြင်ကြံပါဆိုတာပါပဲ။အဲ့ဒီလိုလုပ်ဖို့ကတတိလိုတယ်အုံနောက်လိုတယ်ပြီးတော့သွေးအေးဖို့လိုတယ်လင်းလေးဘရောင်နဲ့ရေးတဲ့စောင်းပါတဘုတ်ရှိပါတယ်ပိုင်းရှင်ကိုတိုင်ရောင်းမယ်ဆိုရင် The New York Times ဆောင်ရံရှောင်ရံများဆိုတဲ့စောင်းပါပါ2004ခုနှစ်ဇွန်လ6ရက်နေ့ထုတ် The New York Times မှာပါတဲ့စောင်းပါပါကိုပိုင်ရင်ကိုဘသာရောင်းတဲ့အတွက်ငွေကုန်ကြေးကျပွဲကဘလောက်တက်တာပြီးဘလို့ခက်ခဲတွေရှိတယ်ဆိုတာအသေးစိတ်ရေးထားတဲ့စောင်းပါပါအဲ့ဒီမျိုးသမီးရဲ့စောင်းပါကိုရှာဖက်ကြည့်စေချင်ပါတယ်သူ့စောင်းပါကိုဖတ်မိရင်တခြားစာအုပ်တွေကိုလည်းရှာဖက်ခြင်းစိတ်ပေါ်ကောင်းပေါ်လာပါလိမ့်မယ်အဲ့ဒီအခါမှာပညာရီမုတ်ချရလာမှာပါအိမ်မီလုပ်ငန်းဥပဒေတွေမြေယာဇဝင်ကိစ္စတွေအခွန်ကိစ္စတွေဈေးကွက်အကြောင်းတွေအယောင်းဝယ်ကိစ္စပြက်လို့ဝယ်သူကအိမ်ပေါ်တက်တဲ့နေ့မှာမျက်နှာချက်ကြီးပြိုကျရင်တရားစွဲမခံရအောင်ကြိုတင်ကာကွယ်ရမယ့်ကိစ္စတွေလေးလာပြီးသားဖြစ်သွားပါလိမ့်မယ်ကျွန်တော်ဆိုရင်တော့အဲ့ဒီလောက်ကောင်းကင်မခံဘူးဒါကြောင့်ပွဲစားနဲ့လှုပ်ဖို့ကျွန်တော်တိုက်တော်နာပါရုံးကန်းနေရကောင်းကောင်းရှာအကောင်းဆုံးရုံးကန်းတခန်းလူချင်းရင်တော့နေရဟာတိတ်စကားပြောပါတယ်အစည်းအဝေးတွေတွားတက်ဖို့ဝန်ဆောင်မှုလုပ်ငန်းလာလုပ်ဖို့တွေထည့်တွက်ရပါမယ်။အလုပ်ကိစ္စနဲ့လာကြမဲ့ဖောက်တယ်တွေလုပ်ငန်းရှင်တွေဒုက္ခရောက်လောက်အောင်တွားရေးလာရေးခက်ခဲတဲ့နေရာမျိုးမဖြစ်တတ်ပါဘူး။ကိုကိုယ်တိုင်ရောကိုယ့်လုပ်သမားတွေရောကိုယ့်လုပ်ငန်းနဲ့ဆက်နွယ်ပတ်သက်နေတဲ့လူတွေရောပျော်နေဖို့လိုပါတယ်။ကြဲကြဲလွင့်လွင့်တင့်တင့်တယ်တယ်ရှိဖို့လိုပါတယ်။ရုံးကဲအတွက်ပတ်စံချွေတာရာဟာကိုယ့်လုပ်ငန်းကိုကိုယ့်ဘာသာတက်ပစ်လိုက်တာပါပဲ။လူအပ်မဲ့အကျယ်ဝန်းကိုတွက်ပါရုံးကန်ကြီးငယ်တွေရဲ့အရေးအတွက်ကိုဆုံးဖြတ်တဲ့နေရာမှာဒီနေ့အခြေအနေနဲ့မတွေ့ရပါဘူးမဝေးတော့တဲ့အနာဂတ်အတွက်ပါထည့်စင်စားရပါမယ်လူချင်းတဲ့အပိုင်းမှာလူမကြိုက်တဲ့နေရာကိုရယူပြီးအလုပ်လုပ်ရင်နောက်ခါအကျိုးရှိလာတာတွေ့ရပါလိမ့်မယ်ပြင်ဆင်ချိန်တော့ကြာချင်းကြာမှာပေါ့လေဒါပေမဲ့ရေရှည်တွက်ကြည့်ရင်လုပ်ငန်းပိုင်းမှာရောငွေရေးကြေးရေးကဏ္ဍမှာပါအကျိုးမြတ်ပိုထွက်လာမှာသိကြပါတယ်မပွင့်ပြိုးသေးတဲ့နေရာမှာကိုကဥအောင်တီးဆောက်နိုင်လို့အဲ့ဒီနေရာစီပင်လာရင်ကိုကစွန့်ဦးတီထွင်သူပေါ့ဖွင့်ပြိုးပြီးသားနေရာမှာအသင့်ရုံးဖွင့်နိုင်တဲ့တိုက်ခန်းမျိုးငှားရင်လဲစဉ်းစားစရာတွေရှိတာပါပဲတိုက်ခန်းပိုင်ရှင်ကအနှွေးထဲလွတ်ပေးတဲ့နေရာမှာကန်စီနေသလားဓာတ်လေကအဆုတ်အဟောင်းကြီးလား
more amienzare gala. Sheen ganrigo, nizen mamma, then she lobiella, sadari, lila yava me. Shonga and nijens away my pian, but do my large and mamma hobu. Cocurin lay low low loop your mamma hobu. A low low near near, no long way your way, piany woke up. A low low loop your mamma hobu. A low low near near, no long way your way, piany woke up. Go near, eh? Duca yay, people, a ye gee the lobe, a ye gee body. Eddie a dream yam yune, young and shy, the chama, Kubadago, Jane Nabi, Pidi Duca, Yashi Kanzayama, Mle Babu. Genoso ye, Eddie say chanda, mum yune, trendawa, manilara, and in the say jobabi. Dinate an all young henry, egg henry, a seaweed henry, a bampy henry ha, longer in the say a dime, weep yan, tension sneeze ever. Can count how malo delupin it am, ho babu. Tini jano babi ni mesura, longere ninasea, titi cha cha, tini lo babe. Pueza shani, nate yi. Kawajo baji ga de chaye dambu, tibu, jano ro miaji lila jaya mava, pama nam le bego. Tiro baji pueza o ago yarabo, napasalo, miam ya tata, tamata mapoze munebo. Amy gaysama, pueza nesasan yigale, titabo babe. Ye tempted Pueza ha, Kamya kisa a wow, say Wendaza, not how Malime. Eddie Pueza, Kamyao, a chain deluma, foam say. La drizzing deluma, lam drin, genolo de lobe, do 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 pure liba. Meung up pure like below. Puezari, a myajiba, shite the lum, go nine babu. Ye tempted Pueza, Kamya dre, boo, juicy, do drele, booby, good red gemesra, tide. Puegasra, young to net, where do jama. But a ma a ye, we cheat it a kama, a chuja sa piara. Ta jang, pueza ludori ha. Shall ne weary case up yep ye, mari yene case up yep ye, a mieden tole pialeni ra ji babe. Jano the wogaro, aum ye ne, neme shide, kamya lujene, nia ye, a tau, to ke juene. Adi niama, nishi lamya, ni lare, pueza mu, shazi jene. Chow chi chow jet, pueza mu. Then I sent it out danger, Napello, Pueza Mule, Queta di Wara, Macababu, Ubri Yonero, Gekalu Yabari. A doll's own Pueza Riha, Sapienya, Gong Gong Joanne Luri. Druha, Lu drinks a good two pound bean and swan sheet at Luri. Druha, Atahida, Brahida, Alunga, Kamyadra, a gongs on Pian, Lobby Meluri. Kamyabagale, Drupo, Yuta Wood, Luvali me. But then I am, but then I am boo, my pian I am, pian I move your woo, Michel Barnet. But I am, Yimbule, am Navane. Why in Pueza dioca, geno, bure. Young to wear do, diao ne dree, through ye, but a mammy go nakula, not how lione, any loo a town, did it. A lord is he nylone, Pueza is a cow, bedo, ma nam town, mane. Through any loo, lola be so, the cuckoo bay. Three tow a chappy yalo, may you ba. Arilo, Pueza Muri, Alomia de Jababu. Take her, she did. This are she did, Puezari, Janodri Bude, Janodre, Jushi Bo, through Sewin Sajari. Susan Jane Sure, Amy Wayang, a Juzang, Long and Paisi, a Mute Media Go, Janod Dire. Do I Janoye, Tram International Tower and Hotema? Young Kanji de Kane, a Kanya, a low lonida. Do see Lare Luri, Alo. Conte cane, canca and yanari, tibe. Duale, didi denda, a low low da go. Didi denda, canca and yanya go. Du juz on bide, enrima, say chanda, le chanda. Chita, nita, nijare, lurine, kudeti, du kinke meme, sasa, nido mabe. Taha, pao piani de le so ye, amuse me ha, du logo, long em a beacon go, be dare now by maba. Atapara, Mimyata da Shinide, Suha, Surabe, Taha, Take a Juzan, Longan Giri, Piaiope, Conte Cabe, Shang Louis and Pippi, Wailu and Pippi, Elu, Wesamu, Driang Shaba, Nia Gong Gong Ma, see, Mamane Yabu, Jano, Shakai non Pilau, say Taya Bade, Tu Piare Puegago, a gongzo yenny Mionam, who look the Botana in Bade Nishi Chingwine. Amy Webu, a gongzong company, Belu Shamele. Genoru billionaire, Majakanang, we chi arabe, a rajang, we chi company, a jang, genoaro, no genibi.
ပထမဆုံးငွေချီးပြီးဘယ်လုံငယ်လုံမယ်ဆိုတာတေချာပြီးသားဖြစ်ဖို့လိုပါတယ်ကျွန်တော်အတွက်တော့ဒီကိစ္စဟာရိုးရိုးရှင်းရှင်းကလေးပဲဒါပေမဲ့မကြာခဏကျွန်တော်အံ့ဩစရာကောင်းတဲ့လူတွေကိုတွေ့တွေ့နေရတယ်ငွေချီးပြီးဘာလုံမယ်ဆိုတာစီမံချက်စွဲပြီးသားမရှိတဲ့လူမျိုးတွေလေချီးငွေနဲ့ရင်းနှီးမြုပ်နှံနှီးနေသရီးစာအုပ်တွေတက်ကြန်းတွေအများကြီးထွက်ပြီးပါပြီစာအုပ်တွေကလမ်းညွှန်မှုတွေကောင်းပါတယ်အားလုံးလူလိုကခေါင်းသုံးဖို့ပါပဲဒါပေမဲ့အဲ့ဒီအားလုံးလူလိုကိုလိုက်နာကျင့်သုံးတာမတွေ့ရပါဘူးဘဲစာကြည့်တိုက်မှာဖြစ်ဖြစ်အဲ့ဒီလိုစာအုပ်မျိုးတရာစင်လောက်တော့ရှိတာကြည့်ပါပဲဒါပေမဲ့ခမည်းသိနာဖို့လိုတာကဘန်အားအရာရှိတွေအာမခံကုမ္ပဏီရလူတွေကခမည်းရဲ့ခမည်းချင်းငွေရဲ့ခမည်းဝယ်မဲ့ပစ္စည်းရဲ့အပေါ်ကိုဘလို့သဘောထားတယ်ဆိုတာပဲသူတို့ဟာငွေချင်းမဲ့လူကခတ်တုံးတုံးလူတွေနဲ့မဆက်ဆံခြင်းဘူးဒါကြောင့်သူတို့နဲ့သွားမတွေ့ခင်ကိုကိုကိုအဖက်ဖက်ကပြေးဆောင်အောင်လှုပ်သွားပါချင်းငွေရဖို့ရှောက်တာနဲ့ပစ္စည်းဝယ်တာတူတူလိုပါပဲရွေးစရာများလေကောင်းလေပါပဲတည်တည်ချာချာစနေနာပါမေးခွန်းတွေမေးပါတောင်းစီအောင်လေးလာပါပြီးမှအယောင်းဝယ်ကိစ္စကိုစပါချင်းငွေနဲ့လုပ်ငန်းစမယ်ဆိုရင်လှုပ်စရာအကွက်တွေမရေမတွက်နိုင်အောင်ရှိပါတယ်ကိုယ်ပန်စီရင်အတွက်အကောင်းဆုံးဖြစ်မဲ့ကိုကိုယ်တိုင်လစာကောင်းကောင်းရမယ်ချထားတဲ့စီမံကိန်းအတွက်အကောင်းဆုံးဖြစ်မဲ့ငွေချီးကုမ္ပဏီနဲ့အလုပ်ဖြစ်အောင်လုပ်ဖို့လိုပါတယ်ငွေချီးပြီးကားဝယ်မှာအိမ်ဝယ်မှာမြေဝယ်မှာဖြစ်လို့ဝယ်မဲ့ပစ္စည်းဒါမှမဟုတ်အဲ့ဒီလုပ်ငန်းအကြောင်းကိုဥမာချီးခမကြံသိထားဖို့လိုပါလိမ့်မယ်မဝယ်ခင်အပြက်လေလာပါကိုဘက်ကပြည့်စုံပြီဆိုရင်တင်းတင်းပြက်ပြက်ဆက်လုပ်ပါအလုံးမဖြစ်လဲအကြောင်းမဟုတ်ဘူးလို့သဘောထားပါငွေချီးတဲ့ကုမ္ပဏီကအရာရှိတွေဟာစိတ်မနှက်တဲ့လူတွေနဲ့တူချင်းတူနေလိမ့်မယ်အတိုးနှုံတွေအပေးယူတွေစီကံနီးလန်းတွေကိုခုတစ်မျိုးတော့ကြတစ်မျိုးရှောက်ပြောရှောက်ပြောလှုပ်တတ်တယ်သူတို့ပေးတဲ့ပထမဆုံးနှုံးထားတွေစီကံတွေကိုဘယ်တော့မှဘယ်တော့မှလက်မခံပါနဲ့တက်နိုင်တဲ့လောက်ညင်ပါကိုဘက်အตาရအောင်ခေါင်းမမာနဲ့ညှိနှိုင်းပါမဟုတ်ရင်တော့နာပြီသားမတ်ခမည်းကိုအရှင်လက်လက်မျိုးပြလိုက်လိမ့်မယ်ခမည်းလူချင်းတဲ့အချက်တွေကိုအေးစီရရပြီဆိုရင်လက်မမထိုးလိုက်နဲ့အောင်ဘီကိုသွားပြအောင်သွားပါပြီးတော့ချိန်ထိုးကြည့်ပါငွေချေးကုမ္ပဏီတွေရဲ့ထုတ်ကုန်ဟာငွေပါပဲအဲ့ဒီတော့ဘဲကုမ္ပဏီရရရအတူတူပါပဲနှစ်ရှည်ငွေချေးစနစ်ဆိုတာနှစ်ဖက်စလုံးဇွဲကောင်းကောင်းနဲ့ဈေးစစ်ဖို့ဒီဇိုင်းလုပ်ထားတဲ့စနစ်ပဲအဲ့ဒီလိုမလုပ်ရင်ပတ်စံတွေကိုလမ်းပေါ်မှာမီးပုံရှို့တာနဲ့အတူတူပဲအိမ်တလုံးုံဖြစ်ဖြစ်ကွန်ဒိုတိုင်ခန်းဖြစ်ဖြစ်ကိုငွေနဲ့ဝယ်ဝယ်ချင်းငွေနဲ့ဝယ်ဝယ်တည်တည်ချာချာတည်ထားဖို့ကငွေချေးအကြောင်းပဲငွေချေးကုမ္ပဏီကတော့ခမားအကြောင်းတည်ဖို့လိုမှာပဲအောက်ပါချက်တွေကိုကျွန်တော်အကြံပေးချင်ပါတယ်တည်စည်ရင်ပညာရှင်တယောက်ရဲ့အကြံဉာဏ်ကိုရယူပါခမည်းရဲ့ရှေ့နေနဲ့ပွဲစားရလဲအကူအညီပေးမှာပါနှစ်ဝယ်မဲ့ပစ္စည်းရဲ့အခွင့်အရေးဇဝင်ကိုသိအောင်လုပ်ပါအခွန်နှုံးများတည့်ရိပ်ရှိမရှိကိုလည်းလေ့လာပါ၃မမြင်ရတဲ့တန်ဖိုးတွေမြင်အောင်ကြည့်ပါအဲ့ဒါကိုကြုံမမြင်ခမည်းဆုံးဆုံးမြုပ်သွားနိုင်တယ်အသေးစိတ်တန်ဖိုးတွက်ချက်မှုဟာအရန်အရေးကြီးတယ်ဥပမာအဆောက်အုံကိုအာမခံထားဖို့ရိုးရိုးနှုံးနဲ့ရမရနှစ်စဉ်ရေမီအနှွေးတဲ့တန်ရှင်းရေးစရိတ်စတာတွေကိုကြိုတွက်ရမယ်။ငွေကြေးကြောက်ကပါတဲ့တွန်းချမဲ့အန္တရာယ်ကိုကြိုမြင်နိုင်အောင်တွက်ပါချက်ပါ။နောက်ဆုံးမှာခမားရဲ့ငွေကြေးကုမ္ပဏီဟာခမားဘာတွေတည်ထားလဲဆိုတာသိချင်လာလိမ့်မယ်။ပြီးတော့ခမားကိုအကူအညီပေးချင်လာလိမ့်မယ်။မပြေလည်စရာအကြောင်းတစ်ခုခုကြောင့်ကုမ္ပဏီဘက်ကစိတ်ပြတ်သွားမယ်ဆိုရင်ခမားလည်းပျော်နိုင်တော့မှာမဟုတ်ဘူး။သူတို့ကခမည်းထက်အတွေ့အကြုံပိုများဖို့ဖြစ်နိုင်ခြင်းရှိတယ်။အဲ့ဒီလိုအတွေ့အကြုံတွေလည်းရှိခဲ့ဘူးမှာပဲ။ခမည်းရဲ့အိမ်ဒါမှမဟုတ်တိုင်ခန်းဟာခမည်းငွေအကြေးမဆက်နိုင်မချင်းကုမ္ပဏီရဲ့အပေါင်ပစ္စည်းပဲ။ငွေကြေးကုမ္ပဏီတွေဟာအကြောင်းအကြောင်းကြောင့်သူတို့ရဲ့အပေါင်ပစ္စည်းကိုတခြားကုမ္ပဏီကြီးတွေ၊ဘဏ်တွေ၊အာမခံကုမ္ပဏီတွေကိုပြန်ရောင်းတက်ကြတယ်ဆိုတာမမေ့ဖို့လည်းလိုသေးတယ်။အဲ့ဒီခါကျရင်ခမည်းလာစဉ်ပေးနေကြချက်လက်မှတ်ကိုတခြားကုမ္ပဏီတစ်ခုစီဆက်လက်ပေးပို့ဖို့အကြောင်းကြားစာလာပါလိမ့်မယ်။ဘသူ့ကိုဖြစ်ဖြစ်ခမည်းချီးထားတဲ့ချင်းငွေတွေအကျေဆက်ဖို့တာဝန်ကခမည်းတာဝန်ပဲ။အာမခံကိစ္စကတော့ခမည်းကိုမတမာမှုရန်လိန်လယ်မှုရန်ရုံးလုပ်ငန်းမှားယွင်းမှုရန်တွေကအကာအကွယ်ပေးဖို့ပါ။အာမခံကိစ္စကိုလည်းရှေ့နေနဲ့တတိကြီးစွာထားပြီးအလေးနက်ဆွေးနွေးပါ။မတိတာမရှိရလောက်အောင်တောင်းစီစီမေးပါ။အိမ်ကြီးလုပ်ငန်းဟာ
အပေါင်းအယောင်စနစ်နှစ်ရှည်ငွေချင်းငွေစနစ်ကြောင့်အရာမအကျိုးမြတ်တွေဩဇာတိတ်ကမတွေထိုးတက်လာနိုင်တယ် absentee management အောင်ဖြစ်လာနိုင်သေးတယ်ဒါပေမဲ့တိတ်အထင်ကြီးလို့လည်းမဖြစ်ဘူးအခြားခြားသောကိစ္စတွေမှာလိုပဲသတိရှိဖို့စိုက်လိုက်မှတ်တက်လုပ်ဖို့စူးစမ်းဖို့နဲ့ကန်လိုက်ဖို့တော့လိုတာပါပဲတကယ်တော့ဒီနှစ်ရှည်ငွေချီးစနစ်နဲ့အိမ်မြေဝယ်တဲ့ကိစ္စဟာတိတ်ရှုပ်ရှုပ်ထွေးထွေးကြည့်တော့မဟုတ်ပါဘူးဒါပေမဲ့သတိရှိဖို့လေ့လာဖို့တော့လိုပါလိမ့်မယ်ညာကြီးမင်းကြီးမှာတီဗီဖွင့်ကြည့်ရင်အိမ်မြေလုပ်ငန်းရှင်မီလီယံနာကြီးတွေဘီလီယံနာကြီးတွေဟာဝိုင်းမှာသွားနာယူတဲ့တဲ့င်းတွေပါတတ်ပါတယ်ဟုတ်ပါတယ်သူတို့တွေဟာအိမ်မြေလုပ်ငန်းမှာနှစ်ရှည်ချီးငွေစနစ်ကြောင့်ချမ်းသာပြီးငွေတွေတည်ယူနေကြသူတွေပါဒါပေမဲ့သူတို့တွေပြဿနာပေါင်း 16,000 ကိုဘယ်နည်းဘယ်ပုံကြော်လွှားခဲ့ရလဲအဲ့ဒီပြဿနာတွေနဲ့နဗန်းလုံးခဲ့ရတယ်ဆိုတော့ခမ ्या ကိုဘယ်တော့မှပြောမှာမဟုတ်ဘူးအိမ်မြေဝယ်ရောင်းကိစ္စနဲ့ရှင်နေအိမ်မြေဝယ်ရောင်းကိစ္စမှာနေရာတိုင်းတော့ရှင်းနေမလို့ပါဘူးဒါပေမဲ့ရှင်းနေမပါမပြီးတဲ့နေရာမျိုးတွေရှိတယ်သိပ်ပြဿနာမရှိနိုင်တဲ့ကိစ္စဖြစ်နေပါစေရှင်းနေကတိတ်မများဘူးဆိုရင်ငှားလိုက်ပါကျွန်တော်တသက်မှာတော့ contract စာချုပ်တစ်ခုရှင်းနေမပါပဲဘယ်တော့မှလက်မှတ်မထိုးဘူးအိမ်မြေကိစ္စဟာတိတ်ရှုပ်ထွေးတယ်ခုမှရှုပ်ထွေးတာမဟုတ်ဘူးဟိုးရှေ့ပဝေတနေကလေးကရှုပ်ခဲ့တာဝယ်မဲ့ရောင်းမဲ့ကိစ္စရိုးရှင်းလို့နေပြီးရှင်းနေကလည်းမတက်နိုင်ဘူးဆိုရင်ဆွေးနွေးကြည့်ပါရှင်းနေတော်တော်များဟာရှော့ရှော့ပေါ့ပေါ့လှုပ်ပြီးတတ်ကြပါတယ်အဲဇလန်းရှုပ်လာပြီးဥပဒေပညာရှင်လိုအပ်လာပြီးဆိုရင်တော့ရှင်းနေကကိုကြည့်မနေပါနဲ့မျက်စိမှိတ်ပြီးပေးလိုက်ပါခမည်းမမြင်နိုင်တဲ့ပြဿနာပေါင်း 16,000 ကိုကြော်ဖြတ်ပြီးသားဖြစ်သွားလိမ့်မယ်။အဲ့ဒီတော့မှငါတဲကန်ကောင်းပါလားလို့ခမည်းသဘောပေါက်လိမ့်မယ်။ရှေ့နေကောင်းတယောက်ရောက်ဖို့စိတ်ချယုံကြည်ရတဲ့ရှေ့နေတယောက်ရောက်နဲ့တည်ထားဖို့လိုပါတယ်။အဲ့ဒီလိုအတိအကျွမ်းမရှိဘူးဆိုရင်ဥပဒေအကျိုးဆောင်လုပ်ငန်းတစ်ခုခုနဲ့ဆက်သွယ်ပါ။သူတို့ကတင့်တော်တဲ့ရှေ့နေကိုညွှန်ပြပါလိမ့်မယ်။ကိုကဝယ်မဲဆိုရင်ရောင်းမဲဘက်ကပွဲစားညှို့တဲ့ရှေ့နေကိုဘယ်တော့မှမငားပါနဲ့။ပွဲစားတွေဟာရှေ့နေတော်တော်များများကိုတည်ကြတယ်။အယောင်ဝယ်မဖြစ်ရင်ပြဿနာတွေရှုပ်လာတတ်ပါတယ်။အယောင်ဝယ်ပြတ်သွားပြီဆိုရင်ရှေ့နေနဲ့ဆက်သွယ်ပြီးတဲ့လူလဲကော်မရှင်ငတ်မှာကို။ဒါကြောင့်ရှေ့နေငှားမယ်ဆိုရင်ဘေးကအလော်ကောင်းတိုင်းနားမယောင်ပါနဲ့။ရှေ့မှာပြောခဲ့သလိုနယ်မြေနဲ့အကျွမ်းတဝင်ရှိတဲ့ရှေ့နေမျိုးအိမ်မြေဝယ်ရောက်မှဇောက်ချပြီးလိုက်တဲ့ရှေ့နေမျိုးငှားပါ။အဲ့ဒီလောကမှာလူယိုတီရှင်ယိုတီပုံကူမျိုးရုံမှတ်အနိုင်ရမယ့်ပုံကူမျိုးဖြစ်ဖို့လိုပါတယ်ဘဲခါမှာအိမ်ကိုဘလို့ပြင်မလဲကိုပိုင်ပစ္စည်းတစ်ခုကိုနှစ်ဆိုင်ငွေချေစနစ်နဲ့ရောင်းမယ်ဆိုရင်အချိန်နေကောင်းအောင်ပြုပြင်ပြီးမှထုတ်တင်ပါတယ်မိသားစုအများကြီးစုနေတဲ့အိမ်မျိုးဆိုရင်ပို့ပြီးဂယူးဆိုင်တင်ပါတယ်အမိုးတို့လေကားတို့လျှက်စစ်ဆက်သွယ်ရေးစနစ်တို့ပစ္စည်းတူလောင်ခန်းတို့ကအစဂယုဆိုင်ရပါလိမ့်မယ်ထပ်ပြောရရင်ငွေချေးတဲ့လူကတိတ်အတွေ့အကြုံများတဲ့လူမျိုးဆိုရင်အိမ်အိုအိမ်ဟောင်းတွေကိုဝယ်ဖို့ငွေမထုတ်ချင်ကြပါဘူးဘဏ်တွေကလည်းအလားတူပါပဲအိမ်ရောင်းမယ်လို့စိတ်ကူးပြီးတနခါလိမ့်ပြီးတဲ့အလုပ်မျိုးဘယ်တော့မှမလုပ်ပါနဲ့တည်တည်ချာချာပြင်ပါအကြီးစားပြင်တာမျိုးဖြစ်ဖြစ်ပေါ့ပြီးတော့မှဈေးကောင်းကောင်းခေါ်ပြီးရောင်းပါမိဖို့ဆောင်ခက်အမိဆုံးဖြစ်အောင်လုပ်ပါအိမ်သားရေချိုးကန်းကိုတည်တည်ချာချာပြင်ပါစီကောင်းကောင်းတုတ်ပါကျွန်တော်ဖေတစ်ခုပြောဘူးတယ်ပစ္စည်းတစ်ခုရောင်းမယ်ဆိုရင်အတက်နိုင်ဆုံးပြုပြင်ပေးပြီးမှရောင်းရမယ်တဲ့နမရွှန့်ပိတ်တာမျိုးဘယ်တော့မှမလုပ်ရဘူးတဲ့$15ဘူးလောက်အကုန်ခံပြီးစေးတုတ်လိုက်တာနဲ့တန်ဖိုးကို$1,000တင်လို့ရတယ်ဥယျင်ပန်းချံကို1000လောက်အကုန်ခံပြီးလုတ်လိုက်တာနဲ့1000လောက်ဈေးတင်လို့ရတယ်ပုံစံပြောင်းတော့1000လောက်အကုန်ကျခံပြီးကြီးစားပြင်ဆင်မှုမျိုးလုပ်ရင်တသိန်းလောက်ဈေးမြင့်ခေါ်လို့ရတယ်လေဟုတ်တယ်ဟုတ်ပစ္စည်းတစ်ခုကိုမရောင်းခင်ပြင်ဆင်တာနဲ့ပတ်သက်ပြီးပြောစရာရှိသေးတယ်အိမ်ဖြစ်ဖြစ်အခန်းဖြစ်ဖြစ်ဝယ်ပြီးလို့အကြကြီးနေမှာအလုံးလုံးလို့ပိုးစင်ပြေအောင်ဒါမှမဟုတ်နေလို့ပိုပြီးတက်တောက်တက်တာဖြစ်အောင်ပြင်ဆင်ရတာမျိုးလည်းရှိပါသေးအိမ်ပြင်နာကိုတန်ရုံးစင်နဲ့နှိုင်းလို့ရတယ်တဲ့ Renovation is devotion အိမ်ပြင်နေဆိုတာငွေကုန်ကြီးကြတိတ်များတယ်အချိန်လဲတိတ်ကုန်တယ်ဒါကြောင့်မလုတ်ခင်ကလုတ်တဲ့မလုတ်တဲ့ဆုံးဖြတ်ဖို့တိတ်အရေးကြီးပါတယ်အိမ်ပြင်နေဆိုတာတကယ်ရင်ထဲကတောင်းဆိုလာမှပြီးတော့ဘတ်ဂျက်အလုံးလောက်ရှိမှလုတ်တင်တာမျိုးပါအဲ့လိုမဟုတ်လို့ကတော့တစ်ခုပြီးတစ်ခုဇယ်ဆက်တယ်လို့ဒုက္ခတွေမှာပဲနောက်ဆုံးပြောရရင်တော့အိမ်ပြင်နာဟာအိမ်ဆောက်တာထက်ပိုခက်တယ်လို့တောင်ပြောလို့ရတယ်
ကျွန်တော်အမြဲတမ်းတွေ့နေရတဲ့အချက်တစ်ခုပြောမယ်။အိမ်ကိုပြုပြင်ဆောက်လုပ်တဲ့အခါမှာမူလရှိရင်ဆွဲပစ္စည်းတွေနဲ့လိုက်ဖက်အောင်လုပ်ဖို့ကိစ္စပါ။အဲ့ဒါလွယ်မယောင်ယောင်နဲ့တော်တော်ခက်တဲ့ကိစ္စဗျ။ကိုလိုချင်တဲ့ပစ္စည်းရအောင်ရှာဖို့ကိစ္စတစ်ခုတည်းနဲ့ပဲအုံနှောက်ချောက်လို့မပြီးဘူး။ကျွန်တော်မှပယံတယောက်ရှိတယ်။သူ့အဆောက်အအုံတွေကကြောက်ပြားတွေကွဲရင်လဲဖို့ပြည့်ရင်ပြင်းဖို့တာဝန်တစ်ခုပဲပေးထားတယ်။ကျွန်တော်ရဲ့မာအလာကိုမှစပိန်ကြောက်ပြားပေါင်း 36,000 ရှိတယ်။တချို့ကြောက်ပြားတွေကဟိုး15ရာစုကဟာရီဒါရီယိုကယူဆိုင်ဖို့လူတယောက်တက်တက်ထားပေးတယ်ဆိုတာရည်စရာကြီးဖြစ်နေမဲ့ထင်တယ်မတက်နိုင်ဘူးထားရတာပဲအဲ့ဒီကြောက်ပြားတပြားကွဲသွားရင်ဘယ်သွားရှာမလဲအိမ်ပြင်မဲဆိုရင်အဲ့ဒီလိုအသေးစိတ်ကစပြီးကြိုတွက်ဖို့လိုပါတယ်မာလာကိုဘတ်ဆောင်ဟိုတယ်ကြီးဟာအကောင်းဆုံးပြင်ဆင်မှုမျိုးနဲ့ဂဏဝင်မြောက်မွမ်းမံထားတာပါသမိုင်းဝင်အဆောက်အုံကြီးကိုကျွန်တော်ကသမိုင်းတန်ဖို့မရော့အောင်အလှဆုံးပြင်ဆင်ထားတာပါမာအလာကိုဟာကျွန်တော်ရဲ့အထူးခြားဆုံးရင်းနှီးမြှုပ်နှံမှုဖြစ်ပါတယ်ကျွန်တော်နဲ့ကျွန်တော်လူတွေသွေးနဲ့ချွေးနဲ့ရင်းခဲ့ရတာဖြစ်လို့ကျွန်တော်တို့အားလုံးမာလာကိုကိုတန်ရောစဉ်ဖြစ်နေကြပါပြီကျွန်တော်တွေလည်းရိုးရိုးရင်းနှီးမြှုပ်နှံမှုမျိုးမဟုတ်ပဲအနုပညာပစ္စည်းတစ်ခုလှူအားတင်ကြတာတစ်ခုဖြစ်နေပါတော့တယ်ဒါကြီးကိုငွေကြေးနဲ့တန်ဖိုးဖြတ်လို့မရတော့ပါဘူးကျွန်တော်အတွက်စိတ်ပိုင်းဆိုင်ရာစုလက်တစ်ခုလို့ပြောနိုင်ပါလိမ့်မယ်ကျွန်တော်ကိုအမြဲတမ်းအားတက်နေစေတာကမာလာကိုပါဒါကြောင့်ကျွန်တော်ဟာမာလာကိုကိုအကောင်းတကအကောင်းဆုံးဖြစ်အောင်လှုပ်ထားတာပေါ့ဘီတုကလက်ရာကြည့်မလားအလှဘေးဒပေးတဲ့နဲ့တိုင်းမလားဘင်းနက်ကရှေးဟောင်းနန်းတော်တွေနဲ့ရှင်နိုင်ပါတယ်မျက်နှာချက်ကြမ်းခင်နေရံတွေမီးဆိုင်တွေမှန်တွေအားလုံးကိုဘေးလူတွေကယူနေပြီထင်ရတော့အောင်ကျွန်တော်အသေးစိတ်ဂရုစိုက်တယ်အဲ့လိုမလုပ်ရင်လဲဒီလိုပဲဖြစ်လာမလဲပျက်စီးသွားမှာပေါ့ဥပမာဆိုပါတော့ကာပွဲခန်းမဆောင်ထဲမှာထားဖို့ကလထိုင်တွေရွေးတော့ကျွန်တော်၈လအကုန်အချိန်ကုန်ခဲ့တယ်ကာပွဲခန်းမဆောင်ရဲ့အကျယ်ဝန်းကစတူယန်ပီ 18,000 ရှိတယ်လीဒီပွဲတက်ဆောင်ကြီးနဲ့လိုက်ဖက်တဲ့ကလထိုင်မျိုးစားရွေးဖို့လွယ်လွယ်နဲ့ပဲပြီးမှာလေသူတို့ပေါ်လင်းအောင်ထိုးကြတဲ့အခါခမ်းမကြီးတွေကိုရောင်ပြန်ဟမ်းမဲ့ကိစ္စစတဲ့ရပါတယ်။ခမည်းရဲ့လုပ်ငန်းကျွန်တော်လောက်မကြီးကျယ်ရင်လဲကျွန်တော်အသေးစိတ်တဲ့အတိုင်းလိုက်စိတ်တင်ပါတယ်။နောက်တစ်ခုကျွန်တော်ပြောချင်ပါသေးတယ်။အားလုံးသိပြီးသားကိစ္စပါ။ဒါပေမဲ့ကျွန်တော်အလေးနဲ့ထပ်ပြောပါမယ်။ငားမဲ့ပစ္စည်းငားမဲ့အိမ်ကိုဘယ်တော့မှအကြီးစားပြင်ဆင်မှုမျိုးမလုပ်ပါနဲ့။ငွေနဲ့အချိန်ကုန်တဲ့လောက်အကျိုးမရှိပါဘူး။ပန်းချံဥယင်ဘလို့ပြင်မလဲအိမ်ဒါမှမဟုတ်ယုံရှာတွေ့ပြီဆိုပါတော့နာမည်ရှိပြီးသားပန်းချံဥယင်စိုက်ပျိုးပြင်ဆင်တဲ့ကုမ္ပဏီတစ်ခုနဲ့ဆက်သွယ်ပါကုမ္ပဏီကခမည်းတော်အများကြီးအကူအညီပေးပါလိမ့်မယ်ပြီးရင်ခမည်းတော်ပစ္စည်းမယုံနိုင်လောက်အောင်ဈေးတက်သွားလိမ့်မယ်နယူးယောက်မြို့တော်ကကျွန်တော်ရဲ့ Trump Tower ဆိုရင်လာရောက်လည်ပတ်သူအများဆုံးအဆောက်အုံထဲမှာတစ်ခုပါဝင်ဖြစ်နေပါပြီTrump Tower ရဲ့ဆွဲဆောင်မှုအများဆုံးဟာအဲ့ဒီအဆောက်အုံကိုဝန်းရံထားတဲ့တစ်ပင်တွေပါနယူးယောက်ကိုခမည်းပထမဆုံးချိန်ရောက်လာတာဆိုရင်တော့ရောက်ရောက်ချင်းခမည်းသွားလေရမယ့်နေရာဟာ Trump Tower ပါပဲခမည်းရင်သက်ရှူမောဖြစ်သွားစေရပါမယ်တကယ်လှတဲ့ရှူခင်းမှာတစ်ပင်တွေခြုံရွယ်တွေကြောက်တုံတွေရေဒုကွန်တွေပန်းပွင့်တွေဟာတာမန်အဆောက်အုံတစ်ခုပကြီးကားတစ်ချက်ဖြစ်သွားအောင်လုပ်နိုင်စွမ်းပါတယ်ပန်းဥယင်ဟာအဆောက်အုံတစ်ခုရဲ့တန်ဖိုးကိုပစ္စည်းနဲ့လှူအားအထက်အစများစွာအပုံကြီးပိုတက်စေပါလိမ့်မယ်။ကုမ္ပဏီငှားပြီးမလုပ်နိုင်ဘူးဆိုရင်ကိုယ့်ဘာသာကိုလှုပ်ပါ။အကုန်ကြလေတက်တာတယ်။ကျမ်းမာရေးနဲ့လည်းညီညွတ်တယ်။အေးကိုကဒါမျိုးဝါသနာမပါဘူးဆိုရင်တော့ကျွန်တော်လိုပဲငှားလှုပ်ပါ။အဲ့ဒီမှာပြဿနာကခမည်းကိုလှုပ်ပေးမဲ့လူဟာခမည်းရဲ့အကြိုက်ကိုတီးဖို့ခမည်းရဲ့ငွေကြေးကိုထက်တွက်ဖို့နဲ့တတ်မှတ်ထားတဲ့အချိန်မှာပြီးစီးဖို့ကိစ္စတွေပါပဲတခုတော့တတိချက်ပါပေါ်ချောင်ကောင်းလိုက်ရင်ပေါ်တာချောင်တာတော့ဟုတ်ပါရဲ့မကောင်းတာများတတ်တယ်ဆိုတဲ့အချက်ပါပဲခက်ချာချာကန်ထရိုက်နဲ့ငှားရင်ပြန်ပြင်ရတာလူမျိုးလိုပေါ့ပြင်ရုံဆိုကိစ္စမရှိသေးဘူးစံချိန်စံညွှန်းမမီလို့ရှိရင်သွားရောမတွေ့ဝင်စရာပဲပန်းချံဥယင်ကုမ္ပဏီရှာမယ်ဆိုရင်အဲ့ဒီကုမ္ပဏီကအရေးအသွေးကိုအိန္ဒိနာချင်းတွေဒ
Dama moho, tu nan sa sambure, lo ngan pan shen rin si ka, adi piu jay yu ten ba de. Piro, adi komuni lo tuare, le ya rin go le, toa chi nan ba de. Da ga pu te jare ni ba, ting mene bu ten ye, nao tu u sha bu, cha chen song pia nai na po. Nao tu ku ga, adi komuni tau ni re, sa pia si rin go le, chi bi, a ke ka nan ba de. Turu tau ni re, sa pia si rin ga, ka cha cha so ye, adi pan jan ji le, ka cha cha be ni ma, ti cha ba de. Nao tu cha ka, ตรุเลุ่นนี่เดเลุ่นนี้เลุ่นหางโกลีลายาบะเมเปลี่ยนเส้นแท่งติ้งซี่อเนซงเนนิเสเสคันมะคันสุราตีจาอองลีลายาบะเมติเป็นรี่โกบะดูมาคณะคณะไซมินิเจนจาบะบูทีโลกอมมูนิจีรี่หาอเปียนไซเจนิจาราบะอกางซงเลุ่นปีไนเนกอมมูนิรี่มะบะเรเอ้ยอะเทกากูเก้แคมาลุ ถ้ามันหกลูบางมาลูอเป็นรีเช่าลาเราเนี่ยตีกองเองเนาะขมยาเปอร์เซนต์อ่ะฮอตีแกเตเรียตงพี่กองมาเบอันนี้กิสาโอเคบิโซเองเนาะขมยาปันพี่ซีรีแต่ผู้ทางจะตัวบีบอจะน้องเขาเกรนรีเช่าเราดงกาติเป็นหลานลารีอเมียจีเวบีเดถ้าเป็นแม่พี่อู้ยินรีมากูรู้จีเนอเป็นงาชีเจมมาชีระแต่ขาดเลยกูรู้จีเนอเป็นกูตุ้มยาเองเอาไปมาตัวเองลายแล้วมีเจมีนา ไอ้ลูกค้ามิวสุยจะนอนไรบ้างมองเห็นตัวใครบีแต่เขาเข้าตัวเราไปอเมียอาพี่มิวต์มีเรื่องเนี่ยดูได้ป่ะเลยไอ้ดิเอ็กฮะจะนอนก็ฮัลโหลมาลีจะนอนรอมาลีเหรอหูเต็มเป็นกูไม่ยามก็เฮียรอแม่บิวลูกสก้าซาเดป่ะเลยไอ้ดิเอ็กฮะมิวมาจงยาร่ากันรอโอ้พี่อาตะเคียนตอนนี้ทรัมป์กูไรมาละจะมาพี่มิวในอังบาเบเชนสุรามิวบ้า ไอ้ดอกมาห่อหัวหน้ากะมาแล้วมาแก้มากาวเกวียนเราหนีจังลอสแองเจลีมาลงกะเป็นเลขาจีกาวเกวียนมีพี่ลามะอาจารย์ปัญญาปัญญาบ่จะนอนยาร์มยาบาร์เลยไอ้หนีเนี่ยจะเป็นจีริยาเกล้าไม่ได้รู้เลยไอ้ลูกชาปาจะเป็นรีโก้จะนายงานลงมาชินีเลยจะนอนกาวเกวียนไหนมาด้วยมีไหนมาเลยเปียชวนมู่อาคาคาเต้หัวเนี่ยหัวไหนมาบุถ้าเป็นแม่เป็นเมียเป็นสาวจีริโก้รอหัวไหนทับยา เองด้วยอลาเซมุเปล่าเอเยจีเดเลเองด้วยลาเซเนกิสาวจะนอนรอเอมีเวียงเปย์ซาริวมีนตะลุเวมีเนเอ้ยลงเงาเล่าหนีเรื่องกอมนีด้วยฮะเตยเอเยจีเดเตยแตมโบชีเดขมยาเองขมยายงแกนด้วยเปลือกลาเซเมสุระประเดี๋ยวขมยากูรันเซจัยอาจารย์ปงพอบะปีเย่ตรุลูกกอมนีด้วยเนก้าเด็กเอเยเชนพีเดอดอนซงอากังซงกอมนีตะคู่ยุยงาบะ ถ้ามาขมยาใส่กูได้ปงโปลาวาลิเมขมยาเอ๋งถ้ามาโมโหยงไงเป็นเวนเจงโกขมยาใส่กูทาร์เรอได้ตุรุกะแผ่นดีไปวาลิเมขมยาใจเด็ดนิจยาพิพิยงแกนพิพิซาต้องใส่พิพิด้วยบีโซยบีตุกะไปดูเลยเป้กอมมินีเลอลาดูอดเรียนเปลี่ยนเสนาเป้กอมมินีเลติดติชาชาเมบะเป้ซาชาลงกาลูแกนทรายชาลงกาลูเบติดติชาชาลีลาบีมางาบะ ตัวดีไซน์เท่าเด็กค่ะกูรู้จะนานแค่ดูยิ้มยิ้มกับยูสายบ้าตัวใส่ใจจะพิเศษบวกกับตัวดาวเองเอ็งเชื่อใจกับเปล่าที่เราจะนี่เปล่าแค่เสียบีนี่ไม่ใช่บุตัวนี่แหละชาวิพี่อังลูกเบียมาเวแต่เจ้าลูกจะเปลี่ยนอะไรเอ็มยังเลี้ยงดีจ้าเด็ดเองด้วยล่าเสียงเราไงเราเด็ดลูกเรียกตัวเป็นเสียงเขาได้เน้นกันตรงเนื้อเราเทียนใจเลย ตัวหาขมย้ายงวยจีกูอยากเชิงกูบ้าแต่ต่างเราปีไหนเนี่ยรู้เรื่องบ้าตัวเราไงฮะปรีบอกกับสายหนุ่มมาชาวจีบีรู้จะน่าเรื่อยเล่นยูทูร์อะไรต่อแค่แค่เนเน่บาร์เร่ที่แกตัวเรื่องรู้เรื่องฮะกาลาดีตาไปย้อนกับอุคเวชานาเล่เร่ไอ้ยังตัวอุตุเนียเนี่ยตัวยูเด็ดเด็ดต้องสวยเด็ดพิเศษยูเด็ดเนี่ยมาเลยอลาดูเบ้ไอ้ดอกส่งล่าเสียงคอมมิวนิสต์ฮะเราไงจวนเจมูเน่อนุเปียญาโก้ปังเสะท่านั่งตัวเรื่องเบ้ ก็จะเอายังตัวมีวิชาหุ่นร่างกายสับปีปีอ๋อไม่รู้ผู้เชิงจ้าจีอยู่เลยก็จะดีไซน์สาวมีวิวโก้เชฟบ้ามีอาสวาลีลาเร่อะไรฮะจะนอรู้ขมยารูดเรตติเปลี่ยนเสียก็เนี่ยลูกบ้าสิเล่มชินันจ้าว่าบุเชิงเล่มเป็นเจนจ้าว่าบุตัวเราเอริลมหัวบุก็จะใส่หนุ่ยเชี่ยวพิเศษใส่หนุ่ยปรีบอกก็ใส่หนุ่ยเชี่ยวมวยบีขมยารูปองเซนได้ดีกว่าเต็มเปียเลยไหม พี่ดอกแค่สีดีไซน์ต้องเมสีน้ำมูนาสะขมยาอุดเต็มเปียสวยนุ่ยเลยไหมขมยาอุดไทยจีอยู่ไหมตัวรู้
เอ้อะห่ามาจ๊อกใส่ตังจ้าเปียไอ้หลูตะคามาไม่ซึนซ้ามีวุโลขะมะเปียวลาได้ที่จู้ซ่าจาเลยเมอะห่าฮะซันมีเดไอ้ดวยอลสินคอมพานีတွေရဲ့လုံနီးလုံဟန်ပဲအများအပြားအဲ့ဒီလိုကုမ္ပဏီမျိုးတွေဟာကော်မရှင်စာစနစ်နဲ့အလုပ်လုပ်လေရှိတယ်။အမေရိကန်မှာကုန်ကျစရိတ်ရဲ့ဆယ်ရာခိုင်နှုန်းကနေ15ရာခိုင်နှုန်းထိယူကြတယ်။သိကြီးတဲ့ကုမ္ပဏီကြီးတွေကတော့20ရာခိုင်နှုန်းကနေ25ရာခိုင်နှုန်းထိယူတယ်။ကုန်လိုက်ရတဲ့ပတ်စံကိုတပြေးတောက်ပြောပြီးနှမျောနေမယ်စားအကောင့်ဘက်ကလှည့်ကြည့်ပါ။အလားစင်ကုမ္ပဏီတွေဟာခမည်းတော်အချိန်ကုန်တက်တာစီရင်မကဘူး။ငွေကုန်ကြေးကြလဲတက်တာစီချောင်းတဖြည်းဖြည်းသဘောပေါက်လာပါလိမ့်မယ်။ဘာဖြစ်လို့လဲဆိုတော့ဘလူအမားအယွင်းမှမရှိခဲ့လို့ပါပဲ။ပရီဝေါ်ကနဲ့အလှဆင်ပစ္စည်းအယောင်ဆိုင်တွေကတူးချင်းလက်လီဝယ်သူတွေထက်အိမ်တွင်အလှဆင်ကုမ္ပဏီတွေကိုအယောအတွက်ပိုပေးတတ်ပါတယ်။အဲ့ဒီတက်တာခွင့်ဟာခမည်းတော်တက်တာဖို့ဖြစ်လာတာပါ။ဥပမာရိုးရိုးကလေးပြပါမယ်။အဲ့ဒီလိုကုမ္ပဏီကြီးတွေကိုအယောင်ဆိုင်တွေက50ရာခိုင်နှုန်းထိရှော့ပေးတတ်တယ်။ကုမ္ပဏီကခမားအောင်20ရာခိုင်နှုန်းပြန်ပေးရင်တော့ခမားအတွက်အပုံကြီးတက်တာသေးတယ်။ဥပမာကုမ္ပဏီကဆိုဖာတစ်လုံးကိုဒေါ်လာ2000နဲ့ဝယ်ရင်1000ပဲပေးရမယ်။ခမားအောင်20ရာခိုင်နှုန်းပြန်ပေးရင်ခမားအတွက်ဒေါ်လာ1200ပဲကျမယ်။လုံးတဲ့နဲ့အလုံမျိုးဟုတ်မဟုတ်လူပိန်းတောင်သေးတယ်။ဒါကြောင့်ကုမ္ပဏီကြီးကြီးတွေနဲ့လုပ်ရင်ပိုကုန်ပေမဲ့အဲ့ဒီနည်းနဲ့တက်တာခွင့်တွေအများကြီးရတယ်။သူတို့နဲ့လုပ်လို့တဲ့အခါခမားစီကုန်ကျစရိတ်စည်ရင်တင်တတိချာချာစစ်ပါ။ပေါင်ချတရွက်ချင်းကြည်ပါ။ကုမ္ပဏီကြီးတွေဟာသူတို့ကိုယ်တိုင်စည်ရင်စစ်ခံရမှာမို့အများအားဖြင့်ဒီကိစ္စမျိုးမှာမယူသားလို့မဖြစ်ဘူး။ဒါပေမဲ့ဖြစ်နိုင်ရင်နှစ်ခါပြင်စစ်တင်ပါမယ်။တချို့စရိတ်တွေကိုပိုတင်နေထင်ရင်မေးပါ။အကြောင်းပြရှင်းလင်းခိုင်းပါ။ဒါပေမဲ့သိပေသည်မခောက်ပါနဲ့။ပစ္စည်းကောင်းကောင်းသုံးရင်ဈေးကောင်းတတ်တယ်ဆိုတာတော့သတိလေးကတ်ထားသင့်ပါတယ်။မခိုသင့်တဲ့နေရာမှာသွားခိုရင်ရေရှည်မှာပြဿနာဖြစ်လာနိုင်တယ်လေ။ကိုယ်ရိပ်မြုံကလေးမချမ်းမြေရင်ဒါမှမဟုတ်ပြက်လို့ပြန်ပြင်ရဒါမှမဟုတ်ပစ္စည်းပြန်လဲရရင်ငွေကုန်လူမောဖြစ်တတ်ပါတယ်။တခါတော့ကုမ္ပဏီတစ်ခုကိုကျွန်တော်ငှားလုပ်ဘူးတယ်။သူတို့လုပ်ရည်ကိုင်းရေးကြောင့်နာမည်ရနေတဲ့ကုမ္ပဏီပါ။ဒါပေမဲ့အဲ့ဒီရက်ပိုင်းမှာကျွန်တော်အရန်အလုပ်များနေတာနဲ့အနီးကပ်မကြည့်ကြနိုင်ခဲ့ဘူး။သူတို့ရဲ့ဒီဇိုင်နာတွေအင်ဂျင်နီယာတွေရဲ့လုပ်ငန်းတွေကိုအနီးကပ်စောင့်ကြည့်နိုင်ခဲ့ဘူးဒီတော့သိမနေဘူးပေါ့ဒါပေမဲ့ဒီလောက်ညံ့မယ်မထင်ဘူးဒါပေမဲ့တလားလောက်ကြာတော့သိမခံနိုင်လောက်အောင်ညံ့တာတွေတွေ့လာတယ်နောက်ဆုံးမှာအားလုံးဖြိုချပြီးတစ်ကပြန်ဆရတဲ့အဖြစ်ကိုရောက်သွားတယ်ငွေတွေတောက်တောက်လဲကုန်သွားပါတယ်အဲ့ဒီမှာဒီအမားမျိုးထပ်မဖြစ်ရအောင်အေယာမသင်ငန်းစာကြီးတစ်ခုကျွန်တော်ရခဲ့တာပါပဲအဲ့ဒါကြောင့်တစ်အကောင်းဆုံးလူရအောင်ရှာပါ2သူ့လုပ်ငန်းပြီးစီးမှုအခြေအနေနဲ့စံချိန်စံညွှန်တိုင်းဟုတ်မဟုတ်ကိုအနီးကပ်စောင့်ကြည့်ပါကန်ထရိုင်းနဲ့ဆက်စပ်နီအိမ်မြေပွဲစားတွေအိမ်လှဆယ်သမားတွေနဲ့ပတ်သက်ပြီးအာယုံနောက်နေတယ်ဆိုရင်ကန်ထရိုင်းတွေနဲ့ကျွန်တော်ဘယ်လိုအလုပ်လုပ်သလဲဆိုတာတနေ့လောက်ကျွန်တော်စီလာကြည့်ပါသူတို့တွေဟာပြိုင်မြင်းတွေလိုပဲမြင်းဆောင်ထဲမှာနေရင်ပြင်းရည်ပြင်းတွဲနဲ့တားလွတ်ပြီဆိုတာနဲ့သူတို့ရဲ့အပြေးမြန်မုံဟာအံ့ဩစရာကောင်းလောက်အောင်ပဲကန်ထရိုက်နဲ့အိမ်ပိုင်ရှင်ကြားမှာကြားလူများများဆဆမရှိပါဘူးအများအားဖြင့်ကန်ထရိုက်ဆိုတဲ့လူတွေဟာအတော်အကန့်ရအတွေ့ရခက်တဲ့လူတွေဖြစ်တတ်ပါတယ်ဒါပေမဲ့ခမည်းကတောင်းစီအောင်ပြင်ဆင်ထားရင်သူတို့နဲ့တွဲလို့ဖို့လေ့ကျင့်ပြီးသားဖြစ်သွားပါလိမ့်မယ်သတိပေးချင်ပါတယ်သူတို့တွေဟာအခွင့်အရေးရရင်ရတယ်လို့ကလိန်ကကြစ်လုံးမဲ့လူတွေဆိုတာနားလည်ထားဖို့ပဲသူတို့ခါရဝဲရသွားလို့ရင်နာဘူးတာပြင်ခမားကိုအေးခွန်ခွာပြီးသူတို့ချမ်းသာပြီးသားမှတ်ပြီးတော့ဒါပေမဲ့သူတို့လူတိုင်းထဲကတချို့ဟာအံ့ဩစရာကောင်းလောက်အောင်ကောင်းကြတယ်တချို့ကြတော့လေတာမန်အစ်စ်အောင်မရှိဘူးအဲ့ဒါကိုခွခွဲခြားခြားသိဖို့ပါပဲဒါကြောင့်ကန်ထရိုက်တာရွေးပြီးဆိုရင်အတိအကျွမ်းတဲ့အဖြစ်ပိုကောင်းပါတယ်ပြီးခဲ့တဲ့သူ့လက်ရာတွေသူ့လုံနီလုံဟန်တွေကိုလေ့လာပြီးသားဖြစ်နေမှာမို့ကြောင့်ပါအဲ့ဒီလိုမှအတိအကျွမ်းမရှိရင်အရန်တော့မငားပါနဲ့ကိုကလည်းတွေ့ကြုံမရှိဘူးဆိုရင်ကိုလိုချင်တဲ့ကန်ထရိုက်တာအကြောင်းအိနီနာချင်းတွေကိုမေးပါအပေါင်းအသင်းတွေကိုမေးပါကန်ထရိုက်၁၀ယောက်အကြောင်းကိုပေးရင်၉ယောက်အကြောင်းကအန်ဩကုန်နိုင်ပွဲတွေဖြစ်နေတာတွေ့ရပါလိမ့်မယ်အဲ့ဒါဆိုကျန်တဲ့တယောက်ရဲ့နာမည်ကိုရေးမှတ်ထားလိုက်ပြီးတော့ပဲသူတို့နောက်ကြောင်းလိုက်ဖို့ဘယ်တော့မှအချိန်မနှံ့မျောပါနဲ့အဲ့ဒီလိုလုပ်ဖို့လည်းမမေ့ပါနဲ့လွန်ခဲ့တဲ့တစ်နှစ်ကစောက်ခဲ့တဲ့ဒါမှမဟုတ်အကြီးစားပြင်ဆင်မှုလုပ်ခဲ့တဲ့လုပ်ငန်း၁၀ခုကိုသူ့စီကတောင်းယူပါ
เลี้ยงงานเนี่ยก็เลิกเกิดอะไรมาปาซี่ยาบาบูเลี้ยงงานนักคุณเล่าจีอยู่เนี่ยไม่ลองเล่าบูเนาะเซกูเปียงลีลามาแดงกาจามีนักคุณเล่าดูเวรุเล่าเปียดเด็กแกนทรายด้วยสิโลบาเซกูเล่าเปียในบิสุกเรียอะไรก็มันเนี่ยทั้งโบ้แกแค่ไหนบิลิเอใส่ใจจากแกนทรายกูด้วยบิสุยงวยเจี๊ยสก้าเปียร์อะไรไหมจะน้อทั้งโบ้อะไรอะไรกิสาวอะไรลูลูรินเดสก้าเปียร์มาอะไรไหนส่งมามาเดนเดนเปียร์สิจันเน ไอ้หลูมหงายขมยาวตัวว่าขับเปียวเปียวหลูหลูเทียนตัวเลยไหมไอ้เรื่องกูเต้นด้วยลอยอะไรลูซามิวหลูเทียนตัวเลยไหมลูจะน่าพิเศษจะน่ากูใส่เทมมาเช่นนี้เปียนี้บุหลูเร่เป็นเจเนปเตปีไอ้ชอดิมชิบุสุรายเปียเมนิวรู้ส่งมาลงไหนบุสุรายกูอาซากเรียเปียเลวทาวะลงงานเทมีปีจิบุกิซามะกูแรงเลยตัวเต็มหัวอเมียสามจิบุหลูบาร์เร่ ไอ้หลูเลวเจ้าอาเพียงแกนทรายดาเลยขมยาวพยองลาเลยไหมจะน้องแกนทรายเดียวเนี่ยจมูเร่ชี้ชูกันเนี่ยชี้เป็นพี่น้องนั่นล่ะจ้าเร่ตัวเอกกูไปบ้าฮิยารีไอ้ยี่บอรีเนจีโชเชคันนี่โลลีไม่สวยเลยมียากะแกนทรายงูพยานอ่ะห้องแบบบีชีราชาจุยเย่ตัวเอกตั้งนานเสียสแลนบะมารีโกน่าเสียดีเร่ไอ้หลูเนี่ยในยาปีไหนเนี่ยไอ้ลูกกูนั่นล่ะเชียงยูตัวเร่เก๋ไปเล่าสิบเยี่ยเสียกันเลย ถ้าเล่นเล่นมูเบ้ชาจะไปจ้างในร้านเสื้อผู้กองในกิจสามอยู่เบ้อะไรฮะที่นี่แกนทรายดีเย่เสียอีเล็กขนาดบ้าเบ้เอ็มยี่แต้มบูแต้มเด็ดตีจ้าอังไปลูเล่มาเลยกูเปียสิโอกูกูรายแต้มบูทำมาเอริเปียสิแต้มบูแต้มมาบ้าจะน้องไปสาวองเดียวยาวตัวบีสวยเปล่าลูนี่เลยป้ามานี่เลยสระจะน้องแต้มตีเลยจะน้องเมียสิกาแต้มเย่เนี่ยเรียนเนี่ยจะน้องเช่นเปลี่ยนให้เนี่ย เช่นเปลี่ยนมาเปลี่ยนเปลี่ยนมาเปลี่ยนเลยตีจางเราเด้ซีกว่านี่รำมิวแค่ซีรีสูผ้าผงรีส่วนเทนี่รำมิวมีลงจ้วนนี่รำมิวกับอาสาวบเปลี่ยนเส้นเทงเต็งในเสน่ห์กูปัทมาเดินซาเลิมุทายเย่เปลี่ยนซีเมียมาเวจะคู่เปลี่ยนปีสวยเซซัตโลจะคู่ในจะคู่กูเซตตานายบารีอาสาวองจะคู่อากางจงชินีมาตีได้หนีบุปั้นเชียงกูไรมาโยนี่ไทยเนี่ยลุยบอมมาบ้าตีบารีอาสาวองจะคู่สระ จ้วนเจมูรีที่ทรีนแฟนดีมูรีงวยรีเลวอารีเนสูปังทาระเอียมาสาวองจีตะคูฮะที่สาวตุรีกงเกเรเชนดุยเต็งเกดาบะไอ้หลูอดีกระอาสาวองจีรีฮะเชนกาลาตะคูเยวิญญ์หลูพยอนายบีอดีกาลาเยซีวายเชนิโกกูซาบิวเรปยาโยหลูลูดาอาเมอเพลเลปยาโยหลูเลสูนายบารี ไอ้หลูสาวองจีรีฮะลูกเพื่อนจีด้วยลูดาอาแม่เพลเลอตีแม่ผิวหนังบารีที่สาวปีเรนเอาเนปามยาสวะอดุนเชบีจาลีลีอปูแตนลีลีอเมื่อเนสูบูจีเพล่ามาตีจาวะถ้าหาปีเรนาเดียวเพล่าบุยจีจงเชลันเลพเดทบยายเนมาขมยายสาวองจีฮะเวจีแตนบูตามะกะแต่มีลงเนสัยเนตไม้แตนบูบะแต่ตัวบีจะน้องฮะลูดานารีมยาจีโลเคเร แต่เป็นแม่จะน้อยแต่บุชิซงและสังการอเนียดีตาแนบยางมาสาวโลเคเรสาวองดีบาเบสาวองจะคู่แต่บุแต่ตัวเองอันนี้เป็นเวนเจจะคู่ลงโกกันใหญ่ใหญ่ไปเลยทรัมป์สุรินทร์นั่นเองสาวองชีเรียกกว่าได้เอ็นซีมีซีรีเลวลาจะไปเลยอะไรฮะซีวายยาตามหัวเบชินเจมูบายมาบะจะน้องเอาเมียนาบะไอ้ลูกขมย่าเอ็มยี่แต่บุเมียลาอังแต่แลมีแต่แลนแต่ลาบีเรนเอาไปมา อุ้ยแป้งเจเน่มีเพียงสายผิวเช่นลงเงี้ยเอ็งด้วยล่าเสียงลงเงี้ยเพียงเส้นสาวลอยลงเงี้ยมียาขมยาเส้นลอยมากะเป้าเว้นเจ้าเอ็งนี่น่าจะดีกว่าสีองบุเบขมยาลอยอยู่จะมีสีลาอ๋อเต็งตัวยาวไหมจะน้องว่าเราเอ็งนี่น่าจะมียาเพื่อสุรากลิมิวเพื่อสีตีทองสีเจเน่เอ็งเพื่อสีมิวฮะชาจะเว้นหมู่ตาสีเย่เชี่ยมังเนี่ยหมู่เส้นเปียเย่เนี่ย แปลงใจเทงเต็งผิวเปลี่ยนยีตัวปะอาจต้องเว้นมาเลยถ้าเรื่องมากดีบุอาไม่เต็งเสน่ห์เนี่ยส่วนเปลี่ยนเป็นสีเปลี่ยนต้องชอบบุลงงานดีกว่าสามเยือนไหนมาเลยกูดูเรื่องเก่าหนีลงมาเพียบบุเลยเป้าเว้นเจียงกังมาขมยาใส่แขนตามมาบ่สู้บารอขมยากระเป๋ามากางจงไบรอันนี่เวสองเว้ยเว้ยไหนเนี่ยสู้บารุอันนี้เวสองเว้ยปีพนันส่งเนี่ยเลซี่เฮาเนี่ยส่วนอันนี้ไบรอันนี่ป้าแต้มบุชิรอมาเลย ไต่ตาเอียรีเลยอดีตได้มาเวเอ็งจีเอ็งเอาหนึ่งจะนอนด้วยบูบารีถ้าเป็นแม่เปลี่ยนเส้นเทงเต็งหูมันได้ดอนน้ำย้อยเสียเพียกเอาหน้าบ่ซีกังซาเปลี่ยนมันเต้าหูแม่เข้มหูมันเพียบหู
因此嘛，大家里边你的个别的这样欧洲，但几里的路，所以爸妈这地是罗马嘞，因来这地不是乌，两要一国吧，记得呐。他们有个苦恼表的，或者是有个利息，略略偏些来买的。因偏但不得的是啦，第六地或个利润呢吧，塞呢喏，他们也认定目标呢，目标嘞塞呢，他们。给，哎，那得苦啊，他们也因偏只有干老的体偏来呢喏。但是要杀的吗但是要没有问题杀的上一点来的。这样的没有这样的变成了一大人也是你随便是要刚你问过两大人来的。两边是在里面两人也变得比例。这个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 随便对的里。随便所以一拉人上边是一定会给你养困起来过。一拉个吧这个天嘛这个随便个来的手杀的我们是不巴黎啊蒙德一大蓝膜嘛谁得本地要看见对不对我对不不不好啦。巴珠曼尼阿巴尼尼尼刘迪昂嘛尼尼阿米亚吉西拉比所以都卡要不米亚巴黎ကျွန်တော်ကတော့ဒီတိုင်းထိုင်နေမဲ့အစားအဲ့ဒီဒုက္ခကိုရင်ဆိုင်ခြင်း ਨੇ ပတ်စံဆိုတာတစ်ပင်တွေပေါ်မှာတီးပွင့်လာတာမဟုတ်ပါဘူးအုံနှောက်နဲ့အလုတ်ကျူးစားမှုထိုးထွင်းသိမြင်တတ်မှုတို့ကပေါက်ဖွာလာတာပါကျွန်တော်ကတော့ငွေနဲ့ပတ်သက်လာရင်ပါရမီရှိတယ်ငွေနှံခံတတ်တယ်အဲ့ဒါကလူတိုင်းမှာတော့မရှိနိုင်ဘူးအဲ့ဒီကျွန်တော်ရဲ့ငွေပါရမီတစ်စိတ်တစ်ပိုင်းဟာကျွန်တော်လှုပ်ရည်ကိုင်ရင်တဲ့အလုပ်ပေါ်မှာကျွန်တော်ထားရှိတဲ့ကိုပိုင်နီတီပါပဲခမားမှာဘီလီယံနာဖြစ်ဖို့ရေကန်မြေကန်မကောင်းရင်လည်းကိစ္စမရှိပါဘူးအလုပ်ကြိုးစားမယ်ကံကောင်းမယ်ထက်မြက်မယ်ဆိုရင်မီလီယံနာလောက်တော့ဖြစ်နိုင်ပါတယ်နောက်တစ်ဆင့်တက်ပြီးဘီလီယံနာလည်းဖြစ်နိုင်ပါသေးတယ်လူတချို့ဟာလူတချို့ထက်ကံကောင်းကြတယ်ဆိုတာကျွန်တော်မငြင်းပါဘူးဒါကဘဝအကျိုးပေးနေဆိုင်တာကိုဒါပေမဲ့ကံဆိုတာဖန်တီးယူလို့ရတယ်ကျွန်တော်တ냐ကိုပြန်သတိရတယ်ကျွန်တော်တွေမမိတဲ့နိုင်မမိနိုင်တဲ့ညတ냐ပေါ့အဲ့ဒီတုန်းကကျွန်တော်မှာဘီလီယံနဲ့ချီပြီးအကျွေးတွေတင်းနေချိန်ပေါ့ကျွန်တော်မီဒီယာတွေကလူကျွန်လူကောင်းပါလို့ဝိုင်းပို့နေချိန်လေခုတော့သူတို့ကဒေါ်နယ်ထရန့်ကိုဝိုင်းပြီးအစင်ဘိန်းတက်နေကြပြီလေကျွန်တော်ညစာစားပွဲတစ်ခုကိုသွားဖို့ရှိတယ်။ဒီခြေနေနဲ့ကျွန်တော်ပဲသွားကျင်ပါမလဲ။ဒါပေမဲ့တစုံတရာကသွားဖို့လှုံ့ဆော်နေတယ်လို့ပဲ။ကျွန်တော်ချက်ချင်းထသွားတယ်။အဲ့ဒီညမှာဘန်လုံငန်းရှင်တွေအများကြီးတဲကတယောက်နဲ့ဘေးချင်းရှင်ပြီးကျွန်တော်ထိုင်နေတယ်။အမတ်မထင်၊သူကကျွန်တော်ကိုမှတ်လောက်သားလောက်တဲ့ဩဝါဒတစ်ခုပေးတယ်။အဲ့ဒါဟာကျွန်တော်အတွက်လမ်းသစ်တစ်ခုရဲ့လမ်းပြကျဲပဲ။ကျန်တာတွေကတော့ပိတ်ကားပေါ်မှာဆက်ကြည့်ရမယ်တမိုင်းတွေပါပဲဒါကြောင့်ငွေနဲ့ပတ်သက်လာရင်ကုန်းကောက်เสียရမရှိအောင်စင်းရဲမွေးတည်နေတဲ့ဘဝကျွေးပက်လေဝိုင်းနေတဲ့ဘဝကနေကံတစ်ချက်ကောင်းလိုက်တာနဲ့ဘဝတစ်စစ်ချိုးပြောင်းသွားနိုင်ပါတယ်အဲ့ဒီလိုကံကောင်းလာအောင်အလုပ်တော့အသေးလေးလုပ်ရပါလိမ့်မယ်စာရီအများကြီးဖတ်ရပါလိမ့်မယ်အကောင်းဆုံးယင်းနှိမ့်မြုံနှံမှုယင်းနှိမ့်မြုံနှံမှုနဲ့ပတ်သက်ရင်တော့ငွေကြေးရဲ့အကြောင်းအတွေးခေါ်ရှိဖို့လိုပါတယ်ဘီလီယံနာတွေဟာငွေကြေးအိုင်ကျူမြင့်တဲ့လူတွေများပါတယ်ဒါပေမဲ့ငွေကြေးအိုင်ကျူဆိုတာပုံသေးသတ်မှတ်ချက်မရှိပါဘူးကိုကူကူဖြည်းဖြည်းချင်းလေ့ကျင့်တိစောက်ယူလို့ရတဲ့ကိစ္စမျိုးပါကျွန်တော်ရဲ့ငွေကြေးအိုင်ကျူကတော့ကျွန်တော်လုပ်ငန်းတွေနဲ့ကျွန်တော်လူတွေလောက်တာကိုစောင့်ကြည့်လေ့လာရင်အမြဲတမ်းထိုးတက်နေပါတယ်ဒီကိစ္စမှာလဲကျွန်တော်ပင်ပန်းခံပါတယ်ကျွန်တော်လုပ်ငန်းတွေကျွန်တော်လူတွေဟာကျွန်တော်အတွက်မိခိုးအားထားရလားဝင်တော့ဝင်ပိုးလားဆိုတာမျက်ခြေမပြတ်စောင့်ကြည့်ရင်ကိုယ်အိုင်ကျူကိုကိုယ်အမြဲသွေးနေလို့ပါပဲလုပ်ငန်းရှင်တိုင်းအဲ့လိုကျင့်သုံးရမှာဖြစ်ပါတယ်ဝါတန်တက္ကသိုလ်ဘွေရတယောက်အနေနဲ့ရောဝါရင်ရင်းနှီးမြုပ်နှံမှုကျွမ်းကျင်သူတယောက်အနေနဲ့ပါစီဝါရေးကံမကောင်းသူများအတွက်ကျွန်တော်စကားလက်ဆောင်နည်းနည်းပါချင်ပါသေး။ငွေရေးကြေးရေးနဲ့စီဝါရေးဟာလုပ်ငန်းတစ်ခုရဲ့သဘောတရားရေးကဏ္ဍကိုရေရှည်ထိန်းထားတဲ့ပြီးတော့သ
ိတ်ရှုပ်တွေတဲ့ပေါင်းဆက်မှုမျိုးဖြစ်ပါတယ်။ဘာနဲ့တူတယ်လဲဆိုရင်ပကြီးဆရာတယောက်ပကြီးသီအိုရီတစ်ခုကိုရှာဖွေရသလောက်နန်းနေတယ်လို့ကျွန်တော်ထင်တယ်။ပုံဆွဲရမှာဖြစ်ဖြစ်ဗဘူးထုရမှာဖြစ်ဖြစ်ပထမဆုံးအခြေခံနည်းစနစ်ရှိဖို့လိုပါတယ်။ကျွန်တော်ကတော့စောက်လို့ရေးသမားဖြစ်လို့ကျွန်တော်ရဲ့ငွေကြေးဆိုင်ရာနည်းပညာရဲ့အခြေခံဟာပုံစံပြတွေပါပဲ။တနေ့တခြားရှုပ်ထွေးလာတဲ့အပေးယူကိစ္စတွေဟာပုံစံပြတွေပေါ်မှာပဲမူတည်ပါတယ်။အဲ့လိုပို့ပြီးရှုပ်ထွေးလာလေလေငွေရှာလို့ပိုကောင်းလေလေပါပဲ။ကျွန်တော်အတွက်ကိုယ့်အတွက်ကြံလေလေပါပဲ။ရင်းနှီးမြှုပ်နှံမှုအထူးအောင်ဆုံးလုပ်နိုင်သူတွေဟာလေးလာအားကောင်းတဲ့ចောင်းသားတွေနဲ့တူပါတယ်။ကျွန်တော်ဆိုရင်ဘန်နာရေးဆိုင်ရာမီဒီယာတွေကိုနေ့တိုင်းအချိန်ယူပြီးဖတ်ပါတယ် The Wall Street Journal Forbes Business Week Fortune The Now The New York Times Financial Times အားလုံးဖတ်တယ်တခြားစာအုပ်မဂ္ဂဇင်းတွေလည်းဖတ်ရပါသေးတယ်စီးပွားရေးကွန်ရက်ဗမာရှိတယ်ဆိုတာဘယ်သူမှမသိနိုင်ပါဘူးတိုင်လန်းညွန်ဆိုတာမထင်တဲ့နေရာရတတ်တာမျိုးမဟုတ်လား။နောက်ဆုံးသတင်းအချက်လက်တွေနဲ့အမြဲတမ်းထိတွေ့နေဖို့လိုပါတယ်။ပြည်တွင်းပြည်ပသတင်းတွေတကမ္ဘာလုံးအသတင်းတွေကိုအကြည့်အညက်ဝါးမျိုးပြီးသားဖြစ်နေရပါမယ်။သတင်းနဲ့အဆက်ပြတ်တာဟာလူတယောက်ရဲ့ဂုဏ်သိက္ခာကိုရောဘန်းစရင်ကိုပါပြိုကျပျက်စီးစေမဲ့အချက်ပဲ။နောက်ဆုံးသတင်းတွေကိုလှည့်လူရှုတာဟာစီးပွားရေးသမားတယောက်အနေနဲ့ကိုယ်တည်တွင်ကိုတူးတာပါပဲ။လူတွေကကျွန်တော်ကိုမေးတတ်တယ်။တယ်လီဗီရှင်းမှာဘယ်စီဇန်ကိုကျွန်တော်အကြိုက်ဆုံးလဲတဲ့။ကျွန်တော်စီးပွားရေး IG ကိုမြင့်တင်ပေးတဲ့စီဇန်မျိုးပဲကျွန်တော်ကြည့်လို့ရှိပါတယ်။သတင်းချက်လက်တွေနဲ့ဘန်နာရေးဆိုင်ရာပညာရမယ့်ကဏ္ဍတွေကိုရွေးကြည့်ပါတယ်။အဲ Apprentice ကိုလည်းကြည့်ရတာပေါ့လေ။ဒါပေမဲ့ CNBC စီးပွားရေးသတင်း Larry King The Today Show First Cable တို့ကိုလည်းကြည်ပါတယ်။ဘာကြည့်ကြည့်ဘာဖက်ဖက်အဲ့ဒီအထဲကကို့အတွက်အလုပ်ဖြစ်မဲ့ဟာလောက်ပဲစိတ်ယူပါတယ်။အရေးအကြီးဆုံးကတော့တစ်ချိန်လုံးနားဆွင့်နေပြီးအမြဲတမ်းဖျက်လက်နေဖို့ပါပဲ။ကိုကငဲသေးလို့အတွေ့အကြုံနေသေးလို့စီးပွားရှာဖို့အရေးချင်းမပြည့်သေးဘူးလို့ဘယ်တော့မှမတွက်ပါနဲ့။ကျွန်တော်အကောင်းဆုံးအကြံဉာဏ်တွေထုတ်သုံးခဲ့တော့ကအသက်20ပဲရှိသေးတယ်။ဒါကြောင့်ငယ်သေးလို့ဆိုပြီးကိုကိုကိုယုံကြည်မှုအားမနှဲပါစေနဲ့ပါရမီထူးတဲ့စွန်ဦးတီထွင်သူတွေဟာမိုးပေါ်ကကြလာတာမဟုတ်ပါဘူးရှိပြီးသားတွေကိုသစ်ဆန်းအောင်လုပ်ပြီးအဲ့ဒါတွေကိုစူးစီးနိုင်သူတွေပဲဖြစ်ပါတယ်တခါတလေမှလူငယ်တွေဟာပိုပြီးထက်မြက်တဲ့စီးပွားရေးပညာရှင်တွေဖြစ်လာတတ်ပါတယ်ကျောင်းမပြီးသေးဘူးဆိုရင်ကျောင်းသားဘဝမှာကလေးကနားဆွဲမှာလေ့လာပါတကယ်တော့ပညာဆိုတာငွေလုတ်တဲ့စက်ပါပဲကျောင်းကထွက်ထားတာကြပြီးဆိုရင်စီးပွားရေးပညာရဲ့သင်တန်းတစ်ခုခုဆက်တက်ပါတချို့သင်တန်းတွေကပြင်းစရာကောင်းတတ်ပါတယ်ကျွန်တော်ကတော့အဲ့ဒီသင်တန်းမျိုးကိုစိတ်ဝင်စားစရာကောင်းလာအောင်စီမံကိန်းတစ်ခုမှလက်တွေ့ချသုံးကြည့်ပါတယ်လက်တွေ့စီမံကိန်းတစ်ခုမှဖြစ်ဖြစ်စိတ်ကူးတဲ့စီမံကိန်းတစ်ခုမှဖြစ်ဖြစ်ပေါ့အဲ့ဒီနည်းနဲ့ကျွန်တော်ဆန်းတက်ပါတယ်ဒီလိုနဲ့အတွေ့အကြုံတွေကိုကျောင်းသားဘဝမှာကလေးကဒဇဒဇရရှိလာခဲ့တာပါစည်းကွက်စည်းဝါးရေးညွန်ကိန်းတွေကိုဘယ်လိုလိုက်နာမလဲဖြန်ကြတဲ့စည်းဝါးရေးသမားတိုင်းဟာသတင်းကိုနေ့စဉ်နားဆွင့်နေရမယ်ဆိုတဲ့အကြောင်းပြောပြပြီနော်သတင်းစာတွေကိုစောင့်ဖတ်ရမယ်တီဗီကစည်းဝါးရေးသတင်းတွေကြည့်ရမယ်ကို့နားကိုဖြတ်ပြေးနေတဲ့အချက်အလက်တွေကိုအမိဖမ်းရမယ်နိုင်နဲ့လိုက်ပြောင်းနေတဲ့စတော်စည်းကွက်သတင်းကိုမျက်ခြေပြတ်မခံရဘူးကိုပဲဝင်းကျင်ဈေးကွက်ကိုသာမဟုတ်ဘူးเนาะကမ္ဘာဈေးကွက်ကိုပါအမြဲတည်နေရမှာအဲ့ဒါတိတ်လွယ်တဲ့ကိစ္စတော့မဟုတ်ဘူးတန်ဖိုးရှိတဲ့တဲ့အချက်လက်စုဆောင်တတ်ဖို့ဆိုတာနှစ်ပေါင်းများစွာလေ့ကျင့်ယူရမှာမို့ပါမကြသေးမီကကျွန်တော်တို့ရဲ့စီးပွားကုန်သည်လောကမှာနာမည်ကြီးတွေတော်တော်နာမည်ပြတ်သွားတယ်ဒါပေမဲ့ကျွန်တော်တို့အများစုဟာခေတ်ပညာတတ်တွေအလုပ်ကိုစူးစမ်းသူတွေဖြစ်ပါတယ်ကျွန်တော်တို့တွေဟာမီဒီယာတွေစွပ်စွဲတယ်လို့ငွေကြွတွေမဟုတ်ကြပါဘူးငွေရင်းနှီးမြုပ်နှံသူတွေဟာစီးပွားရေးညွန်ကိန်းတွေကိုအခြေခံမှုနှစ်ချက်နဲ့အသုံးချကြပါတယ်။သူတို့ရဲ့ပြီးခဲ့တဲ့လုပ်ငန်းတွေကိုပြန်လည်သုံးသပ်အကဲဖြတ်ရမှာရဲ့အနာဂတ်အတွက်ကြိုတင်တွက်ချက်ရမှာရဲ့တိကျမှန်ကန်ဖို့ရမှာသုံးပါတယ်။ Dow Jones တို့
Nasdaq တို့ S&P တို့ရဲ့ညွှန်းကိန်းတွေဟာ company တစ်ခုရဲ့ယင်းနှိမ့်ညွှန်းမှုကို ထောင်တက်လိုက် ထိုးကြလိုက် ဖြစ်စေတတ်ပါတယ် ဝယ်ထားတဲ့အစိုးရငွေကြီးစာချုပ် ဘွန်တွေကိုလည်း ကမောက်ကမဖြစ်စေတတ်ပါတယ် အားလုံးတစ်ခုနဲ့တစ်ခုဆက်နွယ်နေတာပါ စောက်လုပ်ရေးလုပ်ငန်းတွေထိုးကြသွားရင် သစ်ဈေးရော နှိမ့်ရှည်ဆိုင်ငံ့ အိမ်မြေဝယ်ရောင်းဈေးပါမကြဘဲနေပါမလား ဈေးကွက်ဆိုတာဝိုင်းကြီးပက်ပက်ဆက်နွယ်နေတဲ့ကြောက်စရာအကောင်းဆုံးတစ်စီးကြီးပဲ အပြောင်းလဲတစ်ခုကြောင့်ဘာဖြစ်လာမလဲ ဘယ်ဘက်ကိုကူးဆက်မလဲမတွက်တဲ့ရင်ခမည်းကွဲပြီးသားမှတ် ယင်းနှိမ့်ညွှန်းနှံမှုကိုဘယ်လိုဖြန့်ထားမလဲ အရင်နေ့တစ်ခုခုလောက်တော့မယ်ဆိုရင် ဒေါ်လာ1000လောက်ပဲဖြစ်ဖြစ် ကျွမ်းကျင်သူတွေအကြံပေးတွေနဲ့ဆွေးနွေးတာဟာအကောင်းဆုံးပါပဲ ဒီလုပ်ငန်းဟာအလွန်အင်မတန်ရှုပ်ထွေးတဲ့မာယာပရိယေများတဲ့လုပ်ငန်းပါ စီးပွားရေးအကြံပေးပညာရှင်တွေဟာမော်ဆရာတွေတော့မဟုတ်ကြပါဘူး ဒါပေမဲ့ခမည်းကိုယ်တိုင်စဉ်းစားတာထက် သူတို့စဉ်းစားတာပိုကောင်းပါလိမ့်မယ် ပိုအလုပ်ဖြစ်ပါလိမ့်မယ် သူတို့ကဒါဟုတ်ပဲစောင့်ချလေ့လာနေတဲ့လူတွေလေ ညော်ညာပါဈေးကွက်ကိုစောင့်ကြည့်နေတဲ့လူတွေလေ ခက်ချာချာလူအတော်များများက ကွန်ပျူတာအားကိုးနဲ့သူတို့မီလီယနာဖြစ်လာမယ်လို့ထင်ကြတယ် အဲ့လိုလူတွေမွဲပြာကြသွားတာများပါတယ် ကျွန်တော်ကတော့ဒီကိစ္စမှာကိုကိုကိုပြောင်ပြောင်ထင်ကြီးတဲ့ကောင်းပြ ဒါကြောင့်အရင်နေ့ကိုခွဲထားဖြန့်ထားဖို့ကိစ္စမှာဘယ်တော့မှကိုယ်တိုင်မလုပ်ဘူးမလုပ်ရဲလို့ပါ အကြံပေးပါတဲ့ဂူတွေကိုပေးရတဲ့ဆောင်ရွက်ခါဟာပြန်ရမယ့်ငွေနဲ့ဆိုင်ရင်မပြောပါလောက်ပါဘူး သူတို့ညွန်တဲ့လုပ်ငန်းမှာငွေထည့်လိုက်လို့ထောင်တက်သွားပြီဆိုရင်ပိုပြီးတောင်မပြောပါလောက်သေးတယ် ဒါကြောင့်လှုပ်တဲ့အလုပ်လို့ကျွန်တော်ပြောတာပါ အစဉ်ပြေသွားမယ်မြုပ်နှံမှုကအကျိုးမြတ်ရှိလာမယ်ဆိုရင်ကိုယ့်ငွေကကိုယ့်ကိုပြန်ပြီးအလုပ်ကျွေးပြူတာပါပဲရန်ခါမှာငွေကြေးအကြံပေးတွေအတွက်ပိုကုန်လေပတ်စံမြများပြန်ရလေဖြစ်တတ်ပါတယ်ခက်ချာချာလူတွေရဲ့အကြံပေးချက်ကိုနားမယောင်ပါနဲ့ဘာမှဖြစ်လာမှာမဟုတ်ပါဘူးအဲ့ဒီလိုစီးပွားရေးအကြံပေးအဖွဲ့တွေကအမျိုးမျိုးဆောင်ရွက်ခယူကြပါတယ်အချို့ကအမြတ်ဆုံးပုံမှာရာဂိုင်းနှုံးနဲ့
ye dwan ne yu de. Yongji a tha ya de lu myo rei ne longgan sa bi so yin no khmya bat ka yu ta bu ne lou chin naw ko ait ton pha mhaw pya pya bu lu ba de. Chano tabo pyo ya yin no ait lu lu myo yue bi so yin ko ne ni zat de pat win chin ga lu myo ne be lou se chin ne. E de lo lu myo rei ma lu ba bu so bi kaung ma ma ne lou me so yin le lou ba ya ba de. Da ba mai longgan mhaw mya soa ma ngwe phyan tha ba.တနေရာတွေမှာတိတ်မစွန့်စားပါနဲ့ကုမ္ပဏီတစ်ခုတည်းရဲ့ store တွေပုံအောဝယ်ထားမယ်ဒါမှမဟုတ်အဆောက်အုံတစ်ခုတည်းမှာကြီးပဲအများကြီးထည့်ထားမယ်ဆိုရင်အောင်မြင်ရင်တော့ဟုတ်ပါရဲ့အဲ့ဒီလုပ်ငန်းနှစ်ခုပြိုကျသွားရင်ခမားကုန်းကောက်เสียမှရှိအောင်မွဲပြီးမှအဲ့ဒီလောက်ရှင်းပါလေဒါပေမဲ့ငွေဖြန့်ထားရမယ်ဆိုတာ theory အရပြောတာပါကျွန်တော်ကြတော့အဲ့ဒီလိုမလုပ်နိုင်ပါဘူးကျွန်တော်ငွေအားလုံးနှီးပါအိမ်မြေလုပ်ငန်းထဲမှာပဲရှိနေပါတယ်ဒါပေမဲ့ကျွန်တော်အဖွဲ့ရတောင်းတယ်ကျွန်တော်လုပ်ငန်းတွေကိုကာကွယ်ဖို့ဈေးကွက်အခြေအနေကိုစောင့်ကြည့်ဖို့လူတွေအဖွဲ့တွေအများကြီးကျွန်တော်မှရှိတယ်ကျွန်တော်ကိုယ်တိုင်လည်းအတွေ့အကြုံတွေအလုံးလောက်ရှိနေပြီလေငွေကြေးကူးတူကြီးတယောက်ဖြစ်တဲ့ Eric Sacha ရဲ့ပုံသေးကိန်းနဲ့ဆိုရင်တော့ဒီကိစ္စတွေကတိတ်မခတ်ဘူးဗျ तू ကကျွန်တော်လုပ်ငန်းတွေမှာအကြံပေးလေ तू ကတရားရခိုင်နှုန်းကိုပုံသေးထားတယ်ခမရဲ့ငွေကြေးပမာဏငွေကြီးစာချုပ်နဲ့ story အားလုံးကိုတရားထားလိုက်ပါအဲ့ဒီတရားတွေကခမရဲ့အသက်ကိုနှုတ်လိုက်ပါအဲ့ရရဲ့အယူအဆကငွေကြီးနဲ့ပစ္စည်းအုပ်စာနဲ့အသက်ကိုရာခိုင်နှုန်းနဲ့ခင်တွယ်ပါတဲ့အဲ့ဒီနည်းနဲ့အရွယ်ရလာတဲ့အခါခမရဲ့ story အပေါ်မှာခမရသိစိတ်မပူရတော့ဘူးတဲ့ပမာဆိုပါတော့ခမရအသက်30ခမရရှင်းရမယ့်ငွေကဒေါ်လာ3000သူပုံသေးကရဒီလိုတရားရဲကခမားအသက်ကိုနှုတ်လိုက်စတော့ဝယ်ရမယ့်ငွေပမာဏကဒေါ်လာ8000ပဲ80ရာခိုင်နှုန်းကျန်တဲ့ဒေါ်လာ3000ကိုငွေသားခြံတာပါအဲ့ဒီအထက်အမှငွေချီးစာချုပ်ဘွန်းဝယ်ထားပါအသက်တစ်နှစ်ကြီးလာတိုင်းစတော့အချို့ကိုငွေအဖြစ်ဒါမှမဟုတ်အစိုးရငွေချီးစာချုပ်ဖြစ်ဖြစ်နှစ်စဉ်လဲလဲသွားပါဒီနည်းနဲ့အသက်ကြီးလာတဲ့အခါအားငယ်စရာမလိုတော့ဘူးလို့ဆိုပါတယ်အခြားစဉ်းစားစရာတွေလည်းရှိသေးတယ်နော်ဈေးကွက်အခြေအနေတို့အတိုးနှုံတို့ပေါ့အတိုးနှုံအတက်ကြအလိုက်ငွေချီးစာချုပ်နဲ့စတော့တို့အပြောင်းလဲလုပ်တဲ့လုပ်ရမယ်အစိုးဆုံးကတော့
ငွေငွေစုပန်နဲ့ထည့်ထားတာပါပဲငွေအနှံတယ်ဆိုတာဒါမျိုးကိုခေါ်တာအတိုးရနေတယ်မထင်နဲ့ငွေကြေးဖောင်းပွားမှုရှိတဲ့နေရာမှာဆိုအခိုးခံနေရတာငွေဆိုတာခမားရဲ့ဝန်ထမ်းတွေအလုပ်သမားတွေနဲ့အတူတူပဲခမားဝန်ထမ်းတွေကိုအလုပ်ခွင်မှာအိတ်ခွင်မပေးတလို့ငွေကိုလည်းအိတ်ခွင်မပေးရဘူးစီးပွားရေးခြေနေဘလောက်ဆိုးနေဆိုးနေပတ်စံတွေကိုအိတ်ရအောင်မှထိုးမထားတင်ပါဘူးစတော့နဲ့ငွေကြီးစာချုပ်ဝယ်ပုံဝယ်နီးကျွန်တော်ဆွဆွမြဲမြဲယုံကြည်ထားတာထုတ်ပြောပေးရစီခမားမှာတေးကြပေါ့ပိုင်ကွက်တကွက်မရှိရင်ဒါမှမဟုတ်ထိတ်တန်းငွေကြေးအကြံပေးမှန်ငါနိုင်ရင်စီးပွားရေးတော့မလုပ်ပါနဲ့အများအားဖြင့်နှမ်းထွက်မကြိုက်ကြပါဘူးဒါကြောင့်အချက်၃ချက်အကြံပြုပါရစေ၁လုပ်ငန်းမစခင်ငငယ်တုန်းကအเจ้าဝပေးလိုက်တဲ့အိမ်လုပ်တွေလုပ်တယ်လို့အကြည့်အညက်ချတွက်ပါအပေါ်ရန်ကြောလိလာပြီးစီးပွားရေးလုပ်တဲ့လူတွေမွဲသွားတာများပါတယ်၂တက်နိုင်ရင်အကြံပေးတယောက်ငါပါကိုဝယ်မဲ့ဒါမှမဟုတ်ဝင်လုံးမဲ့လုပ်ငန်းကိုအသေးစိတ်လေ့လာပါသူတည်တနာလုပ်ပါငားပွဲရငါစားမချပါနဲ့တပွဲတို့အပွားမကြံပါနဲ့အဲ့လိုလုပ်တဲ့လူတွေစက်သိမ်းမကောင်းကြပါဘူး၃ကုမ္ပဏီတစ်ခုကိုဝယ်မဲ့ဆိုရင်အဲ့ဒီကုမ္ပဏီရဲ့လုပ်ငန်းကိုအရေးကြိုးတောက်ထားပြီးသားဖြစ်နေပါစေကိုပိုင်တဲ့အလုပ်ကိုပဲလုပ်ပါစတော့ဝယ်တာငွေကြီးစာချုပ်ဝယ်တာတိတ်အန္တရာယ်များတဲ့အလုပ်ပါအဲ့ဒီအလုပ်ကိုလုပ်ပြီးဆိုရင်တော့ကြက်ကြက်သတိထားပါစင်စင်စားစားလုပ်ပါလို့ကျွန်တော်ပြောချင်ပါတယ်ဒီကိစ္စဟာကစားသမားချင်းပြန်ကစားတဲ့လုပ်ငန်းမျိုးပါရှုံးတဲ့အခါရှုံးမယ်နိုင်တဲ့အခါနိုင်မယ်ဒါပေမဲ့ကျွန်တော်ရဲ့အိမ်ယာလုပ်ငန်းကတော့အဲ့ဒီလောက်မကြောက်ရပါဘူးအေးကစားပြီဆိုရင်လဲ Wall Street မှာကစားရတာထက်ကျွန်တော်ဟိုတယ်တွေကကာစီနိုတွေမှာကစားရတာပိုပြောပါတယ်ကုမ္ပဏီတစ်ခုဒီဝါလီခံသွားရပြီဆိုရင်စတော့တွေငွေချေးစာချုပ်တွေကိုကင်ထားတဲ့လူတွေဟာနေချင်းညာချင်းမွဲသွားကြပါလေရောဒါပေမဲ့ကျွန်တော်ကာစီနိုထဲမှာအဲ့ဒီလောက်အဖြစ်ဆိုတာမျိုးမရှိဘူးရှုံးလဲပုံကမပြတ်ဘူးနိုင်ရင်လဲမျက်မျက်ကလေးပိုက်ပြန်နိုင်ကြတယ်ပြီးတော့ပျော်ပျော်ပါပါလေစတော့လုပ်ငန်းကိုလုပ်ရမှကြောက်ရင်တော့ကိုနားလေတဲ့လုပ်ငန်းကိုလုပ်ပေါ့ကျွန်တော်ကတော့အိမ်မြေနဲ့အဆောက်အုံလုပ်ငန်းကိုနားလေတယ်အဲ့ဒီဈေးကွက်ရဲ့ကုလီကူမာတွေကိုချီးကောက်ဦးမှသိတယ်ဘိုင်ယိုတက်ကနိုလော်ဂျီကိုကျွန်တော်မသိဘူးကွန်ပျူတာကိုနားမလည်ဘူးတစ်အကြောင်းလဲကြာဘူးနားဝလောက်ပဲဒါကြောင့်အဲ့ဒီလုပ်ငန်းတွေမှာဘယ်တော့မှကျွန်တော်ငွေမထည့်ဘူးအဲ့ဒီကစားနည်းရဲ့ဥပဒေကိုနားမလည်ပဲအဲ့ဒီကစားဝိုင်းကိုဘာလို့ဝင်ကစားမလဲကစားမယ်လို့ဆုံးဖြတ်ရင်လဲကိုနားလေတဲ့လောင်းကစားဝိုင်းကိုပဲဝင်ရမှာပေါ့အဲ့ဒီတော့ခမားသိတဲ့စိတ်ဝင်စားတဲ့လုပ်ငန်းများမှာပဲရင်းနှီးမြှုပ်နှံရမှာပေါ့အလိမ်မခံရအောင်လိမ်လည်မှုနဲ့ပတ်သက်ပြီးအဆိုတစ်ခုရှိတယ်မှတ်လောက်သားလောက်ပါတယ်သိကောင်းလွန်းရင်မှန်ဖို့မဖြစ်နိုင်ဘူးတဲ့ဒါတကယ်သတိထားရမယ့်အချက်ပါဒါကြောင့်အခွင့်အလမ်းတွေပွင့်လာရင်တည်တည်ချာချာပေါင်းတင်တယ်လို့သင်ပြီးမှအလုပ်လုပ်ရမယ်လောကကြီးကအကြံဖန်သမားတွေလူလိမ်လူကောက်တွေနဲ့ပြည်နေတာတိုက်တူးဖို့ချောင်းနေတဲ့လူတွေကခက်များများဒါကြောင့်ကိုငွေကိုပစ္စည်းကိုအလိမ်မခံရအောင်ကာကွယ်ရပါမယ်။ကိုနဲ့မသိတဲ့လူတွေညနေစိမ်းဆက်မှုလုပ်ငန်းတွေနဲ့အလုပ်လုပ်မယ်ဆိုရင်ကျွန်တော်ခဏခဏပြောခဲ့ဘူးသလိုကျောင်းဝပေးလိုက်တဲ့အင်စာလုပ်သလိုတည်တည်ချာချာထိုင်တွက်ပါ။တတိရှိမယ်ကိုဘက်ကတာလုံမယ်ဆိုရင်အလိမ်မခံရဘူးပေါ့။လိမ်ဖို့အကွက်ချောင်းနေတဲ့လူမျိုးတွေကတော့ငွေရင်းရှိတဲ့လူတွေကိုအရေးခွန်ခွာဖို့အမြဲစောင့်နေမှာပဲ။ဘယ်လုပ်ငန်းသစ်တွေကဘလို့ကောင်းချောင်းပုံခန်းထိမြောင်မယ်မစားရဝါခမန်းဂရိတွေပေးမယ်ဒါကြောင့်ကိုနဲ့စိမ့်တဲ့လုပ်ငန်းမျိုးမှာဘယ်တော့မှငွေမထည့်ပါနဲ့တချို့လူတွေဟာတော်တော်အထိပယ်မရှိတဲ့လုပ်ငန်းတွေကိုအဟုတ်ထင်ကြတယ်တလောကကျွန်တော်သတင်းတစ်ခုကြားလိုက်တယ်ဆေးကုမ္ပဏီတစ်ခုကဆေးတစ်မျိုးထုတ်လုပ်တော့မယ်တဲ့အဲ့ဒီဆေးလုံးကလေးတွေကတလင်တမယားစနစ်ကိုကမောက်ကမဖြစ်စေမဲ့ဆေးမျိုးပဲသိပ္ပံပညာရှင်တွေကမယုံကြည်နိုင်လောက်အောင်စွမ်းအားပြင်းတဲ့ယောက်ျားဟော်မုန်းတစ်မျိုးရှာဖွေတွေ့ရှိပြီတဲ့အဲ့ဒီလိုဟာမျိုးတွေကိုကြက်ကြက်သတိထားပါထူးဆန်းတဲ့လုပ်ငန်းသစ်အတွက်ငွေမြှုပ်တာဟာဘယ်တော့မှပြန်မဆက်မဲ့လူကိုပတ်စံချိလိုက်တာနဲ့အတူတူပဲကိုကိုယ်တိုင်ကစုံဦးတည်ထွင်သူမဖြစ်နိုင်ရင်လုပ်ငန်းတစ်ခုကိုဥဆောင်ရှေ့ရွက်မလုပ်နိုင်ရင်တည်ကြတဲ့ရှိပြီးသားလုပ်ငန်းတစ်မျိုးမျိုးမှာပဲငွေထည့်တင်ပါတယ်ပိုင်ပုတ်ပေါ်နေ
ในบางมีสวาจาเกบาบีสไปน์มาเกซินทวักขาซากาบอเกซีเอเนโซมิเลียนาเปียนเวสเรคองเซนเนตรูอาซีเซนตะคูหลุดเดตะไนงานลงมาชีเดมิเลียนารีซีโกฉะละแมตตะซองซีปูเปเดงวยประมาณ150ยานิ5ดอลลาร์ที่ปาเดကျွန်တော်စီရောက်လာတဲ့ချက်လက်မှတ်က150ချက်ကျွန်တော်က Trump Organization မှာအဲ့ဒီ150ကိုတွင်းလိုက်တယ်သူတို့ကျွန်တော်ကိုကက်ဆီနိုကော်တရာစည်ရင်နဲ့ထည့်ခြင်းထည့်ကြပါလိမ့်မယ်ကျွန်တော်ကတော့ဒါကိုအသေးစိတ်တဲ့အောက်သက်ကြီးတယ်လို့မြင်တယ်ဘီလီယံနာစည်ရင်မှာထိပ်ပိုင်းရောက်လာလေလေပို့ပြီးလက်လီစိတ်တက်လာလေလေပဲဒေါ်လာတိုင်းဟာလုပ်ငန်းမှာတန်ဖိုးရှိတယ်ဒါဆိုပဲနေတိုင်းစင်တိုင်းဟာလည်းတန်ဖိုးရှိတာပဲပေါ့ကျွန်တော်ကတော့အဲ့ဒီလိုအပြည့်ယုံနေ။ဘိုင်းပုတ်ပုတ်တယ်ဆိုတာအလေးလွင်များတာရဲ့စန့်ကျင်ဘက်ပဲ။အလေးလွင်ရောကျွန်တော်လုံးဝလက်မခံဘူး။အချိန်လဲအလေးလွင်မခံနိုင်ဘူး။ငွေလဲအလေးလွင်မခံနိုင်ဘူး။လုံအားလဲအလေးလွင်မခံနိုင်ဘူး။အဲ့ဒါကတော့မိဘတွေစီကကျွန်တော်ရတဲ့အမွေလို့ထင်ပါတယ်။ကျွန်တော်မိဘတွေဟာဒီကိစ္စကိုသိအလေးနဲ့ထားကြပါတယ်။အထူးသဖြင့်ငွေနဲ့ပတ်သက်လာရင်ပိုတီးကြတယ်။ကျွန်တော်က3.3နဲ့မဖြုံးမိအောင်အမြဲတည်ထားတယ်။ကားဝယ်တဲ့နေရာမှာဖြစ်ဖြစ်သွားရိုက်ဈေးဝယ်တဲ့နေရာမှာဖြစ်ဖြစ်ဘယ်တော့မှအလောသုံးစင်မလုပ်ဘူးအချိန်ယူတဲ့ဈေးကိုစနေနာတယ်ပြီးခဲ့တဲ့အခန်းတွေမှာကျွန်တော်ပြောခဲ့သလိုချက်လက်မှတ်ကိုကျွန်တော်ကိုယ်တိုင်ပဲစိုင်းထိုးတယ်ဒါမှကျွန်တော်ပတ်စံတွေဖယ်သွားနေတယ်ဆိုတာသိမှာပေါ့အလားတူပဲကျွန်တော်စီရောက်လာတဲ့ငွေတောင်းခံလွှာတွေကိုတည်တည်ချာချာကြည့်တယ်ပို့ပြီးတင်ထားလားဆိုတာသိကြအောင်အမြဲစစ်တယ်လူအမားဆိုတာအမြဲတမ်းရှိတတ်တာပဲခုတော့ကွန်ပျူတာအမှားပေါ်လေစားတောက်ဆိုင်ဖြစ်ဖြစ်တယ်လီဖုန်းကုမ္ပဏီဖြစ်ဖြစ်ဟိုတယ်ဖြစ်ဖြစ်ကုန်စုံဆိုင်ဖြစ်ဖြစ်အဲ့ဒီလူအမှားတွေဘလောက်များတယ်ဆိုတာခမားသိရင်မျက်လုံးပြူးသွားမယ်စရင်စစ်တယောက်ထားပြီးမစစ်နိုင်တော့ပေးရမယ့်ငွေတောင်းခံလွှာမှန်သမျှကိုမျက်စိမှိတ်ပြီးမပေးချေတင်ပါဘူးပစ္စည်းဝယ်တဲ့နေရာမှာဖြစ်ဖြစ်အလုပ်ကိစ္စအပေးယူဖြစ်ဖြစ်တတ်နိုင်သမျှဈေးစစ်ပါဈေးစေးရတာကိုပြောစီရလို့သဘောထားပါကျွန်တော်ကတော့အမြဲတမ်းစစ်တာပဲကဘာဘောကချမ်းသာဆုံးလူပုဂ္ဂိုလ်တွေမှာကျွန်တော်ပါနေပေမဲ့ကျွန်တော်ကတော့ဈေးဝယ်ရင်စစ်တာပဲဆိုင်ဘလောက်ကြီးကြီးဘလောက်ခန်းနာခန်းနာစစ်တာပဲတကယ်ကခမားများများဝယ်လေရောင်းသူဘက်ကရှော့ပေးရလေဖြစ်တင်တာပေါ့ကုန်တိုက်တတိုက်ထဲဝင်သွားပြီးရင်တထောင်နဲ့ကိုကျွန်တော်က2000ပဲပေးခြင်းပေးမယ်အဲ့ဒီတွက်ရှက်ဆရာကောင်းခြင်းကောင်းနေလိမ့်မယ်ကျွန်တော်ကဒေါ်နယ်ထရန့်ကိုဒါပေမဲ့အဲ့ဒီလိုအာမနာတန်းစစ်တဲ့အတွက်သူတို့ဘက်ကရှော့ပေးတဲ့ငွေပမာဏကိုကြည့်ရင်ခမည်းလက်ပြားခါသွားမယ်။အကုန်ကြတက်တာဘူးဈေးမစစ်ရဲပဲဟိတ်ဟန်တခွဲသားကြီးလုံနေတာဟာတငယ်နာမစင်တဲ့သဘောပဲ။နောက်တစ်ခုရှိသေးတယ်။ကုန်ပစ္စည်းတစ်စိတ်ရွေးတဲ့ကိစ္စအဲ့ဒါနေရာတကမှမလိုဘူး။ကောက်ပစ္စည်းတို့လက်ဝတ်ရတနာတို့ဝယ်ရင်တော့တစ်စိတ်ကိုကျွန်တော်ရွေးပါတယ်။ဒါပေမဲ့ aspirin တို့ shampoo တို့ကြတော့အချိန်ကုန်ခံပြီးရွေးမနေပါဘူး။ကြော်ညာကောင်းတာနဲ့ parking လှတာနဲ့ဘာလို့အပိုကုန်ခံမလဲ။ဘိုင်းပုတ်ပုတ်တာကိုကက်စီနဲ့တယ်လို့လည်းပြောကြတယ်။ဘာပဲပြောပြောလေစဉ်းစားကြည့်ပါ။ပစ္စည်းတစ်ခုဝယ်လို့စင်စင်တက်တာတယ်ဆိုပါတော့ခုရေတောင်းဝယ်ရင်ဒါမှမဟုတ်တသိန်းဝယ်ရင်စင်စင်ပေါင်းတောင်းချီလိုက်ရင်ဘယ်လောက်ဖြစ်လာမလဲ။ဆိုပါစို့ကျွန်တော်အဆောက်အုံတစ်ခုအတွက်တစ်နှစ်စာကျွန်တော်မီးလုံးပေါင်းတသိန်းဝယ်မယ်။တက်စင်ဖို့ရောကျွမ်းရင်လဲဖို့ရောဆိုပါတော့မီးလုံးတစ်လုံးပေါ်မှာကျွန်တော်ဆယ်ဆင့်တက်တာရင်နှစ်စဉ်ကျွန်တော်ဒေါ်လာ1000စုမိနေပြီအဲ့ဒီ1000ကိုတခြားဆောက်အုံထဲမှာဖြစ်ဖြစ်တခြားလုပ်ငန်းတစ်ခုမှာဖြစ်ဖြစ်ထည့်ထားနိုင်တာပေါ့ဒါမှမဟုတ်လဲကျွန်တော်ထည့်ပို့ပြီးငွေလိုနေတဲ့ဖွဲ့စည်းတစ်ခုခုကိုလှူနိုင်တာပေါ့ဒါကြောင့်ငွေကြေးနဲ့ပတ်သက်လာရင်ကနန်းသေးသေးလေးတွေကိုဂယူဆိုင်ပါရာခိုင်နှုန်းတွက်ရင်ဒသမကအစဂယူဆိုင်ပါငွေဆိုရင်တစ်ဆင့်နှစ်ဆင့်ကစတာပါမပြောပါလောက်ဘူးထင်တယ်အဲ့ဒီအသေးခွဲကလေးတွေစုလိုက်ရင်အေယာမငွေပမာဏဖြစ်လာနိုင်ပါတယ်အဲ့ဒီအကျင့်ကိုကျွန်တော်ငယ်ငယ်ကတည်းကမိဘတွေခေါင်းထဲရိုက်သွင်းခဲ့တာကြီးလာတဲ့အခါငွေကြေးစီမံခန့်ခွဲမှုမှာတိတ်အသုံးဝင်ပါတယ်အဲ့ဒါကိုကက်စီနဲတယ်ပြောပြောဘိုင်းပုတ်ပုတ်တယ်ပြောပြောကျွန်တော်ကတော့တိတ်အသုံးဝင်တဲ့ငွေကြေးစနစ်လို့ပဲထင်တယ်ငွေရင်းနှီးမြှုပ်နှံမှုနဲ့စွန်စားခံရင်းနှီးမြှုပ်နှံမှုနဲ့ပတ်သက်လာရင်မလွဲမသွေပေါ်လာတဲ့မေးခွန်းတစ်ခုရှိတယ်။ခမားဘလောက်ထိအရှုံးခံနိုင်တယ်လဲဆိုတဲ့မေးခွန်းပါပဲ။အတိတ်ပဲကတော့ခမားဘလောက်စွန်စားရဲ့တယ်လဲမေးတာနဲ့အတူတူပါပဲ။အရှုံးမခံနိုင်ရင်ဘာမှမလုပ်ပါနဲ့။ဒါကလူဘိန်းတွေတောင်သိပါတယ်။ဒီလောက်သိဖို့ဘွဲတွေဒီဂရီတွေမလိုပါဘူး။အလုပ်တစ်ခုလုပ်ဖို့ငွေထည့်လိုက်ပြီးဆိုပါတော့
ိတ်ပြီးမျောလင့်မထားပါနဲ့အဲ့ဒီအလုပ်ကိုလည်းတိတ်မတွေ့တာပါနဲ့တိတ်မျောလင့်လွန်တွေ့တာလွန်ရင်ဒုက္ခတွေ့တတ်ပါလေကျွန်တော်အဆောက်အုံတွေဟိုတယ်တွေရှိတဲ့နေရာတွေဟာကမ္ဘာပေါ်မှာအကောင်းဆုံးနေရာတွေကြီးပဲဒါပေမဲ့အချိန်မီပြောင်းလဲလုပ်ရမယ့်အခြေအနေတွေကြုံလာနိုင်တယ်ဆိုတာကျွန်တော်အမြဲသတိရှိတယ်အဲ့ဒီအခါမှာဆက်လုံမလားတန်ရုံးစင်ဖြတ်မလားဆိုတာချက်ချင်းဆုံးဖြတ်ရတော့မယ်အဲ့ဒီလိုအခြေအနေရောက်လာရင်တော့အုံနောက်ရောတက်တီပါရှိဖို့လိုပါတယ်အရေးကြီးဆုံးကတော့အောက်ဆုံးလိုင်းလက်ကျန်ရှင်းနှန်းရဲ့အရှုံးမြတ်ပြအောက်ဆုံးစာကြောင်းကိုမပြတ်ဆောင်ကြည့်နေဖို့ပဲကျွန်တော်ရဲ့ဗန်နာရေးအရာရှိချုပ်အလန်ဝီဇယ်ဘတ်ဟာငွေရေးကြေးနဲ့ပတ်သက်လာရင်တကယ်ပြတ်တယ်လို့1990ပြည့်လွန်နှစ်တွေမှာကျွန်တော်အကြီးအကျယ်အကြေရိုက်ခဲ့တယ်။သူ့ကိုကျွန်တော်ရုံးခန်းထဲခေါ်ပြီးရှေ့လျှောက်ပူကျက်တဲလာမယ်အကြောင်းဗန်တွေကကျွန်တော်တို့ချင်းငွေတွေကိုဆက်မပေးပဲဖျက်တော့မယ်အကြောင်းနေသူ့ကိုပြောပြလိုက်တယ်။အလန်ကပြဿနာမရှိပါဘူးလို့ပြောပြီးသူ့ရုံးခန်းကိုပြန်သွားတယ်။အောက်ဆုံးလိုင်းခြေနေကြည့်ပြီးဗန်တွေကငွေကြီးတာကိုသူအားလုံးပြန်စစ်တယ်။အောက်ဆုံးလိုင်းခြေနေကောင်းလာအောင်သူပြန်လှုပ်တယ်သူကြောင့်အဲ့ဒီအကြက်တီးတဲ့ကကျွန်တော်ယုံထွက်နိုင်ခဲ့တယ်။ခုတော့သူပဲဘန်တွေနဲ့ဆက်ဆံနေဒေါ်လာမီလီယံရာပေါင်းများစွာကိုဘန်တကာနဲ့သူအပေးယူလုပ်တယ်။သူကတိတ်ပြက်လွန်းတော့ဘန်တွေကကျွန်တော်ထက်သူ့ကိုပိုကြောက်နေကြတယ်။သူဟာကျွန်တော်အတွက်သိတ်သစ္စာရှိတဲ့အလုပ်သမားတစ်ယောက်ပဲ။သူဟာငွေကြေးနဲ့ပတ်သက်လာရင်ဘိုက်ထဲမှာပုံနာလေးရှိတဲ့လူလို့ပြောနိုင်မှထင်တယ်။လေးထဲမှာတိုက်အိမ်ဆောက်တယ်ဘီလီယံနာဖြစ်အောင်လုပ်တယ်ဆိုတာမဖြစ်နိုင်တာတွေနောက်ကိုလိုက်ရတဲ့အလုပ်မျိုးတွေပဲဒါပေမဲ့ဖြစ်ဖြစ်မြောက်မြောက်ချမ်းသာတဲ့လူကတော့နည်းပါတယ်အဲ့ဒါကြောင့်ခမည်းအခြေအနေကမဖြစ်နိုင်တော့ဘူးထင်ရဲ့နောက်တစ်ခါကိုကိုကိုပြန်မေးပါအကြက်တီးတဲ့ကငါယုံထွက်နေတဲ့နီးဟာမှန်ရဲ့လားလို့ခမည်းထွက်သွားပြီးမှအဲ့ဒီအနာရွှေအိုးကိုနောက်တစ်ယောက်ကတွေ့သွားတယ်ဆိုရင်ခမည်းစိတ်ချမ်းသာနိုင်မယ်မထင်ပါဘူးကျွန်တော်ဥပမာတစ်ခုပြောမယ်အမှတ်40 Wall Street ကကျွန်တော်မိုးထီတိုက်ကြီးကိုဒေါ်လာတန်း400နဲ့ရောင်းဖို့ကျွန်တော်ကြေညာလိုက်တယ်။ဒါဟာဒီနေ့ပေါက်ဈေးနဲ့ဆိုရင်မတရားမြင့်တဲ့ဈေးပဲ။ဒါပေမဲ့သူ့ဘက်ကိုယ့်ဘက်မျှတဲ့ဈေးပါ။1955ခုနှစ်မှာကျွန်တော်ဝယ်တုန်းကဒီတိုက်ကြီးကိုဒေါ်လာတစ်သန်းပဲပေးရတယ်။82ထက်ရှိတယ်။1929ခုနှစ်ကစောက်တဲ့တိုက်ကြီးပါ။Wall Street စီးပွားရေးဆောင်တဝိုင်းမှာအမြင့်ဆုံးတိုက်ကြီးပေါ့ကျွန်တော်ကစီးပွားပြက်ကာလမှာဝေလိုက်တော့အဲ့ဒီတော့ကတိုက်ကြီးပေါ်မှာတခမ်းမှလူမရှိဘူးလူတွေကကျွန်တော်ကိုမွဲပြီးရှိတာပြောင်းပြီးလို့ပြောကြတယ်ကျွန်တော်ကအဲ့ဒီလိုစွန့်စားတာကျွန်တော်မမွဲခဲ့ဘူးလေဒီနေ့တခမ်းမှအလိုမရှိဘူးဒီတော့ကျွန်တော်ဝေရင်းစေးထက်အဆ400တက်သွားတော့တာပေါ့ဒါထက်ကောင်းတဲ့ရင်းနှီးမြုပ်နှံမှုမျိုးဘယ်မှာရှိမလဲငွေပုံပေါ်မှာဘလို့တာရှည်နေမလဲကျွန်တော်ကကျွန်တော်ဗန်နာရေးဌာနရဲ့စာရွက်ကလေးကိုအချိန်မှန်မှန်တောင်းကြည့်တယ်ဗန်နာရေးအချင်းချုပ်ရှင်းတန်းကိုချုပ်နိုင်သမျှချုပ်ထားတဲ့အချင်းဆုံးစရာမှုကျွန်တော်ကစာရွက်ကလေးလို့နာမည်ပေးထားတာပါအဲ့ဒီထဲမှာငွေကြေးဆိုင်ရာအချက်လက်တွေအကုန်ပါတယ်ငွေသားလက်ကျန်ဗန်လက်ကျန်ရင်းနှီးမြုပ်နှံငွေရောင်းမိသားအိမ်ခန်းတွေကွန်ဒိုတွေအပြင်တခြားဘာညာတွေပေါ့ဒီစာရွက်ကလေးကိုမှန်မှန်တောင်းမကြည့်ရင်ကျွန်တော်လုပ်ငန်းကြီးဘယ်တောင်းဘယ်ကန်းဆိုင်နေတယ်ဆိုတာကျွန်တော်ပဲသိနိုင်ပါမလဲဒုက္ခဖြစ်ရင်ဘသူမပြုတ်မိမိမှုပဲကိုကိုကိုမကြမကြဝက်ဥတင်းဖို့တော့လိုတယ်ခမရလုပ်ငန်းတွေပြန့်ကျဲနေရင်လဲတောင်းစီအောင်မျက်ခြေမပြတ်ကြည့်နေရမှာပဲတနေရာရာမှာစိတ်တိုင်းမကြတာတွေ့ရင်ချက်ချင်းပြောင်းပြပါခမရဝေထားတဲ့ story ဈေးကောင်းနေပြီခမရရဲ့တိုက်တာအင်ဂျီတွေဈေးတက်နေပြီခမရဲ့လုပ်ငန်းတွေအရန်အခြေအနေကောင်းနေပြီဆိုတာမျိုးသူများပြောလို့တော့မယုံပါနဲ့။ကိန်းငန်းတွေကိုခမရကိုယ်တိုင်ကြည့်ပါ။အခြေအနေသိမ့်မဟန်ဘူးဆိုရင်ချက်လက်မှတ်စာအုပ်ကခမရလက်ထဲမှာပဲလေ။1980ပြည့်လွန်နှစ်တွေလောက်ကပေါ့။ကျွန်တော်ရဲ့ကြီးကြပ်ရေးငွေစင်ရဲ့အရာရှိ Jeff McConney ကကျွန်တော်စီစာရွက်ကလေးလာတင်နေ။ကျွန်တော်ငုံကြည့်ပြီးချက်ချင်းမိန့်ချလိုက်တယ်။ခမရကိုကျွန်တော်ဖြုတ်လိုက်ပြီးလို့တစ်ချက်လွတ်ပဲစော်ထည့်လိုက်တယ်။ဘာဖြည့်ရှင်းချက်မှမလိုချင်ဘူးလို့လည်းထပ်ဖြည့်ပြောလိုက်တယ်။ဘဲသူလောက်တာဟုံးမှမဟုတ်ပဲငွေကြေးစီမံခန့်ခွဲမှုကိုပြစ်ဆက်လက်ခဲ့လို့ဘယ်ဖြစ်မလဲ။ကျွန်တော်ကဒေါ်လာဘီလီယံပေါင်းများစွာချမ်းသာတဲ့လူမှန်တယ်။ဘီလီယံနာကလပ်မှာဥက္ကဋ္ဌလုပ်နေတာမှန်တယ်။ဒါပေမဲ့ကျွန်တော်ကုမ္ပဏီကတုံးနေတဲ့ဒေါ်လာတိုင်းဟာက
จนเอาไอ้เหี้ยทวนี่ละเจฟกูจนเอาไอ้ยี่อยู่ยาระก็ไอ้ราจังมาปีเสียชีระก็รอปีอ่ะมาเว็บบ่แต่เป็นแม่จนเอาเปลี่ยวแก่ตัวหน่วยต้องแข็งหล่อแม่แต่เมียเสียไหมกันทรายเดียวเย่ปัตมาซงเจเน่ออร่าเจน่ากูเปรอมาเชเช่เล่มแข็งอาบูลีลายาเม่ซีเสียไหมไอ้หลูมาเล่าเดลูรอตัวเว่เจฟก็ตัวบาร์เรช่วยยืนเรศราตีเร่อีซีซีเบทว่าตัวเร่และจันเชนายเอ๋อซงไลน์ฉินิมก้าวหน้าตุติตัวเรลี่ตุจโนสีมาเล่าลาราสักคนหนึ่งชีวิตคอมมานีงวยตุกูบันเป็นสันลูตบอทากเกเรลูน้าวไปจากมาปอลาราวิจิสีแมนคันกวยหมู่กูกูไรลูลูกูจ้าเดียวกับเวลูลูเอาซงไลน์โง่เนี่ยฉินมาเปียยาบูงวยฮะแต่เช้าไอ้ยาขัดติงลูเป้พิ้วสูพิ้วทางบุเปลี่ยนเส้นเทิงติงบุลูเร่จีทว่าหลังลูผู้สีแมนวิชิบุลูเร่ไอ้หลูตะบอไม่ทายเองกวยมาเว งวยเนี่ยปัดตะปีกุกูกูบลูลีเจมเลยลงงานขวัญมาตอตอแท้ๆเมียนๆชื่อเดหลูตะชู่จนเอาตุ่ยบูเดดาบิ่มแม่ตรุอะเทยอ่ะตะชู่หาเบร้อมาบิลิยานาผิดลามาบ่ฮู้บาผิดหลูเลยสร้อบิลิยานาตะหยอกหลูมาตรีหลูပြုတ်မှုနေထိုင်ခြင်းမရှိလို့ဦးစားပေးလို့ရမယ့်အလုပ်တွေက20ရာခိုင်နှုန်းရဲ့ထုတ်လုပ်မှုဟာ80ရာခိုင်နှုန်းပဲရှိမယ်။ဒါကြောင့်အဲ့ဒီ20ရာခိုင်နှုန်းကိုအကောင့်ထဲပေါ်ရင်အချိန်ရဲ့စွမ်းအားရဲ့အဲ့ဒီလုပ်ငန်းအပေါ်ခွန်အားစိုက်မှုရဲ့ကိုအမြဲတမ်းတိုင်းတာနေရမယ်၊လေ့လာနေရမယ်။အတိတ်ဘယ်ကရင်းနှီးမြုပ်နှံမှုရဲ့လေးပုံတစ်ပုံပြန်ဝင်လာဖို့ပဲ။အဲ့ဒါကြောင့်ခမောင်းမှာအကွက်မီမဲ့အေယာမစီရင်စီမံကိန်းကြီးရှိနေပြီဆိုရင်တွေ့ဝေမနေပါနဲ့ချက်ချင်းထားလို့ပါအကြံကောင်းညံကောင်းရှိရတဲ့လက်နေတာဟာကိုကိုကိုပျက်စီးရပျက်စီးကြောင်းပဲဒီထက်ကြီးတဲ့ရာဇဝတ်မှုမရှိတော့ဘူးပြီးတော့လုပ်ငန်းစတာနေရင်အပြီးမှာတက်တုံရိုက်ရတတ်တယ်ဒါကလည်းကောင်းတဲ့ကိစ္စမဟုတ်ဘူးတခါတော့လူတစ်ယောက်ကိုကျွန်တော်တွေ့ဘူးတယ်တိတ်ကောင်းကောင်းတဲ့လူသူစီမံချက်ကိုမုံတိုင်းတိုက်တယ်လို့ပြောပြတတ်တယ်။လက်တွေကတော့သူဘာမှမလုပ်ဘူး။တနေ့တနေ့ငွေရင်းတွေရွှေမိုင်းတွေအကြောင်းကြီးပြောပြနေတော့သူနမဲတလုံးရသွားတယ်။ကိုလီအိုးတဲ့အဲ့ဒီလိုအပြောနဲ့ကျေနပ်နေတဲ့လူမျိုးတွေရှိတယ်။ကျွန်တော်သဘောကတော့အလုပ်ကိုခုချက်ချင်းစလုပ်ပါချမ်းသာတယ်ဆိုတာအလိုလိုဖြစ်လာတာမဟုတ်ဘူး။နောက်ဆုံးနားလည်ထားရမှာကအချိန်ဟာငွေထက်တန်ဖိုးရှိတယ်ဆိုတဲ့အချက်ပဲ။ငွေကုန်သွားရင်ငွေထက်ရှာလို့ရတယ်။အချိန်ကုန်သွားရင်ဗမာမှသွားရှာလို့မရဘူး။အကျွေးကိစ္စအကျွေးကိစ္စဟာလေစီမံခန့်ခွဲဖို့လိုတာပဲ။ခမည်းရဲ့အကျွေးကိစ္စကိုရှင်းနိုင်တဲ့လူကတော့ခမည်းကိုယ်တိုင်ပဲ။ကျွန်တော်ကတော့ကိုယ့်ကိုယ်ကိုတတိကလေးအမြဲကတ်ထားတယ်။လုပ်ငန်းကောင်ထဲပေါ်မဲ့မင်းရဲ့အင်အားကိုလိုအပ်ရင်တင်ထားမလိုအပ်ရင်ဖြုတ်ထားအဲ့ဒီတိအမြဲရှိတယ်။အဲ့ဒီနှစ်ခုစလုံးကျွန်တော်လုံးခွင့်ရှိတယ်လी။ဘာမှမလုပ်ပဲအကျွေးကိုကြောက်မနေရဘူး။အကျွေးဆိုတာခမည်းကိုအလုပ်ပိုးလုံးလာအောင်တက်လုံကောင်းလာအောင်ကြားကံပြီးတဲ့ကုတ်အားပဲ။ကျွန်တော်ဒီဝါလီခံရမလို့အကျက်တဲတွေကြတဲ့ရောက်နေချိန်မှာကျွန်တော်ကအကျွေးကိုခွန်အားလို့သဘောထားတယ်။အဲ့ဒီခွန်အားမျိုးကိုကျွန်တော်ချစ်တယ်။ခွန်အားဟာအလုပ်ကိုပြီးမြောက်စေတယ်။တပြိုင်တည်းမှာအမြဲဆုံးထွက်စေတယ်။ဒါပေမဲ့ဈေးကွက်ပြူကျပျက်စီးချိန်မှာခွန်အားချစ်စိတ်ဟာလည်းပြူကျပျက်စီးသွားတာပဲကျွေးလွန်မင်းပြလိုက်ရင်ရုတ်တရက်အန်ဒီရဲ့ကြောက်ရောက်နိုင်တယ်ဆိုတာသူများတွေထက်ကျွန်တော်ပိုသိတာပေါ့ကျွေးအလွန်မင်းအတင်မခံရအောင်တော့ရှောင်ရပါလိမ့်မယ်အဲကျွေးနဲ့ပတ်သက်လာရင်တော့ကျွန်တော်အတွေ့အမြင်ကရှေးဆန်တယ်ဗျအားလုံးကိုလည်းရှေးဆန်ဆန်သဘောထားကြဖို့ကျွန်တော်တိုက်တွန်းပါရစေကျွေးဆိုတာကင်တွယ်ဖြည့်ရှင်းလို့ရတဲ့ကိစ္စပါခမည်းမှာမတိကြမရေရတဲ့ဖြစ်ရက်တွေကံမကောင်းအကြောင်းမလားဖြစ်လာတတ်တဲ့မတော်တဆကိစ္စတွေအတွက်တိတိကျကျကြိုတွက်ထားရင်ပေါ့လေဒီစကလုံးတွေကိုအကြည်ညက်ရှိနေပါစေဒန်ကြီးတို့အကျွေးနဲ့တဆက်ထဲပါနေတဲ့ပေးချေရန်ပြက်ကွက်ချင်းတို့စတာပေါ့လေပြီးတော့ကျွေးကိစ္စကိုဖြည့်ရှင်းဖို့ကြိုတင်ပြင်ဆင်ထားတာရှိမရှိပြန်လည်လာဖို့လိုပါတယ်ပုံမှန်၃ရက်အတွက်ဘယ်တော့မှကျွေးတင်မခံပါနဲ့ကျွေးဆိုတာလုပ်ငန်းတစ်ခုလုပ်ဖို့အတွက်ပဲအတင်ခံတဲ့ပါတယ်။တံပိုးကြီးလာတဲ့ကျွေးဝယ်ကပ်ပြားတွေကြောင့်လူတွေကျွေးတင်လာရင်စကလုံးတစ်လုံးခက်စားနေတယ်။
ကိုလည်းပင်ကိုငွေဆိုတဲ့ကျိုးနဲ့အဆုံးစီရင်တာပဲတဲ့ခမည်းမှာကြွေးတင်နေပြီဆိုတာသိရင်အချက်လက်တွေစူးစမ်းပါအခြေအနေကိုအသေးစိတ်သိအောင်လုပ်ပါဘလောက်ကြွေးတင်နေသလဲတလားဘလောက်ဆက်နိုင်မလဲမြ мян ကြည့်အောင်ဘလို့နီးလန်းရှာမလဲဒါတွေခြားတွက်ပါအသုံးစရိတ်ကို short ချပြပါအတိုးနှုံးနှိမ့်တဲ့ချင်းခွေတစ်ခုခုဖလဲတဲ့ဖလဲပါအဲ့ဒီနီးတွေနဲ့မှမပြေလဲရင်အကျွေးဆန်ဒီနေသေးကြီးကိုကျွမ်းတဲ့တယောက်ယောက်နဲ့တိုင်မဲ့မှာခမားမမြင်တဲ့ထွက်ပေါက်တွေကိုအဲ့ဒီလိုလူမျိုးတွေကသိနေတတ်ပါတယ်။သာသမီပညာရေးရံပုံငွေကလေးတွေအတွက်ចောင်းစီကတော့သူတို့မွေးတဲ့နေ့မှာစလုပ်တာဟာအကောင်းဆုံးပါပဲ။မမွေးခင်လုံနိုင်ရင်ပူတောင်ကောင်းပါသေးတယ်။ပညာကောင်းကောင်းပေးမယ်ဆိုရင်ငွေနည်းနည်းနဲ့မရပါဘူး။ပူရေးကြည့်တာကကလေးတွေဟာလောကကြီးထဲမှာလူလူတူတူဖြစ်နိုင်ဖို့အာမခံချက်ပါပဲ။ဒါကြောင့်သူတို့ရဲ့ college စီရိတ်ကိုအမြန်ဆုံးစပြီးစည်ရင်ဖွင့်ပါ။ကိုကိုယ်တိုင်ကပညာသင်နေစေ၊ကိုကျောင်းစီရိတ်ကိုရှာနေရစေဖြစ်ရင်တော့ထောက်ပံ့ကြီးတမျိုးမျိုးရအောင်ကြိုးစားတင်ပါတယ်။ပညာသင်စုရအောင်ကြိုးစားတင်ပါတယ်။အခွင့်အလမ်းတွေအများကြီးပါ။ကျောင်းတက်ရင်လည်းငွေရှာလို့ရပါတယ်။အဲ့ဒီနေ့ကရေးရှိမှပို့ပြီးတောင်တောက်ပြောင်နိုင်ပါသေးတယ်။ပညာရောအလုတ်ကင်တွေ့ကြုံမှာတပြိုင်တည်းရမှာမို့ပါဘယ်လုံကန်းကိုဝင်မယ်ဘယ်လိုင်းလိုက်မယ်ဆိုတာငငယ်ရွယ်ရွယ်မှာဆုံးဖြတ်တာဟာပိုကောင်းပါလေဘယ်လိုင်းကဝင်ခွေပိုကောင်းတယ်ဆိုတာတွေ့ပြီးတခါတည်းစီမံချက်ဆွဲထားတင်ပါတယ်ကာယစွမ်းအားပိုင်းမှာအားကစားမှုဘာလို့ရှိတာပေါ့လေဒါပေမဲ့ဆရာဝန်တို့အင်ဂျင်နီယာတို့ရှေ့နေတို့နဲ့ဆိုင်တော့အသက်မွေးဝမ်းကြောင်းကာလတိုးတာပေါ့နောက်တစ်ခုကခမည်းရဲ့ကလေးတွေကိုခမည်းကိုယ်တိုင်ကိုရောပေါ့လိုင်းရွေးတဲ့နေရာမှာရိုးသားဖို့အရေးကြီးတဲ့အကြောင်းတော့ကျွန်တော်သတိပေးချင်ပါသေး။လူတွေဟာကိုယ်ပါရမီဉာဏ်ခံကဘယ်ဘက်မှာရှိတယ်ဆိုတာကိုမေ့ထားတတ်ကြလို့ပါ။မေ့ထားပြီးကိုယ်နဲ့မအပ်စက်တဲ့လုပ်ငန်းတွေကိုဝင်တတ်ကြလို့ပါ။အိမ်ပန်းပန်းနေတဲ့တစုံတရာစီကိုရောက်အောင်သွားဖို့အားပေးရပါမယ်။ကျွန်တော်ကလေးတွေတော့အဲ့ဒီအတိုင်းဖြစ်လာကြပါသေး။တခုတော့ရှိပါသေး။ဖြစ်မလာနိုင်တဲ့အိမ်မက်မျိုးနောက်ကိုလိုက်ရင်တော့အချင်းရောငွေပါအလဟသက်ဖြစ်တတ်တာကိုသဘောပေါက်ရပါမယ်။အနာယူခြင်းအသက်ကြီးတယ်ဆိုတာအတူရနဲ့တဲ့ကြောက်ကဘာကြီးတယ်ဆင်းရတာပါပဲ။ကျွန်တော်တိတ်ဆိတ်ပြတ်တယ်။အသက်ကြီးလာရင်ကောင်းနိုင်ရဲ့လို့တခုမှမရှိဘူး။ဒါပေမဲ့ကျွန်တော်တို့ဘာမှမတတ်နိုင်ကြဘူး။ကျွန်တော်တို့ကိုဖျားသခင်က credit card တစ်ခုစီပေးထားတယ်ဒါပေမဲ့ဒီ credit card ကအကုန်ဆုံးရက်ပါတယ်။အတိအကျအခိုင်အမာပဲ။ဘာနဲ့မှပြောင်းလဲလို့မရဘူး။အဲ့ဒီ card ကိုကျွန်တော်တို့စနစ်တကျမသုံးရင်ကျွန်တော်တို့ကိုယ်တိုင်ရဲ့အပြစ်ပဲ။ဘသူမပြုတ်မိမိမှုပဲ။အသက်ကြီးလာခြင်းရဲ့တစိမ့်တစ်ပိုင်းဟာ card မကောင်းစွာနဲ့အနားယူဖို့လုပ်ရတဲ့ကိစ္စပါပဲ။ owner စာရန်ပုံငွေစနစ်ကောင်းတဲ့တိုင်းပြည်တွေမှာအသက်ကြီးရတာခံတာပဲ။အဲ့ဒီစနစ်သိမ့်မှန်တဲ့နိုင်ငံတွေမှာအိုရတာတော်တော်စိတ်ဆင်းရဲဖို့ကောင်းပါတယ်။အဲ့ဒီအခါကိုယ့်ဘာသာကိုစီမံကြရပါတယ်။အရွယ်ညောင်းတဲ့အခါစိတ်ရည်လက်ရည်နေရဖို့တိတ်အကုန်ကြမများတဲ့နည်းလမ်းတွေရှိပါတယ်။အနားယူဖို့အချိန်နီးလာပြီဆိုရင်နှစ်စဉ်ဘတ်ဂျက်စာဆွဲထားဖို့ကောင်းပါတယ်။ပထမဆင့်အနေနဲ့တီးခြားဝင်ငွေကိုတက်နိုင်သမျှအိုနာစာကောင်းစင်နဲ့ငွေစုဖို့ပါပဲ။အလုံးလုံးနေစေဆိုရင်တော့ကိုယ်လုပ်ငန်းရှင်ရဲ့အိုနာစာရန်ပုံငွေထားရှိမှုအခြေအနေကိုလေ့လာပါအလုပ်သမားတိုင်းရပိုင်ခွင့်ရှိတဲ့အတွက်ကုမ္ပဏီကမစီစဉ်သေးဘူးဆိုရင်ရအောင်တောင်းဆိုရမှာပါကုမ္ပဏီအနေနဲ့မလုံမနေလုပ်ပေးရမယ့်တာဝန်ရှိပါတယ်ခမည်းတော်ဒေါ်လာထည့်ထားရင်အနားယူချိန်မှာကုမ္ပဏီကဒေါ်လာထည့်ပေးရတဲ့အတွက်ခမည်းစုငွေရဲ့နှစ်ဆရမှာဖြစ်ပါတယ်ပြီးတော့ကိုယ်ပုံသေးပိုင်းပစ္စည်းစည်းရင်းကိုပြန်ကြည့်ပါရေရှည်တွက်ခြေခိုက်ဖို့ပြန်စီစဉ်ပါဥပမာစတော့ဝယ်ထားတဲ့ငွေတွေတိတ်များနေလားအိမ်တွေများကြီးဝယ်ထားလားရှော့တဲ့နေရာမှာရှော့ပြီးငွေဖြစ်လွယ်အချိုးကောင်းတဲ့ liquidity ratio ပစ္စည်းမျိုးနဲ့အစားထိုးတဲ့ထိုးရမှာပေါ့ပိုပြီးစိတ်ချရတဲ့ခေါင်းစဉ်တစ်မျိုးမျိုးစီကိုပြောင်းတဲ့ပြောင်းရမှာပေါ့ရင်းနှီးမြှုပ်နှံမှုရှိရင်လည်းတည်တည်ချာချာအလုံးကပြီးရင်လက်ရှိဘတ်ဂျက်ကိုလည်းသတိကြီးစွာနဲ့ပြန်တွက်တင်ပါတယ်။အဲ့ဒါတွေပြီးရင်ကုန်ကြစည်းရိတ်နဲ့ရင်းနှီးမြှုပ်နှံမှုအခြေပြစရာကိုကိုးနာကဲအတွက်ပြုစုထားရပါမယ်။အနားယူတဲ့လူအနားယူတော့မဲ့လူတွေအတွက်ယနေ့အကောင်းဆုံးရင်းနှီးမှုကတော့အစိုးရငွေချေးစာချုပ်တို့မော်တော်ကားတို့ပါပဲ။အ
အဲ့လိုစနစ်တကျစောနိုင်သမျှစောစောပြင်ဆင်ထားရင်အနားယူတဲ့အခါတက်တောင်းတက်တာဖြစ်နေပါလိမ့်မယ်။ခမည်းလောက်ကအနားယူလိုက်ပေမဲ့ဆက်လုပ်နေရမယ့်အလုပ်တစ်ခုခမည်းမှမလွဲမသွေရှိနေပါလိမ့်အောင်မယ်။အဲ့ဒါကတော့ခမည်းရဲ့ငွေတွေနဲ့ပတ်သက်လို့ပါပဲ။အမှန်ကတော့အနားယူပြီးတဲ့နောက်ပိုင်းမှာတည်တဲ့အထိကျွေးမီကင်းကင်းနဲ့ပြပြေဆုံဆုံနေနိုင်အောင်ပို့ပြီးအလုပ်လုပ်ကြရမှာပါ။ အင်းတွေမြေတွေကိုဘယ်လိုစီမံခဲ့မလဲကျွန်တော်တို့အားလုံးမလွဲမသွေတည်ကြရမှာပါမရဏတရားကိုငွေနဲ့တားလို့မရပါဘူးလုံနိုင်တာတစ်ခုပဲရှိတယ်အဲ့ဒါကလုတ်ကိုလုတ်တဲ့နဲ့ကိစ္စပါခမည်းမရှိတော့တဲ့နောက်ပိုင်းမှာခမည်းရဲ့ငွေတွေဆက်လက်ရှင်သန်နေဖို့ပဲလူတွေကကျွန်တော်ကိုဝေဖန်ကြတယ်ကျွန်တော်အောင်မြင်တာဟာကျွန်တော်ဖိပေးခဲ့တဲ့ငွေတွေကြောင့်တဲ့အဲ့ဒါမဟုတ်ပါဘူး လုံးဝမမှန်ပါဘူးအဖေ့ကျေးဇူးတွေကျွန်တော်ပေါ်မှာအများကြီးရှိတာမှန်ပါတယ်ဒါပေမဲ့သူထားခဲ့တဲ့ငွေတွေကြောင့်ကျွန်တော်ဘီလီယံနာဖြစ်လာတာတော့မဟုတ်ဘူးကျွန်တော်ပညာအရေးချင်းနဲ့ကျွမ်းကျင်မှုကြောင့်ဒီလိုဖြစ်လာတာပါအဲကျွမ်းကျင်မှုဆိုတာလေအဖေ့ပေးခဲ့တဲ့အမွေးဆိုရင်မှန်ပါတယ်ကျွန်တော်ကလေးတွေအတွက်ကျွန်တော်အဲ့ဒီအတိုင်းစီစဉ်ထားပါတယ်ဒါပေမဲ့သူတို့တွေအမွေကိုထိုင်
ချမ်းသာကိုလှုပ်ဖို့ဆိုတဲ့နေရာမှာလမ်းသစ်ထွင်ရမှာပါ။စိန်ခေါ်မှုတွေအများကြီးနဲ့ကြုံရမှာပါ။ငွေပုံပေါ်မှာထိုင်ပြီးဘာလုံးမှမလုပ်ဘဲထိုင်နေတာတော့ဘဝမှာအဓိပ္ပာယ်မဲ့တာမရှိပါဘူး။ကျွန်တော်သဘောကတော့ခမားကလေးတွေကိုအေယာမငွေတွေပုံပေးခဲ့ပြီးငွေနဲ့ပတ်သက်တဲ့ပညာရက်တွေသင်မပေးနိုင်ခဲ့ရင်ခမားကိုမိဘကောင်းလို့ကျွန်တော်မမြင်နိုင်ဘူး။အဲ့ဒါဟာပြစ်ဆက်လက်ခတ်လုပ်တာပဲ။ကျွန်တော်ပေါင်းသင်းတွေထဲမှာမျိုးရိုးစင်စဲအရာချမ်းသာတဲ့လူတွေ၊ကံကောင်းလို့ခေါင်းကောင်းလို့ချမ်းသာတဲ့လူတွေအများကြီးရှိတယ်။ချမ်းသာအောင်လည်းဆက်လုပ်နိုင်ကြတယ်။ဒါပေမဲ့သူတို့နဲ့ဆက်ဆံရမှာကျွန်တော်ထူးထူးခြားခြားသိလာတာတစ်ခုရှိတယ်။သူတို့ပခုံးပေါ်ကစီးစိမ်ချမ်းသာတွေဟာတဘိုးကြီးနဲ့တူတူလာသလိုပဲ။သူတို့မှာတက်တီးမရှိသလိုပဲ။ခိုင်မာတဲ့ဆုံးဖြတ်ချက်မရှိသလိုပဲ။အဲ့ဒါတွေဟာပင်ကိုအရေးသွေးမရှိတဲ့သဘောပဲ။ကျွန်တော်သဘောကတော့ပစ္စည်းဥစ္စာဆိုတာနေရာမှာချိန်ထားပြီးအရေးတကြီးကြီးကြည့်နေရမယ့်အမှုပညာပစ္စည်းမဟုတ်ဘူး။မိကန်တစ်ထားတဲ့မှာထဲလောင်ထားရမယ့်အတွင်းပစ္စည်းမျိုးလည်းမဟုတ်ဘူး။ကျွန်တော်အတွက်ကတော့စီးစိမ်ဥစ္စာဆိုတာယင်တစ်မျိုးပဲ။အဲ့ဒီယင်နဲ့ထင်းထင်းရှားရှားမြင်နေရတဲ့ပန်းတိုင်ကိုအရောက်သွားရမယ်။ကျွန်တော်ပိုင်တဲ့ငွေတွေဟာအများတန်းလှုပ်ရှားနေတယ်။ဘယ်တော့မှငြိမ်မနေစေရဘူး။အခွင့်အလမ်းသစ်တွေနဲ့လုပ်ငန်းပေါင်းများစွာမှာလက်နက်ကိရိယာဖြင့်အသုံးပြုတယ်။အခါတိုင်းလိုလိုမှာပျော်စရာနဲ့ကြုံရတာများပါတယ်။ပူပူချမ်းသာလာလို့လေ။ကျွန်တော်အဲ့ဒီလိုငွေရှာလို့ပူကောင်းလေလေ။လူမှုရေးတာဝန်တွေကတစ်ဖက်မှာပူလေးလေးလာလေပါပဲ။ကျွန်တော်လုပ်ငန်းပေါင်းများစွာကလူတွေထောင်ပေါင်းများစွာကိုအလုပ်ပေးထားနိုင်ပါတယ်။သူတို့အတွက်အကျိုးရှိမဲ့လုပ်ငန်းတွေလုပ်ပေးဖို့ကျွန်တော်မှာတာဝန်ရှိလာပါတယ်။သူတို့ရဲ့တန်ဖိုးရှိတဲ့လှုပ်အားတွေအတွက်ကျေးဇူးတုံ့ပြန်ဖို့ကျွန်တော်မှတာဝန်ရှိလာပါတယ်။ဒီလိုလှုပ်ပေးခြင်းအပြင်သူတို့စီကလှုပ်အားတွေပိုရလာပြီးကျွန်တော်ကုံထုတ်လို့မှလည်းတိုးလာပါတယ်။အဲ့ဒီနည်းနဲ့ကျွန်တော်နဲ့ကျွန်တော်လူတွေအပြန်အလှန်အကျိုးပြုကြပါတယ်။အဲ့ဒါကြောင့်ခမည်းရဲ့အိမ်တွေမြေတွေကိုနောင်ရေးအတွက်စီမံမယ်ဆိုရင်ခမည်းမှတာဝန်နှစ်ရပ်ရှိပါတယ်။နိုင်ငံတော်ဘဏ္ဍာနဲ့ပတ်သက်လို့ခမည်းမှတာဝန်ရှိတယ်ထင်ရင်တော့၃ရပ်ပေါ့။အဲ့ဒါတွေကတော့1ကလေးတွေကိုတုံးသွားစေမဲ့အမွေမျိုးမပေးဖို့သူတို့ရဲ့အလုပ်ကြိုးစားခြင်းစိတ်ကိုပိတ်ပင်တဲ့ကိုအားကိုကိုစိတ်ကိုချိုးနှိမ်တဲ့အမွေမျိုးကိုဆိုလိုတာပါ2တေးတန်းစာမှာခမားရဲ့လှူစရာတန်းစရာပေးကမ်းစရာတွေကိုတီးတန့်ခွဲထားဖို့အဲ့ဒီနှစ်ချက်ပါပဲပြီးတော့အိမ်မြေစီမံခန့်ခွဲရေးရှိနေတဲ့အတိုင်းပဲပါအဲ့ဒီရှိနေကခမားရဲ့ပစ္စည်းလွှဲပြောင်းရေးကိုတရားဝင်အောင်အခွန်အခကိစ္စတွေတက်တာအောင်ပေါင်းဝင်အောင်အားလုံးဆောင်ရွက်ပေးပါလိမ့်မယ်။ကျန်တာတွေကတော့ခမည်းတော်ဝင်ပါ။ခမည်းအိမ်သူတက်ထားတဲ့နှစ်ယောက်ထိုင်ပြီးဖြစ်နိုင်ရင်ပေါ့လေ။ဦးစားပေးရမယ့်အချက်တွေကိုရေးချပါ။ကလေးတွေအတွက်ဘလောက်ပေးသင့်တယ်၊ခွဲပေးရမယ့်ဆွေမျိုးတွေရှိမရှိ။ခမည်းထားခဲ့တဲ့အမွေဟာအနှောင်ဖွဲ့နဲ့ပေးခဲ့မှာလား။ဘယ်လုပ်ငန်းလုပ်ရမယ်၊ဘာမလုပ်ရဘူးစတဲ့အကန့်အသတ်တွေနဲ့လား။အလူဒါနာပြုမဲ့ဖွဲ့စည်းစတာတွေပေါ့
ခမရထားခဲ့မဲ့အမွေတွေဟာခမရလုံးဆောင်ခဲ့တဲ့မြားတွေမှာအရေးပါဆုံးတဲ့အကြီးမားဆုံးကိစ္စတရဲ့ဖြစ်တယ်ပါတယ်အနာဂတ်ရင်းနှီးမြှုပ်နှံမှုလို့သဘောထားတဲ့မြားတွေဘလို့နာခံမျိုးလဲဆိုရင်တိမ်တိုက်တွေကြားရတာခမရငုံကြည့်နေရမယ်အနာခံမျိုးပါဘယ်ဟာကိုရွေရွေအဲ့ဒီရင်းနှီးမြှုပ်နှံမှုရဲ့အကျိုးများဟာအရာမပမာဏဖြစ်ရမယ်ဆိုတာသိကြပါစေ ပြည်လည်နာတယောက်လိုတွေ့ရမယ်ဆိုတာခမည်းမရှိတဲ့နောက်ပိုင်းပြည်လည်တွေလည်းပါတယ်နော်အိမ်လှဆင်တဲ့လူဖြစ်ဖြစ်ရှေ့နေဖြစ်ဖြစ်ဆရာဝန်ဖြစ်ဖြစ်တီဗီနဲ့ရေဒီယိုကတရင်ကြေညာသူဖြစ်ဖြစ်အီရိုဘီတင်နန်းဆရာဖြစ်ဖြစ်နေတိုင်းနေတိုင်းအလုပ်လုပ်နေကြရတာကြီးပါပဲကိုယ်ဆိုင်မှာကိုကိုယ်တိုင်အယောင်စီကိုကိုယ်တိုင်မန်နေဂျာပါပဲနှစ်ဆက်လေးနာရီကျူတီပေါ့ဒါကြောင့်ဘ
ဘီလီယံနာရီဟာသူတို့အတွက်ပဲသူတို့စဉ်းစားကြပါတယ်။သူတို့ကိုသူတို့ပြန်လေ့လာဖို့ခဏပဲနားပြီးခြေလှမ်းတိုင်းခြေလှမ်းတိုင်းမှာသူတို့လှုပ်ရှားမှုတွေကိုစီစဉ်နေပါတယ်။ The Apprentice ဇလန်းကိုကြည့်ဘူးကြမယ်ထင်ပါတယ်။ပြန်ပွဲဝင်14ယောက်ဟာတခုခုကိုသင်ကြားတက်မြောက်ခြင်းနေတတ်ကြတယ်။အဲ့ဒီတော့သူတို့အားလုံးသင်တန်းမှုတစ်ယောက်လိုလာတယ်။ဒါဟာတဘာဝပါ။ဘာမှပြောစရာမရှိပါဘူး။ဒါပေမဲ့သင်တန်းစရာဆိုတာတစ်စုံတစ်ယောက်ကိုသင်ယုံသင်ပေးရမှာ။သင်ရိုးပဲသင်ပေးမှာပါ။အများတွေကထိုးပေါက်ထွက်ဖို့ကတဦးချင်းရဲ့ကိုရည်ကိုသွေးပေါ်မှာတည်ပါတယ်။ဒါကြောင့်အကောင်းဆုံးကိုကြိုက်ရင်ခမားကိုယ်တိုင်အကောင်းဆုံးဖြစ်အောင်လုပ်ပါ။3 The Business of Life အပိုင်း3ဘဝနှင့်အလုပ်အကိုင်းကိုလုပ်ကိုကိုချစ်ပါဘီလီယံနာဆိုတဲ့လူတွေဟာသူတို့လုပ်ကိုသူတို့ချစ်မြတ်လို့ကြပါတယ်သူတို့လုပ်ကသူတို့ကိုချမ်းသာအောင်လုပ်ပေးလို့ချစ်ကြတာမဟုတ်ပါဘူးသူတို့မလုပ်ချင်တဲ့အလုပ်သူတို့မုန်းတီးတဲ့အလုပ်ကိုသာလုပ်ခဲ့ကြရရင်သူတို့ခုလိုချမ်းသာလာကြမှာမဟုတ်ပါဘူးကိုလုံးနေတဲ့အလုပ်တစ်ခုကိုကိုနှစ်သက်မြန်လို့ဖို့လိုပါတယ်။မဟုတ်ရင်အလုပ်ကကိုကိုမတုံ့ပြန်ပဲရှိပါလိမ့်မယ်။အဲ့ဒီအခါမှာလိုအပ်တဲ့အားထုတ်မှုမျိုးနောက်မလာနိုင်တော့ပါဘူး။အဲ့ဒါဆိုဘယ်တော့မှအဲ့ဒီလုပ်မဖြစ်တော့နိုင်ပါဘူး။ကိုလုပ်ကိုချစ်တာတစ်ခုတည်းနဲ့ပဲပြဿနာ90ရာခိုင်နှုန်းလောက်ကိုဖြေရှင်းပြီးသားဖြစ်နေပါပြီ။နောက်လျှို့ဝှက်ချက်တစ်ခုရှိသေးတယ်။ကိုလုပ်ကိုကိုအမြဲတမ်းလုံနေတယ်လို့ဟုတ်ဟုတ်မဟုတ်ဟုတ်စွယုံကြည်ထားပါခမည်းလုံးမှာထူးခြားလာပါလိမ့်မယ်။ဘာမှဆန်းတဲ့ကိစ္စမဟုတ်ပါဘူး။ဒါပေမဲ့အလုပ်ဖြစ်ပါတယ်။တကယ်လို့ခမည်းလုံးကိုခမည်းဘလို့မှချစ်လို့မရတော့ဘူး။အလုပ်ကိုင်လည်းမကောင်းတော့ဘူးဆိုရင်ခမည်းရဲ့ boss နဲ့အတူအရေးပေါ်အစည်းအဝေးခေါ်လိုက်ပါ။အဲ့တော့မှအခြေအနေထူးမလာဘူးဆိုရင်ခမည်းကိုခမည်းဖြုတ်လိုက်ပြီးတော့ခမည်းရဲ့ boss ကိုလည်းချမ်းသာမပီးနဲ့တော့ပြီးတော့တခြားအလုပ်တစ်ခုခုကိုစပြီးတော့ကျွန်တော်ကတော့ကျွန်တော်လုံးမှခမည်းမပြောပိုက်ဘူးဆိုရင်ခမည်းကိုဘယ်တော့မှဆက်မထားဘူးအလားတူခမည်းကလည်းကျွန်တော်စီမှာဆက်မလုပ်သင့်ဘူးဘဝဆိုတာတိတ်တူတယ်အလုတ်ကတိတ်အရေးကြီးတယ်ဒါကြောင့်အလုတ်မဖြစ်တဲ့အလုတ်မျိုးကိုတိတ်တန်ရောစင်တွေ့နေလို့မဖြစ်ပါဘူးကိုယ့်အလုတ်ကိုကိုလေးစားဖို့ကြိုးစားနေတဲ့အခါမှာလွယ်လွယ်ကူကူမရနိုင်ဘူးဆိုတာကြိုတွေးထားရပါမယ်အဲ့လိုဒူးလောက်တင်ထားမှရင်းလောက်ကြပါလိမ့်မယ်နေ့စဉ်လုပ်ငန်းခွင်မှာအဆင်ပြေချောမွေးပါလိမ့်မယ်ပြီးတော့ရှေ့ဆက်ပြီးတိုးဝင်ဖို့လဲတက်ကြွနေပါလိမ့်မယ်လုပ်ငန်းပေါ်မှာတန်ရုံးစဉ်ဖြစ်လာပြီးချစ်လာပြီးဆိုတာသိလာတဲ့နေကစပြီးတန်ပက်ရော့မသွားအောင်စက်ကြိုးစားရပါမယ်ရှေ့မှာနေရန်ကြီးရှိနေရင်လဲဖောက်ထွက်သွားပါဘသူတွေပါပြောပြောဘဝဆိုတာတိတ်ကိုခက်ခဲနှက်နေပါတယ်ဒါပေမဲ့အလုပ်ကြိုးစားရင်ဇွဲရှိရင်အခက်ခဲဟုသမျှအားလုံးကြောဖက်ပြီးသားဖြစ်နေပါလိမ့်မယ်ကိုကိုကိုမြင့်တယ်ပါလူတွေကကျွန်တော်ကိုအကောင်းဆုံးမြင့်တယ်ရေးတမလို့ပြောတိုင်းကျွန်တော်တအံ့တအောဖြစ်ရပါတယ်ကျွန်တော်ကိုကျွန်တော်တော့အဲ့ဒီလိုဘယ်တော့မှမထင်ဘူးကျွန်တော်အောင်မြင်နေလို့သူတို့ဒီလိုပြောကြတာဖြစ်မှာပါအမှန်ကျွန်တော်စောက်တဲ့စောက်အုံတွေကောင်းလို့ကျွန်တော်အောင်မြင်တာပါအဲ့ဒီစောက်အုံတွေကကျွန်တော်ကိုမြင့်တယ်ရေးတမဖြစ်ကိုပို့ခဲ့တာပါတခြားနည်းလမ်းမရှိခဲ့ပါဘူးလုပ်ငန်းတစ်ခုမှအောင်မြင်လာရင်ခမပြင့်တင်ရေးသမားဖြစ်သွားတာပါပဲကျွန်တော်ကစောက်အုံတွေစောက်တဲ့နေရာမှာအောင်မြင်တယ်လေအဲ့ဒီနည်းနဲ့ကျွန်တော်ကိုကျွန်တော်ပြင့်တင်ခဲ့တာပါပဲဒါကိုအားလုံးလက်ခံကြပါတယ်နီးလ်အော်စတရာဂရင်းဆိုတဲ့လူဟာ
Ông miền tụi rìu nâng xin xìa gạo đề công mì dì tư khu ưu sào nì rì nè mê dì tìa bà. Em miền lâu ngã mà ông miền dâu nè yào tông yào dùy rì tên nè tông yào dùy rì khá chân nào thay mà bà. Khám nhá cụ khám nhá nhé à mê sửa tìa rì gù chân nào ạ chai dì rò mà hò bà bù. Thà bè mê khám nhá yế bông yế khá khám nhá trè nì đài miền mà nì bù ạ yì dì rà ạ mẹ mà. Ả hà hà cô cụ bù yông dì bù. Cô yên mẹn chá cô yông chí bú nè sàn nguyện nì bà rì. Cô cụ cụ mì yông chí yên. Cô yên mẹn chá cô xây mẹ chá yên. Khám nhá bè rô mà bì liền nà lù trí nài mà mà hò bú. Đà chào, khám nhá tức khu khu mà thay bí sò yên. Bè tức khu phía phía kê xám xì bú. Lạc nà hò rè nì à mà phía phía kà rè nì à mà phía phía á chá mà hò bú. Lù rì à khám nhá ồ tìm mẹ bíu chá yà mà bè. Ê rì khá mà khám nhá ồ mẹn đề mù lù rì khám nhá xì yào là chá lì mẹ. Bà mà bà bù nè, cô cụ cụ miễn tên nè sửa rè nè à mà, à lò đà dì lâu xìa mà lò bù. Khám nhá tì kè thú chuẩn bì sò yên, à chênh tà nò tù lù lù phía lạ lì mè. À xì vè kè nè mà, bìu mù nì thai bò, à yì chì rè. À xì vè kè nè mà thú chà ảng lâu nài à mè, à xèn lò hào nì gù phiu chà phía xì nài à mè. À rì lù mà lâu nài yên, à chênh gà khám nhá ủ tà phía phía chèn tà tòa lì mè. Chà nò rò, ở lại cả chim phong nề để si huy rì cô lông hoa tím khè nai bù, chân nó ở đó lưu yên tu xen lưu miêu rì về lưu chân này, ở chân ở lại hết tất ở cổng khè nai bù, chân nó mà lưu xia rì à thâu nề chỉ bị xin nề ra, ở chân nào rì tự tự chân này nhìn huy xia rì mà ở lại cả chim công nề ra ha tì ta bà rì, si huy sau ra lại tất cha lưu ngàn rì lưu về tuân lệ miên san bù lưu bà rì, tất thằng huy à cô sẽ biết luôn nề rì cả. Ý à mà khá mà dì rìa xì huy được khu cho nó tỏa tỷ rìa rì. Ấy mà bèn lâu ngàn xin rì bà rì. Cho nó nè phê tà rì em nhá dù bò. Mù sông sông châu trẻ thì mà bì bù. Cho nó trở tì yì chì rì bèn à yì kì xà rì sông phía bù xuyên rì nì chà rà bà. Ấy khá nè ủ cho nó huy chì lại đè á lông bình mẹ nì chà bì. Lê dì rì yò yè yè nè ếng chì lạ mau nì khao trên thà chà rì. Có phì tàu yên xà xuyên rì nì chà rì. Khi yên mê yào bê, nhìn nè tà gàng thì sè suy nè nè mẹ xa, xin nè bao mẹ dọa ưu cho tà bù chân nò sông phía lại đê. Mẹ chà ghen rin chân nò lâu mẹ nà ghe xì mẹn gây nửa chào phía bìa lại đê. Bà mà rô chân nò ưu á lâu à nàm lê rin mẹ lâu nè nè vãi chì nè chà rê. Thà bè mẹ mẹ chà ghen lì bè nè rê chào nhà gù bà bò bà bà tà khu à nì à yu lại bà rê. Á lâu tà tuà lè lè phía lạ rê. Ả rà ưu bà mà tà khu bà bê, phía xì nì tà khu bò. Sì tuà bù lì rê nì mà hò bù. Chân nó lâu đẹp nì hả, ảnh lâu phía bà rì. Sì huy gà nè mà khám nhá mẹ xù rì bia đăng lại yì nì yì nì. Đà lâu mẹ chè lại mẹ nì mẹ nì. Khám nhá yè bìu mù hả lè xì xuyên nì nì rì chào nhà ồ nà xuyên nì rì bông bò nì à mê. Sì huy mà xin bò đẹp bìu rà phía phía. Cô nì à cô bìu rà phía phía. Chà bài mù lù bà rì. Đà quay mà rà nè cô tì rìn cô đu rà mù lè phía toàn nài mà rì. Cô mà bìu rà mẹ chào nhà khăn khăn lông lông xì nì à bà mê. Nè dòng gạo nè mà phía khăn nè bò là rà mưu phía phía bò. Đã nàng tâm nhạc chèn hù chùy đà bì, lưu ạ đề tình chè lè rì hù bì nàng yà bà mê. Sì huy khăn nè mà, gù ạ mù ạ yà gù ạ mê rè, tình xì nè bà xì. Đà bì hành nè mà, lì là tù ạ phía lè, nà lông tùy nè yà mà phía bà rì. Bè rò mà xì mù xù bà nè, rò tà hà, xù xà ạ mê mù nè bà chè lè khăn nà bà. Chân Trú miền tà lô ngà chú tà bì miền chì à mê lù bạch mà trùy à rì. Trò tà ù ẩm yè tà rì tà mè xì nè thay mà. Xiàn khà mà trò tà hà lâu ngàn quẹ mà ảnh đì yè phía bò bà rì. Yông phuè xì bông. Chà nò yông ù bìàn xà jì bìàn xìm thà bà bù. Mẹ xì bà tà rà phía bù thè bù yì chì rè kì xà rì à chà nò mà mẹ rè hoàng hoàng lè nì rà mù hò là. Chân nó yếu ngay này mà ý mà yếu dù vệ trí tà lâu nè dù vệ oan trí tà lâu xí rế. Ê đi dù vệ nà lâu mò mà lâu lâu xế lâu yà mẹ ở lâu trí ạ chân nó ủ sao nì chá rế. Xên yà mẹ bia tà nà xô thuy rế em nhá chì bà rế. Ở chênh đàn đó á lâu chân nó xế nà ngay ra chì bà bê. Ở chá bì lìa nà rì yế mà hà yếu ngay chì rì lô chì chè khá nà mù mìu chân nó trẻ mà lô bù. Tà lâu à xa nè xên tà mà tì yào trang tà wà ủ yào là bì chân nó xì tà đến là yu rế. Tu a chân oye trend organization gi ye yong gan ri ma ti ma tet phin ni da wo ban ne ta ba mae chân ru phwe da ri ha ka ba jaw bo long tin tin lo ku nyi da a pe yu mya da
ချေတွက်တာခွန်ခွန်ဆိုင်အားဆိုင်ရှိတာတွေကိုသူတွေ့တာတော့အရန်သဘောကျသွားတယ်ကျွန်တော်ဖွဲ့သားတွေဟာနေတိုင်းလှုပ်တွေပြင်းပြောင်းအောင်မြင်နေကြတယ်အဲ့ဒါဟာကျွန်တော်ရဲ့အောင်ဆုံးလိုင်းအတွက်အနှစ်သာရပဲဒါကြောင့်ရုံးကန်းကြီးတွေခန်းနာဖို့ပြင်ဆင်တာအဓိကမဟုတ်ဘူးဘောလုံးတင်းကောင်းတစ်သင်းဖြစ်ဖို့စီးရုံးတာအဓိကပါဝေစားစင်ရင်မှုနဲ့လုပ်ငန်းခွင်တန်ရှင်းမှုအဝေစားဝတ်တဲ့နေရာမှာလက်ရှိယာရုအတွက်မွေးပါနဲ့ကိုလိုချင်တဲ့ယာရုအတွက်ဝတ်ပါအဲ့ဒါအမြဲတတိပြုရမယ့်ကိစ္စဖြစ်ပါတယ်ဒီနေ့လူတွေလုပ်ငန်းခွင်မှာဝင်နေကြတာတွေကျွန်တော်တောင်ကြည့်လို့မရဘူးကျွန်တော်ရုံးကင်းပတ်ဖနက်နဲ့ဝင်လာမယ်အဝေစားဆုပ်ဆုပ်ပြက်ပြက်နဲ့ဝင်လာမယ်ဆိုရင်ညကလက်သွားမဲ့ပုံစံမျိုးဆိုရင်မိမဖြစ်ဖြစ်ယောက်ျားဖြစ်ဖြစ်ကျွန်တော်တလေးတစားစကားမပြောနိုင်ပါဘူးအလုံးလုံးချင်တဲ့တည်တည်တက်တက်ရှိတဲ့လူတွေအားလုံးနဲ့ပဲလက်တွဲချင်ပါတယ်ဒါကြောင့်အလုံးကိုလေးလေးစားစားရှိတဲ့အဝေမျိုးနဲ့မဟုတ်ရင်ခရီးမရောက်နိုင်ပါဘူးကြာကြာမမအဝေစားဟာအရေးကြီးပါတယ်အောင်မြင်ခြင်းရဲ့အဝေစားကိုဂရုစိုက်ရပါမယ်အဝေဘီတို့ကအောင်မြင်မှုအဆလို့တောင်ဆိုတဲ့လူတွေရှိပါတယ်အဝေဝယ်လို့ဝဲမသွားနိုင်ပါဘူးတပတ်တခါမထက်အောင်လဲဝေးဖို့လောက်တော့ရင်းတင်တာပေါ့ဒါကငွေရဖို့အတွက်ငွေဆိုင်ထားတဲ့သဘောပဲဒါဟာကောင်းတဲ့ရင်းနှီးမြှုပ်နှံမှုတစ်မျိုးပါခုခေတ်လူတချို့ရဲ့တေးသက်ကြောမော့အောင်လှုပ်တဲ့နေရာမှာပူဆိုးတာရှိသေးတယ်လက်သေးတွေညစ်ပတ်နေတာအဝေးစားတွေစွန့်ထင်းနေတာစပင်းကိုပုံပြက်ပန်းပြက်ညက်တာအာဘုတ်စော်နန်းတာဖက်နှက်တွေပေါက်ပြဲနေတာတွေပေါ့ညာကလက်သွားရင်တော့ကိစ္စမရှိဘူးပေါ့လူတော်တို့ဖို့ဝေစားစင်ရင်ရမှာငွေများများမကုန်ပါဘူးအချိန်ကလေးနည်းနည်းပေးုံမှာပဲမှန်ထဲမှာကိုကိုကိုကြည့်ပြီးတည်တည်တတ်တတ်ရှိရဲ့လားဆိုတာတိချအောင်လုပ်ယုံမှာပဲမှန်ထဲကခမားဟာမတိမတက်ဖြစ်နေရင်ခမားရဲ့လှုပ်ဟာလည်းအောင်အောင်မြင်မြင်ဖြစ်လာမှာမဟုတ်ဘူးလူတွေအမေးကြတယ်ကျွန်တော်စီးနေကြလဲစီးအနီကြီးဘယ်ရောက်သွားလဲတဲ့ဘဲမှမရောက်ပါဘူးရှိပါတယ်လုံးဝမစည်းကြတော့လို့ပါကျွန်တော်လေစည်းနီစည်းတုံးကလူတွေအနီအောင်လေစည်းလိုက်စည်းကြတာကျွန်တော်သတိပြုမိတယ်ကျွန်တော်ကနည်းနည်းတော့အယူသီးသားဗျအနီအောင်လေစည်းစည်းတုံးကကန်လိုက်တယ်ထင်လို့ဒီတစ်မျိုးတည်းစည်းရလीတနေ့တော့အေယာမလေစည်းနီကြီးကိုစည်းပြီးတရားရုံးဝင်သွားရတယ်အမှုတစ်ခုစည်ရင်ချက်ချမဲ့နေပေါ့ကျွန်တော်ခော့ခွက်လန့်အောင်ရှုံးနေဗျအဲ့ဒီနောက်ပိုင်းအင်းခဏတော့အနီအောင်ကိုရထားအောင်မှပဲလို့ဆုံးဖြတ်ခဲ့တာပါအလုံးနဲ့ပျော်ရွှင်မှုအလုံးလုံးနေတဲ့ရက်သက်တပတ်အတွင်းမှာစနေတနင်္ဂနွေရောက်ဖို့ဘယ်နှစ်ရက်ကျန်သေးတယ်ဘယ်နှစ်နာရီကျန်သေးတယ်ဆိုတာလက်ချိုးရည်တွက်နေခမားပဲတော့မှမီလီယံနာဘီလီယံနာမဖြစ်ဘူးမှတ်ဘီလီယံနာဝေးလို့မီလီယံနာလည်းဖြစ်မှာမဟုတ်ဘူးအဲ့ဒါတေချာတလောက်ပါဘီလီယံနာတွေဟာနာရီမပြောနဲ့မိနစ်ကိုတောင်အလဟတ်သက်မဖြစ်စေခြင်းနဲ့လူမျိုးတွေလေတခါတလေရုံးပိတ်ရက်တွေမှာရုံးတဲ့ရက်တွေထက်ကျွန်တော်တို့ပိုအလုံများတတ်ပါတယ်။တံပိုးရှိဆုံးအလုပ်တွေကိုစနေတနင်္ဂနွေနေ့တွေမှာပြီးလေးရှိပါတယ်။ဖုန်းတံတွေတကြီးကြီးမညံတဲ့အချိန်၊ fast အတံတွေတရှဲရှဲမမြည်တဲ့အချိန်မှာပိုအလုံလုံလို့ကောင်းပါတယ်။လွန်ခဲ့တဲ့နှစ်ပတ်လောက်ကဖြစ်တဲ့ခုကိုကျွန်တော်ပြောပြမယ်။အိုလံပစ်မီးရှုတိုင်းအေသင်ကိုသွားဖို့နယူးယောက်ဖြတ်တော့ကျွန်တော်ကင်ရတယ်။အားကစားသမိုင်းနဲ့ချီပြီးအရေးကြီးတဲ့ဒီလိုခွင့်ရမျိုးရခဲ့တဲ့အတွက်ကျွန်တော်ခုံယူမဆုံးပါဘူး။2012ခုနှစ်မှာအိုလံပစ်ပွဲတော်ကနယူးယောက်မှာကျင်းပမှာပါ။နယူးယောက်အတွက်လည်းဂုဏ်တက်ပါတယ်။အဲ့ဒီစနေနေ့မှာပဲ The Apprentice 3ခန်းရိုက်ဖို့စီစဉ်ပြီးသားဖြစ်နေပါတယ်။အဲ့ဒီနေ့ရဲ့ဦးစားပေးစီစဉ်တွေကိုပြန်လည်လာပါတယ်။တော်တော်ပြောစရာကောင်းတဲ့ပွဲတချို့ကိုဖုန်းတွေဆက်ပြီးဖြတ်လိုက်ရပါတယ်။တကယ်တော့အဲ့ဒီဖြတ်လိုက်ရတာတွေလည်းအလုပ်ပါပဲအဲ့ဒီရက်သက်တပတ်မှလည်းရုံတက်ရက်မှအလုပ်လုပ်တဲ့အချိန်ရုံအားရက်မှကျွန်တော်လုပ်ပါတယ်အောင်မြင်မှုကိုရချင်ရင်တော့တပတ်မှ9ရက်လုံးအလုပ်လုပ်ဖို့လိုပါလိမ့်မယ်အလုပ်နဲ့ပျော်ရွှင်မှုကိုမျှမယ်လို့ခင်ဗျားစိတ်ကူးရှိရင်တော့ဆက်မကြိုးစားပါနဲ့နောက်တစ်မျိုးလုပ်ပါအလုပ်ခွင်ကိုပူပျော်စရာဖြစ်လာအောင်လုပ်ပါဘီလီယံနာရီအတွက်ကတော့အလုပ်နဲ့ပျော်ရွှင်မှုဟာတသားတည်းပါပဲကျွန်တော်အတွက်အပျော်ဆုံးဟာခေါက်ရိုက်နေတဲ့ချိန်ပါပဲအဲ့ဒီချိန်မှာတော့ခေါက်ကွင်းကိုကျွန်တော်လေ့လာနေတတ်ပါတယ်ကျွန်တော်ကိုယ်ပိုင်ကွင်းမှာဆိုရင်တော့ဘလို့ပြုပြင်ရမယ်ဘလို့ပိုကောင်းအောင်လုပ်ရမယ်ဆိုတာခစားရင်အာရုံပြုနေပါတယ်တခြားကွင်းမှာရိုက်ရင်လည်းပိုကောင်းတဲ့တူယူစရာမျိုးရှိရင်ကျွန်တော်ကွင်းတွေမှာပြန်သုံးနိုင်အောင်လေ့လာမှတ်သားပါတယ်
အလုံးနဲ့အချက်ကိစ္စပြောရင်ယုံကြမလားမသိဘူးကျွန်တော်ကစိတ်ကူးရင်တတ်တယ်ဗျကျွန်တော်မှသာစိတ်ကူးရင်စရာအချက်ကိစ္စမျိုးမရှိခဲ့ရင်ကျွန်တော်ခုလိုအောင်မြင်ခြင်းမှအောင်မြင်မယ်ထင်ပါတယ်မိမတွေကိုကျွန်တော်ချစ်တတ်တာလည်းအကြောင်းတစ်ခုဖြစ်မယ်ထင်ပါတယ်သူတို့စီကကျွန်တော်အေးအာမတွန်းအားတွေရခဲ့ပါတယ်မိမတွေမှာအဲ့ဒီအင်အားမျိုးရှိတယ်ဆိုတော့ယူသားတဲ့ယောက်ျားတိုင်းဝန်ခံရမှာပါချစ်ဆက်လန်တွေကခမည်းကိုပုံမအင်အားပြင်းနဲ့စွမ်းဆောင်မှုတွေပေးနိုင်ပါတယ်ခမည်းကိုအကောင်းဆုံးဖြစ်အောင်လုပ်ပေးနိုင်ပါတယ်မယံမနာထိုးတက်နေအောင်တင်ကြားနေအောင်လှုံ့ဆော်ပေးနိုင်ပါတယ်သူတို့ကြောင့်ခမည်းဆုံးဖြတ်ချက်ပေါင်းများစွာချဖြစ်တာဟာအဲ့ဒီအခြေခံကြောင့်ပါဒါကြောင့်အချစ်နဲ့အလုံယုံမှွေတမလို့ကျွန်တော်ရာသလားလာမေးရင်ကျွန်တော်လက်ခံမှာမဟုတ်ပါဘူးဘာမှမျှစရာမလိုဘူးလေအချစ်ဆိုတာခမည်းကိုအလုပ်ပို့ပြီးစူးစမ်းစီမဲ့မောင်းနှင်အားပဲကျွန်တော်အတွက်အလုပ်ဟာအသက်ရှူတလောက်အရေးကြီးပါတယ်အလုပ်ကိုကျွန်တော်အလိုလျောက်လုပ်နေတာပါအလုပ်နဲ့ပတ်သက်တဲ့ကျွန်တော်နေတီကဘယ်တော့မှပြောင်းလဲသွားမှာမဟုတ်ပါဘူးအလားတူပဲမိမတွေကိုချစ်တဲ့အချစ်နဲ့ပတ်သက်လို့လည်းအလားတူပါပဲမီလာနီယာနဲ့ကျွန်တော်ဘယ်တော့မှခွဲမှာမဟုတ်ပါဘူးသူနဲ့ကျွန်တော်ဟာနှစ်ကိုယ်တစ်စိတ်ပါအလုပ်ကိုဆွဲလန်းတယ်လို့သူ့ကိုကျွန်တော်ဆွဲလန်းပါတယ်အလုံးနဲ့အချစ်ကိုစားလောင်နေတဲ့လူတွေဟာအောင်မြင်တဲ့လူတွေဖြစ်လာတတ်ပါတယ်။ကျွန်တော်တို့အဲ့ဒီနှစ်ခုဟာအာသွန်ခွန်ဆိုင်လောက်ရမယ်အလုပ်ပဲ။အဲ့ဒီနှစ်ခုဟာတစ်ခုနဲ့တစ်ခုဘယ်တော့မှအနှောက်အယှက်မဖြစ်စေရဘူး။ကျွန်တော်ကတော့အဲ့ဒီနှစ်ခုစလုံးအတွက်ဘဝကိုပုံအောင်ပေးထားပါတယ်။အဲ့ဒီအတွက်ရေးရှိမှရင်းရကြိုးနဲ့တာတော့ပြန်ရဖို့တည်ကြပါတယ်။လုပ်ငန်းခွင်မှာလူယိုတည်ရှင်ယိုတည်ဖြစ်နေရမယ်။ကျွန်တော်အချိန်ယူလေးလာထားတဲ့ငွေရအောင်လုံနည်းနဲ့လူယိုသေးရှင်ယိုသေးဖြစ်အောင်လုံနည်းတချို့ကတော့1အချိန်မီရောက်ပါစေအချိန်မှန်မှုသိအရေးကြီးပါတယ်နောက်ကျတဲ့လူတွေကိုတီးမခံပါနဲ့တတ်မှတ်ရကြော်လွန်သွားတဲ့လူတွေကိုလည်းတီးမခံပါနဲ့ကိုကိုယ်တိုင်နောက်ကျရင်လည်းအလားတူသဘောထားပါ2ခလေးတွေအကြောင်းကပေးလိုက်တဲ့အိမ်စာလုပ်တယ်လို့အိမ်မှာလုပ်စရာရှိတာလုပ်ပါကိုညံ့လို့သူများတွေကိုအတွက်အချိန်ကုန်ရင်ဘယ်တော့မှလူတွေလေးစားမှာမဟုတ်ဘူး။3လူတယောက်ချင်းအတွက်ခေါင်းထဲမှာကိုရေးဖိုင်တွဲတစ်ခုစီဖွင့်ထားပါ။တွေ့ရမဲ့လူတွေကိုမတွေ့ဘူးခင်သူတို့ကြောင့်သူတေသနာလှုပ်ထားပါ။သူတို့အလူဒါနပြုခဲ့ကြတာကိုခမည်းသိထားတယ်ဆိုရင်သူတို့ဝမ်းသာကြမှာပေါ့။သူတို့လုပ်ခဲ့တဲ့လုပ်ငန်းအကြောင်းခမည်းသိနေတယ်ဆိုရင်သူတို့ခမည်းကိုဖြုံကြမှာပါ။4လူတွေရဲ့နာမည်ကိုမေ့တာဟာအဆိုးဆုံးပဲဘယ်တော့မှမမေ့ပါနဲ့သူတို့အကြောင်းသေးစိတ်ကလေးတွေကိုလည်းမမေ့ပါနဲ့စကားပြောရင်ဒါလေးတွေလိုတလိုညှက်ပြောပါလူဆိုတာသူတို့နာမည်ကိုသူများခေါ်တာကြားကျင်ကြပါတယ်သူတို့အကြောင်းပြောတာနားထောင်ကျင်ကြပါတယ်5ယူတာပါလူတော်တော်များများဟာလိန်ပြောရင်ချက်ချင်းမူတာဝါဒအနံ့ရတယ်ယူတာချင်းကိုလူတိုင်းလေးစားတယ်သူတို့ကြားကျင်တာနဲ့ထက်တူမညီတော့ယူသားရင်လေးစားမှအသေးချပါ6လူတွေစကားပြောပါစေနားထောင်ပါအလုံးနဲ့ပတ်သက်လာရင်ဘာမဆိုနှစ်ဖက်ပြောကြရတာပါ9ကိုကိုကိုနှိမ်ချပါလျှော့ထားပါအလုံးချောင်းဆွေးနွေးတဲ့နေရာမှာမြေထိုးဆက်ကောပြားချပြီးမောင်းဝင်သွားတာမျိုးဘယ်တော့မှမလုပ်ပါနဲ့နှကားမှန်းသိအောင်အမောက်ထောင်ပြဖို့မလိုမချင်းအတွင်းအားတွေကိုတင်ထားပါလူတွေကထင်ကောင်းထင်ကြမယ်ဘီလီယံနာဖြစ်နေပြီပဲလူယိုသေးဖို့မလိုတော့ဘူးလို့အဲ့ဒီလိုမဟုတ်ပါဘူးကျွန်တော်တို့ဘီလီယံနာတွေအားလုံးဆော့ဆော့ကပြောခဲ့တဲ့နေတိတွေနဲ့နေနေကြတာပါလူကျင့်ဝဲဆိုတာငွေလိုပဲအမြဲတမ်းတိုးတက်အောင်တည်တံ့အောင်ဂရုစိုက်နေရတာမျိုးပါငွေနဲ့လက်ထက်ထိန်များခြင်းနဲ့ကိုယ့်ရဲ့ပတ်စံအိတ်ကိုအလျားရှိရှိခွဲခံရမယ့်ကိစ္စမျိုးဝေးစွာရှောင်ရမှာပဲတတဲ့ပြောရရင်တော့လက်မထက်ပဲအတူနေပါလို့တိုက်တွန်းတာပါရှေ့နေတွေကတော့လက်မထက်ပဲအတူနေစာချုပ်ကိုလုံးမပြီးကျင်ကြဘူးအဲ့ဒီစာချုပ်ဖောက်ဖျက်လို့ပြဿနာတက်ရင်သူတို့ကမှမများဆဆမရဘူးလေလင်းကွာမရကွာကိစ္စမှမျိုးမျိုးမြက်မြက်ရတာမဟုတ်လားလက်ထက်ထိန်မြလိုက်တဲ့ဇုံတွဲတိုင်းတေးတပန်တက်ဆုံးမြဲပြီလို့ထင်ကြတာကြီးပါပဲဒါပေမဲ့အမေရိကန်မှာ90ရာခိုင်နှုန်းအထက်ကွဲကြပြဲကြပါတယ်
အိမ်တွေမြေတွေစတော့တွေပစ္စည်းတွေအများကြီးချမ်းသာရင်ကြောက်ခမန်းလေးလေးတိုက်ပွဲကြီးတွေဖြစ်တတ်ကြပါသေးတယ်။ကျွန်တော်ပေါင်းသင်းတွေထဲမှာကြော်မကောင်းကြားမကောင်းတွေဖြစ်ပြီးကွဲတာတွေတပုံကြီးသူတို့တွေချူတန်ပါအောင်ညီးကြပါတယ်။မဟာလုပ်ငန်းကြီးတွေကိုဦးဆောင်နေတဲ့လူတွေကွာရှင်းပြက်စဲစာချုပ်လောက်တစ်ခါမှအုံနှောက်မချောက်ဘူးလို့တတန်နဲ့ထွက်လာကြတယ်လေ။အမျိုးသားတွေကြီးမဟုတ်ပါဘူး။ကျွန်တော်ပြောတဲ့စာချုပ်မျိုးနဲ့မနေပဲတရဝင်အကျဉ်းလင်မယားသွားလုံးမိလို့မွဲပြာကြသွားတဲ့အမျိုးသမီးတွေလည်းတူးနဲ့ဒီပါလက်မတက်ပဲတူးနေစာချုပ်နဲ့နေကြတဲ့စုံတွဲတွေမှာတိတ်စိတ်ကူးရင်စရာကောင်းတဲ့လှပတဲ့အိမ်မက်မျိုးတွေတော့ရှိချင်မှရှိမယ်ပေါ့ဒါပေမဲ့ခက်ချာချာရှိနေတွေကိုဆရာတင်မိလို့တရားရုံးတကာရောက်ပြီးမဆုံးနိုင်တဲ့ကွာရှင်းဥပဒေတွေကိုနဗန်းလုံးရတာနဲ့ဆိုင်အပုံကြီးစိတ်ချမ်းသာဖို့ကောင်းပါတယ်ကျွန်တော်မှအဲ့ဒီလိုစာချုပ်မျိုးနဲ့နေတဲ့မိန်းကလေးနှစ်ယောက်ရှိပါတယ်။သူတို့ကူညီမပါရင်ဟောဒီဘီလီယံနာလို့တွေးပါဆိုတဲ့စာအုပ်ဟာပြီးချင်မှတောင်ပြီးမှာပါ။စီးပွားရေးလောကရှုပ်ထွေးသလိုလူမှုဆက်ဆံရေးလောကကလည်းရှုပ်ထွေးပါတယ်။ဒါကြောင့်အရှုပ်ထဲမှာရှင်းအောင်နေခြင်းရဲ့အကောင်းဆုံးကတော့လက်မထက်အတူနေစာချုပ်နဲ့စခန်းသွားကြဖို့ပါပဲ။ဒါဟာရိုးရိုးရှင်းရှင်းကလေးပါ။ငွေမှလူမှုဆက်ဆံရေးကိုဖျက်ဆီးနိုင်တဲ့အင်အားရှိတယ်ဆိုတာဘယ်တော့မှမမေ့ပါနဲ့။ငွေဟာရန်ခါမှလူတွေကိုပူးကက်စေတယ်၊ရန်ခါမှဝေးကွာစေတယ်။ဒါကြောင့်ရှေ့နေကောင်းကောင်းနဲ့တိုင်ပင်ပြီးစာချုပ်ချုပ်ပါ။ခမည်းအတွက်ရောခမည်းနဲ့လက်တွဲမဲ့မျိုးသမီးအတွက်ပါအကာအကွယ်ပေးတဲ့ချက်လက်တွေပါရပါလိမ့်မယ်။ကျွန်တော်ပြောတာမယုံရင်ငွေကြောင့်ကွဲကြရတဲ့ဇုံတွဲတွေကိုအနည်းကပ်လေ့လာကြည့်ပါ။မိမရောယောက်ျားပါငွေနဲ့ပတ်သက်ပြီးပြဿနာတွေရင်ဆိုင်ရတယ်။အထူးသဖြင့်ယောက်ျားဘက်ကပိုဆိုးတယ်။မိမယောက်ျားထက်ဝင်ငွေကောင်းနေပြီဆိုရင်ပြဿနာဖြစ်တာများတယ်။ယောက်ျားမာနပြောမလားအတ္တကြောင့်လား။အမြင်ချင်းတော်တော်တူပါတယ်ဆိုရဲလင်မယားတော်ညှိဖို့မလွယ်အောင်ဖြစ်လာတတ်တယ်။အဲ့ဒီလိုကစပြီးတခြားလင်မယားဘဝဆက်ဆံရေးတွေကိုပါထိခိုက်လာတော့တာပဲ။လင်မယားဘဝဆက်ဆံရေးမှာငွေကြောင်းဓိကထားပြောရတာအရေးကြီးလို့ပါငွေရေးကြီးကိုဂယုစိုက်တာဟာကျမ်းမာရေးကိုဂယုစိုက်တာနဲ့အတူတူပါပဲ။ဒါဟာလူတွေတူးချင်းနဲ့ရောလင်မယားစုံတွဲတွေနဲ့ပါဆိုင်ပါတယ်။လူတွေပြောပြောနေတဲ့ကျွန်တော်ကြားကြနေပါတယ်။ကျုပ်တို့ကငွေစကားမပြောဘူး။ငွေစကားမပြောဘူးနဲ့ကြိမ်ပြောနေတယ်လို့ပါလို့လို့နဲ့။တကယ်တော့အဲ့ဒီလိုပြောတဲ့လူတွေဟာရှက်စရာကောင်းလောက်အောင်ဘုန်းတဲ့လူတွေပါ။စာမတက်တာကိုဂုံယူနေတဲ့လူတွေနဲ့တူနေပါတယ်။ခမရဲ့ဗန်ဒါကြီးရှင်းနှန်းဟာခမရဲ့ပညာကြီးမှတ်တမ်းပဲခမရကအေးစင်းရအောင်ကြိုးစားနေရင်သူများတွေခမရကိုကြော်မတက်နိုင်ပါဘူးအေးခမရဒီကိုရောက်သွားရင်တော့မဟန်ဘူးပေါ့ဒီဆိုတာငတုံးကိုခေါ်တာမဟုတ်လားဒီဆိုတာငတုံးဒမ်ဘဲလ်ကိုခေါ်တာမဟုတ်လားမိမယူမယ်ဆိုရင်အိမ်နောက်ကြီးမှာအောင်မြင်ဖို့ဆိုတာအရေးကြီးတဲ့စီးပွားရေးလုပ်ငန်းတစ်ခုမှာကန်ထရိုက်လက်မှတ်ထိုးရတယ်လို့ပါပဲ။စဉ်းစားစရာတွေအများကြီးကိုအသေးစိတ်အလေးနက်တွေ့ရပါတယ်။ခမားမှာရှိသမျှပုံအော်ပြီးလုပ်ငန်းလုပ်မယ်ဆိုရင်ကျွန်တော်ပြောရဲပါတယ်။ခမားချိန်ကြာကြီးစဉ်းစားပေးပါပြီ။အိမ်နောက်ပြုတဲ့ကိစ္စမှာလည်းကျွန်တော်အဲ့ဒီအတိုင်းမြင်နေတိတ်လေးနက်ပါတယ်၊တိတ်အရေးကြီးပါတယ်။ဒီရေးကိုကျွန်တော်ကအေယာမလုပ်ငန်းကြီးတွေလုပ်ဖို့ဆုံးဖြတ်တယ်လို့ဆုံးဖြတ်ပါတယ်။အဲ့လိုဆုံးဖြတ်တဲ့အကြိမ်တွေများလာပြီဖြစ်တယ်လို့ကျွန်တော်အိမ်အောင်ပြုခဲ့တဲ့အကြိမ်တွေလည်းမနှဲလှတော့ပါဘူးအကြိမ်တိုင်းအကြိမ်တိုင်းကျွန်တော်အလေးနက်ထားပါတယ်ခမည်းကိုလည်းအလေးနက်ထားစီချင်ပါတယ်ကျွန်တော်ခုတော့ရွယ်ရလာပါပြီအတွေ့အကြုံတွေလည်းကျွဲပခုံးထနေပါပြီကျွန်တော်မီလာနီယာကိုလက်ထပ်ဖို့ဆုံးဖြတ်တာဟာတကယ်အရေးပါတဲ့ဆုံးဖြတ်ချက်ကြီးပါဒါပေမဲ့အံ့ဩစရာတော့မရှိပါဘူးကျွန်တော်တို့တွဲလာတာကြပြီလေပျော်ခဲ့ကြပါတယ်ပျော်စဲပါပဲဒါကြောင့်အတူလက်တွဲပြီးဘဝကိုဆက်လျှောက်ဖို့လက်မှန်တိုင်းဆုံးဖြတ်ခဲ့တာပါကျွန်တော်တို့လက်ထပ်ဖြစ်မယ်ဆိုတာထင်းထင်းရှားရှားသိတာပြီးတာပါဆလဲဝင်ဖင်မမဲခင်ကွဲကြတဲ့ဇလန်းတွေကျွန်တော်အများကြီးတွေ့ဘူးပါတယ်တယောက်နဲ့တယောက်ပျော်ရွှင်မှုကိုဖန်တီးမပေးနိုင်ကြလို့တယောက်နဲ့တယောက်အဖော်မဖြစ်နိုင်ကြလို့ကွဲကြပြဲကြတာပါကျွန်တော်ကမိမယောက်ျားနောက်မှာရှိရမယ်ဆိုတာကိုအလေးနက်ထောက်ခံပါတယ်အဲ့ဒါနဲ့ပြောင်းပြန်ဖြစ်ရင်လည်းပြဿနာမရှိပါဘူးကျွန်တော်မီလာနီယာနဲ့တွဲလာတာ9နှစ်ရှိပါပြီကျွန်တော်ဘဝမှာတန်ဖိုးရှိဆုံး9နှစ်ပါနှစ်ယောက်တွဲနေရလို့ပျော်ရရုံမဟုတ်ဘူးလုပ်ငန်းခွင်မှာလည်းပျော်ရပါတယ်ဆောက်လုပ်ရေးနဲ့ပတ်သက်လို့နယူးယောက်မှာကျွန်တော်ထိတ်ဆုံးရောက်နေပြီလေ
ကျွန်တော်ရိုက်တဲ့ The Apprentice ဇာတ်လမ်းကနံပါတ်1မှာ MI စုအတွက်၄ချိန်အတင်ခံရတယ်။ကျွန်တော်ရဲ့ How to Garage စာအုပ်ဟာစီးပွားတိုးတက်ကြမ်းအဖြစ်နဲ့ထိတ်ဆုံးရောက်ခဲ့တယ်။ကျွန်တော်ရဲ့ Second 60 Radio အသံလွှင့်အစီအစဉ်ဟာအသံလွှင့်ရုံပေါင်း300ရှိတဲ့ Radio သမိုင်းမှာစံချိန်တင်နိုင်အောင်လူကြိုက်များခဲ့တယ်။ဘာညာဘာညာပေါ့ဗျာ။အဲ့ဒီတော့ကျွန်တော်နောက်မှရှိနေတဲ့ရန်ခါမှာကျွန်တော်ရှိမှရှိနေတဲ့ main ကလေးကိုခုလိုတိမ်ပေါ်ရောက်နေချိန်မှာလက်ထပ်ရမှာပေါ့အဲ့ဒါမြင်မြန်လုပ်ရမယ့်ကိစ္စဗျမိကောင်းဆွေကောင်းရအောင်ရှာပါပထမဆုံးကတော့ဝါသနာတူဖို့ပါပဲကျွန်တော်နဲ့ rigid feeling ဟာတိတ်ခင်တဲ့တငယ်ချင်းတွေပါ तू ကဘွင်းဘွင်းတမဒီတော့ तू နဲ့ကျွန်တော်ပေါင်းရတာကျွန်တော်ပြောတယ်ကျွန်တော်လည်းဘွင်းဘွင်းတမကိုကျွန်တော်တို့နှစ်ယောက်စလုံးကဘဝအထွေထွေအဆင်ပြေချောမွေ့နေရတာကိုမြင်ကျင်ကြတဲ့လူတွေပါဒီတော့နှစ်ယောက်သားကြားမှာဘာမှပြဿနာမရှိပဲမင်္ဂလာပေါင်းနဲ့ပြည့်စုံနေတော့တာပေါ့ဒါဟာတငယ်ချင်းဆိုရဲဟင်းလျာကွက်မှာအဓိကပါရမယ်အမယ်တစ်မျိုးပဲယူသားရမယ်ခိုင်မာရမယ်ဆိုတာတွေလည်းပါတာပေါ့ကျွန်တော်နဲ့ Rachel Lee Fred လည်းတငယ်ချင်းတွေပါပဲတနေ့ကကျွန်တော်အရေးတကြီးအစည်းအဝေးတစ်ခုတည်းရောက်နေတော့သူပေါက်ချလာတယ်ကျွန်တော်ထွက်မတွေ့လို့ရတဲ့တငယ်ချင်းမျိုးမဟုတ်ဘူး तू ကတိတ်ပျော်စရာကောင်းတဲ့ကောင်ကျွန်တော်တို့နှစ်ယောက်ရီမောနောက်ပြောင်းရင်သူ့ကိုတွေ့ချင်နေရတဲ့အတော်ပဲလို့ကျွန်တော်ကပြောလိုက်ပါတယ် तू စောင့်နေတဲ့မိုးထီးတိုက်ကြီးတစ်လုံးအတွက်ညှမ်းစင်နေတာကိုကျွန်တော်ယုံခံအလှမ်းမြင်နေရတယ်လေအဲ့ဒါကိုကျွန်တော်အမြဲတမ်းစောင့်ကြည့်နေခဲ့တယ်အလုသမားတွေပေါ်ပေါ်ရော်ရော်လုံနေတာတွေ့ရင်ဒါမှမဟုတ်ပစ္စည်းကောင်းကောင်းမတုံးရင်သူ့ကိုကျွန်တော်ချက်ချင်းဖုန်းကောက်ဆက်မှာ तू ကလေအဲ့ဒီအတိုင်းမျှော်လင့်နေမှာပါကျွန်တော်တို့ခဏခဏပြောကြပြီး तू ကကျွန်တော်ရဲ့ The Apprentice ရိုက်နေတဲ့အခြေအနေကိုမေးတယ်ကျွန်တော်ကသူ့ကျမ်းမာရေးအကြောင်းဆက်ဆူတယ်ပြီးတော့ तू ကကျွန်တော်ကလေးတွေအကြောင်းမေးတယ်ကျွန်တော်ကသူ့ကလေးတွေအကြောင်းပြန်မေးတယ်သူ့သားတွေကတိတ်တော်တာ Harry ဆိုတဲ့ခြားတိတ်ကတော့ထိတ်ဆုံးရောက်မှအောင်မြင်တာနေတာတိတ်တော်တဲ့ကောင်တငယ်ချင်းချင်းချင်းအဲ့ဒီလိုသေးဖွဲကလေးတွေကစပြီးဖလဲဖို့လိုပါတယ်။တငယ်ချင်းများရဲ့ဘဝထွေထွေထဲမှာအဲ့ဒီလိုသေးဖွဲကလေးတွေပါဝင်တဲ့ရင်းနှီးမြှုပ်နှံမှုမျိုးလဲလိုအပ်ပါတယ်။မဟုတ်ရင်အပေါင်းအသင်းချင်းချင်းကြောင့်မှတန်ရုံးစဉ်ဆိုတာမရှိဘဲဖြစ်သွားနိုင်ပါတယ်။စကားပုံဟောင်းကြီးတစ်ခုရှိပါတယ်။တငယ်ချင်းတယောက်ရဖို့တင်ကိုယ်တိုင်တငယ်ချင်းဖြစ်ဖို့လိုပါတယ်။ရန်ဖန်ရန်ခါမှာတော့တကူကောင်းသမားတွေနဲ့လဲကြုံရတာပေါ့လေ။သူတို့လိုလူတွေကသူတို့ရေးကိုသာရှည်တန်းတင်ကြတာသူတို့နဲ့လက်မတွဲနိုင်လို့ခမားကြောခိုင်းလိုက်တာနဲ့နောက်ွယ်ကပြောပြီပေါ့အဲ့ဒီကောင်အလကားကောင်လို့တငယ်ချင်းနှစ်ယောက်တူးဖို့တူးအပြန်လှန်အညီမျှယုံကြည်မှုရနေရင်အားကြတာတို့မနာလိုတာတို့ဆိုတာတွေမရှိတော့ဘူးကျွန်တော်ကထိတ်ဆုံးရောက်နေတယ်လူကျွန်တော်အောင်မြင်မှုကိုမနာလိုဝင်တူဖြစ်နေပြီအဲ့ဒီ misery စိတ်ကိုကြိုးကြိုးစားစားဖုံးကွယ်ထားရတဲ့လူတွေကျွန်တော်အများကြီးတွေ့ဘူးတယ်။ခုတော့ဘသူကကျွန်တော်ကိုသစ္စာရှိတယ်။ဘသူကကန့်နှွာမဲ့လူသားမျိုးဆိုတာအချိန်တိုအတွင်းကျွန်တော်အကဲဖြတ်နိုင်နေပါပြီ။အများစုကတော့ကပ်ဖားကန့်နှွာတဲ့လူတွေပါ။ဒါဟုတ်ပါမှရှုပ်ချစရာမလိုပါဘူး။လူသဘာဝအစိတ်ပိုင်းကလေးတွေလို့ပဲကျွန်တော်သဘောထားပါတယ်။ခုတော့ကျွန်တော်တယောက်ဒါမျိုးတွေနောကျနေပါပြီ။Stay Wong ကလည်းကျွန်တော်တငယ်ချင်းတယောက်ပါပဲ။ तू ကသူကိုယ်တိုင် Las Vegas Hotel ကဂီတခမ်းမကိုကြီးကျက်တဲ့ဂီတပညာရှင်လည်းဟုတ်တယ်။ तू နဲ့ကျွန်တော်ကတော့ခဏခဏစကားများတယ်။အော်ဂျီအကျယ်ရံဖြစ်တယ်။ဒါပေမဲ့ကျွန်တော်တို့နှစ်ယောက်ဘယ်တော့မှမကွဲဘူး။ဒီနေ့မှ Stay ကျွန်တော်စီရောက်လာပြီးသူ့ Hotel ကိုနာမည်ပြောင်းဖို့တိုင်ပင်တယ်။ကျွန်တော်က Lee Reef ဆိုတဲ့နာမည်ကနေပြီး Wine Hotel လို့ပြောင်းခိုင်းလိုက်တယ်။ပိုအောင်မြင်လာတယ်။သူပြဿနာဖြစ်ရင်သူ့ဘေးနားမှာကျွန်တော်အများတန်းရှိတယ်။သူ့ဘက်ကလည်းအလားတူပါပဲ။အောင်မြင်နေတဲ့လူတော်တော်များများကျွန်တော်တွေ့ဘူးတယ်။သူတို့ကမအောင်မြင်တဲ့လူတွေကိုရွေးပေါင်းတယ်။ဒါမှသူတို့စားဝင်အိပ်ပျော်သလားမသိပါဘူး။ကျွန်တော်ကတော့ရှုံးသူ၊နိုင်သူ၊အလဲလက်တန်းကလူမခွဲကြပါဘူး။ကိုပေါ်တစ္ဆာရှိမရှိဘလို့သိမလဲ။ကျွန်တော်ပေါ်ဘသူတစ္ဆာရှိတယ်ဘသူမရှိဘူးဆိုတာခွဲခြားသိဖို့ကျွန်တော်အချိန်များကြီးယူခဲ့ရပါတယ်အလွန်တန်မိုးရှိတဲ့ဒီဘာသာရက်ကိုလေ့လာရမှာအမှားတွေအများကြီးတွေ့နိုင်ပါတယ်ဒီဘာသာရက်ကသင်ကြားတက်မြောက်နိုင်တဲ့မျိုးစားလားကျွန်တော်သိသေးချာမသိပါဘူးဒီရက်ပိုင်းတွင်မှလူတွေအကြောင်းကျွန်တော်ပိုသိလာတယ်ထင်တယ်
จะน้องปวินเจงาลูรินเน่ลูตบ่าวกูปูตีหลานทะลุเบ้จะน้องเม่งสุยตังเงเจนด้วยเล่าพ่อไก่แพ้ด้วยจะน้องปอติสาชีจาบาร์ดลูดอมยามยาฮะเอาเมียนี่ได้ลูรีปีเลียนาริโกมานาลูพี่แดบจาบาร์ดถ้าจะลูมูเซซายมาจะน้องตีตีท้าบาร์ดจะน้องดีบัวยาวอังเปล่าหยงแกยาร์ดเปล่าเฮียยาร์ดปลูกจ้าส่งแก่บุเรศราริโกตีเรจโนเวนเจงกาลูรีอาลงจโนปอติสาชีจาบาร์เรไอ้ลูลูเรจโนนามาชินีอองจโนอเมอาทบบาร์เรตุรีฮาเบียงโซมันแนโมเลนโลจโนตะทางซาโบะยอกตวายเลจโนนามาชินีเมลูรีบาบะดูรีขะมยาปอบลาวติสาชีตะเลโซราซันแตฉินเยขะมยามิชูไนมเกไนผิดนีเรเฉิงฮาอกางซงเบ1990ปีหลอนเนတွေမှာကျွန်တော်ဒီဝါလီခံရလူစဲစဲဖြစ်သွားတယ်လीအဲ့ဒီမှာလူတွေရဲ့ဇေယိုက်ဘူးပေါ်တယ်လို့ပေါ်လာတော့တာပဲအဲ့ဒီမှာကျွန်တော်လက်တွေ့သင်ခန်းစာတွေတပုံကြီးရခဲ့တာပေါ့မထင်တဲ့လူတွေကကျွန်တော်ဘက်ကရက်ကြတယ်အားကိုးရမယ်ထင်တဲ့လူတွေစက်ပြောင်းငှက်ပြောင်းပျောက်သွားကြတယ်တကယ်ကလူတွေကိုကျွန်တော်စမ်းသပ်မကြည့်ချင်ပါဘူးကျွန်တော်တွေ့ကြုံအရတစ်ချိန်ချိန်မှာသူတို့ကိုသူတို့စမ်းသပ်ပြသွားကြတာကြီးပဲကျွန်တော်ကြောက်သေးကြဖို့လက်တလုံးလောက်အလိုမှာမျက်နှာလွှဲသွားတဲ့လူတွေအားလုံးနှီးပါနောက်ပိုင်းမှာကျွန်တော်စီပြန်ကပ်ဖို့ကြိုးစားကြတယ်ကျွန်တော်တုံ့ပြန်ချက်ကရိုးရိုးလေးပါတူတူလေးပါမအီနှမနဲ့ကင်တုံလွှတ်လိုက်တာပါပဲကျွန်တော်မှနောက်သင်ခန်းစာခေါင်းတစ်ခုရထားတာရှိပါသေးတယ်ခမည်းတော်တစ်ခါသစ္စာဖောက်ဘူးတဲ့လူဟာနောက်တစ်ခါဖောက်ဖို့ဝင်မလေးဘူးဆိုတာပါပဲနယူးယောက်မှာကျွန်တော်တကယ်ချင်းတယောက်ရှိတယ်ကျွန်တော်နဲ့တော်တော်ခင်ပါတယ်သူဟာအောင်မြင်နေတဲ့စီးပွားရေးသမားတယောက်ကျွန်တော်အဖော်လေးဖြစ်တယ်။သူနဲ့ပေါင်းပြီးနှစ်ပေါင်းများစွာသူ့ကိုကျွန်တော်အကူအညီပေးခဲ့ရပါတယ်။တခါမှာတော့ကျွန်တော်အတွက်ပြဿနာကလေးတစ်ခုပေါ်လာတယ်။သူလွယ်လွယ်ကလေးရှင်းပြလို့ရတဲ့ကိစ္စမျိုးကလေးပါ။အဲ့ဒီမှာသူမပိုင်ပါဘူးလို့ကျွန်တော်အကြောင်းပြန်တယ်။လုံးဝအထိပဲမရှိပါဘူး။ကျွန်တော်လုံးဝမမျှော်လင့်ဘူး။သူနည်းနည်းကလေးတောင်အားမစိုက်ဘူးဆိုတာကျွန်တော်သိတယ်။ဒီလိုလူမျိုးကိုတော့ပြောစရာတော့မလိုပဲငယ်စရင်ပယ်ရတာပေါ့ဝန်ထမ်းကိစ္စဘီလီယံနာဆိုတာသူ့ပိုင်ကုမ္ပဏီတွေသူ့ပိုင်ပစ္စည်းတွေရဲ့ပမာဏနဲ့သတ်မှတ်ထားတာမဟုတ်ဘူးသူ့ဝန်ထမ်းတွေရဲ့အရေးအသွေးကိုကြည့်ပြီးသတ်မှတ်ကြတာဘီလီယံနာတယောက်ဟာဘီလီယံပေါင်းများစွာသောဒေါ်လာတွေကိုမခံစားရရင်ဘာမှအထိပဲမရှိပါဘူးအကောင်းဆုံးကိုရဖို့ကအကောင်းဆုံးဆိုတာကိုသိဖို့လိုပါတယ်ဘီလီယံနာလိုတွေးတယ်ဆိုတာအကောင်းဆုံးကိုနားလည်ပြီးအကောင်းဆုံးကိုခံစားတတ်ဖို့ဆိုလိုတာပါအဲ့ဒါအလေးချင်းတော့လူတယ်ခမရကဘာပေါ်မှာထိတ်ဆုံးကအကြောင်းမြေရတနာကုမ္ပဏီကြီး၅ခုရဲ့အမည်ကိုခမရယုံကြည်မှုအပြည့်နဲ့ပေးနိုင်မလားကဘာပေါ်မှာအကောင်းဆုံးရှန်ပိန်ကိုခမရညှော်နိုင်မလားအကောင်းဆုံးအိမ်မြေလုပ်ငန်းကြီးအကောင်းဆုံးစားတောက်ဆိုင်အကောင်းဆုံးပကြီးပြခန်းအဲ့ဒါတွေနဲ့ခမရအကျွမ်းတဝင်မရှိရင်ဘီလီယံနာဖြစ်ဖို့အလံဝေးနေအောင်ပါပဲဒါပေမဲ့စိတ်မပြတ်ပါနဲ့ကျွန်တော်လည်းအဲ့ဒါတွေအားလုံးမသိပါဘူးအိမ်ကြီးကိစ္စပဲကျွန်တော်ကျွမ်းတာပါအကောင်းဆုံးရှန်ပိန်ဟာဒွမ်ပါရီနွန်လို့လူတွေထင်နေကြတယ်မဟုတ်ပါဘူးနာမည်အကြီးဆုံးတိုင်းအကောင်းဆုံးမဟုတ်ပါဘူးအကောင်းဆုံးဆိုတာစူးစမ်းလည်လာခြင်းပါပဲတည်တည်ချာချာရတာခံကြည့်ပါခန့်ညံ့ညံ့မျိုးစားတွေကိုတန်ရောစင်ဖြတ်ပါကျွမ်းကျင်သူပါရဂိုတယောက်ကခမည်းရဲ့စားတောက်ခန်းကိုလေးလာမယ်ဆိုရင်ပြီးတော့ခမည်းရဲ့အဝေးပြီးတော့ခမည်းရဲ့ခရီးစဉ်ဆွဲထားပုံတွေကိုလေးလာစစ်ဆေးမယ်ဆိုရင်ခမည်းဘယ်အဆင့်မှာရှိမယ်ထင်လဲအကောင်းဆုံးကိုခမည်းမသိရင်အကောင်းဆုံးကိုခမည်းဘယ်လိုညွှန်နိုင်မလဲဒါပေမဲ့တခုတော့ရှိပါတယ်အချို့လူချမ်းသာတွေဟာရိုးရိုးကုတ်ကုတ်နေတတ်ကြပါတယ်ကားဟူကြီးတွေစီးပြီးရုံတက်နေတဲ့လူတွေရှိပါတယ်သူတို့ကိုကျွန်တော်သဘောကျပါရဲ့ခမားတကယ်ချမ်းသာခြင်းရင်တော့အကောင်းဆုံးကိုကိုယ်တိုင်ရွေးချယ်ဖို့တတ်တည်နဲ့အများကြိုက်ကိုရောရောင်နောက်လိုက်တဲ့လမ်းနှစ်သွဲကိုရွေးချယ်ရပါလိမ့်မယ်ဝိုင်းတောက်မှလူရဝင်နေထင်ပြီးဝိုင်းတောက်တိုင်းမိမသားဖြစ်ရင်မတောက်နဲ့ပေါ့ဝိုင်းကိုတကယ်ကြိုက်ပြီးဆိုရင်လည်းဝိုင်းကြောင်းလိလာပေါ့မကြိုက်ရင်တခြားတစ်မျိုးမျိုးမှပတ်စံကုန်ပါစေပေါ့ဝိုင်းကိုကြိုက်ပြီးဘဲဝိုင်းကောင်းမှတ်မသိတဲ့ခတ်တုံတုံလူတွေကျွန်တော်တွေ့ဘူးတယ်။အဲ့ဒါဟာအလကားပတ်စံဖြုံတာပဲ။ကိုကိုကိုဘာလို့နေမှတ်မသိတဲ့သူတွေပဲ။အသေးဖွဲကလေးတွေကအစခမည်းရွေးချယ်မှုကခမည်းကိုတန်ဖိုးဖြတ်တာပဲ။
Sehing kan biasa ni ha, jenar itu tu dah mesti buang ni, abah zon alwa ko jantin bilai tabe. Kang zon sehing kan biasa ni dijen lo, jantin tren siwe leh nyongko papa. Kang zon ka, jenar cai zon garo masih di be, jenar khusi ni de kasoye, jabi seichayare, kenyare biro mare, jenar masih di cigaro ba ma biasa am sibu, biro ma doka ma bibu. จะน้องบัวเอาชอบมือสีเด้มาสีดีการีฮะอารมณ์เมฆเชื่อมาพี่เบสไตล์เลยจ้าเลยจะน้องมาการีมีอาชีพสีเด้เถอะมาสีดีกูอาจารย์ส่งไหมอาจารย์ส่งไว้ส่งจะน้องมีเด้นพรีโอนีไว้ส่งกูเว็บไปเลยมีอาชีพเวทอะไรลูกเด็กชัวออร่าจงมาออร่าจงแค่นั้นกูกงกอบเป็นแหลมเพี้ยนเนาะชอบปะไปดูเชื่อมีอาชีพกงไหม กางซงเลเจดีกระบะมากางซงเลเจดีกระโรแทร์เจงเอาเป็นเซนซีและเจดีบาเบและสองปีบุเลจะนอมีอาจีสองท้าบาร์เต็กเจดีชิบาร์เย็นไปยังค่ะช่วยเลเจดีแต่เป็นเมจะนอใจสงการอแทร์บาเบกางซงเชนจีนั่นเมจีเชนจีเลยจะนอเนปามีอาสวาวิเคบาร์เดทับเป็นเมคู่รอ เปรียวนี่เป็นส่วนหนึ่งเหมือนเวทอร์เปรียวนี่เชื่อกูเวลาเองก็ดีเป็นสิ่งที่มาเอี่ยมอยากบอกบ้านนี้เด้อาจจะเล่นเดซี่ดีอาจจะชอบแต่มาเดียวกูจะนอนเล่นสวยท้าบาร์เด้อาการทรงเลซี่เปรียวนี่เนี่ยฮามิสเลซี่รีฮะอาการทรงมาเป็นจะนอนเปรียวนี่อเมริกันยูนี่ยาระก็อาจจะชิบาร์เด้ที่เป็นเดซ สวัสดีค่ะมิวมิวมาจะน้องวิทย์เอวิสงอาลงพรีโอนิกาจีบาเบอาการทรงพันธ์จะน้องพันธ์มิวส่งเวทาวาตนาปาวาเดจะน้องอาการทรงเทเนพันธ์ดีค่ะอาการทรงหอบูเด็กเอ๋อาการทรงจะน้องยาลาเรค่ะสาวสาวเวทาเรพันธ์ดีดูดีอาพี่ตัวเราดาบอสีจีเบบีพันธ์อาหารหนุ่ยเบียมสีจะน้องบูสีจีเรสูเป็นแม่ปูตาชีแคนาโรสีจีเรมสูตาโรบูบอ กางซงเยเรน่าเดฟนีเน่จะชอบเยเรน่าใส่หนูจะน้องอยากไปเอสเปรย์ใส่ก็เสื้อยาสูกเรียบปอเคเรใส่เยเรน่าฮะล่าเร่ไม่มาเรโก้ปูล่าสีบาร์เอสเปรย์ก็แทรนดาวมาชินิโร่จะน้องอัดเอวเน่แจ่มเปลี่ยนปอมิลานียาจะน้องเอริกาเมียเวบีบาร์เอกางซงเข้าเปียสี คุณมาขมยาเขาใส่ไม่สวยเนาะเขาเสวยปูงวยเตะกงแขนเสียมดูบ้าบูทรานเนชั่นเนี่ยเขากระกะเขาตีจอบโปรดิอัพเจเดคิริสตีเฟนจะน่าอุปยบุเรขมยาใหญ่เดทเท่าเช้าหนึ่งอากังซาลาอันยันซาลาสุระวายเย่เขาตมาริตาตีด่าเดเขาเสวยไม่สวยเอเยจีซงก้าขมยาเอเยมังขมยาเอโกเลจิโนเน่ไกเตะเสียมโยโกเวียบามเม ว่าเห็นเขาตมารีเน่เล่นเต้นรีอัดเรื่องรู้เรื่องเขาเสียมิวสาเจมาดูบาบูปีรอไม่มาเขาตมารีเน่ยาวจ้าเขาตมารีย้ายเด็กเท่าช่างเจนเลยมาดูจ้าบาบูอะไรลูกชานาบารีขมยาหาเขาตมาเขาเดียวสวยเนาะน้องสงบนี้เป็นยังไงน้องกูมาเล่นมือตุยไล่ยาบารีเม่แต่ไหนตมยาแต่เต้เม่เม่ลีเจม้าเต้ยูบ้าน้องสงบเขาเปียสีรีก้าหาหนุ่ยแทบปูกังบารี จะน้อยใจส่งเนี่ยส่วนใหญ่ไม่ใหญ่เด็กเขาเสียก็รอคอร์วีบาเบทรานอินเตอร์เนชั่นแนลเขาเกล้าก็ปลูกกลางสังลีรินดาก็รอทีบลาเมโกปูใจตัวเด็กสนิทเดียวเขาตีใหญ่เด็กลูรีก็รอฟงต้นแตนโตโกต้องจับบาร์เด็กทับเป็นแม่ยาสุก็รอลีเจงปูทาร์เด็กแตนโตโกต้องจับรามยาบาร์เด็กเท่าช่างเย่หน่วยยังหาขมยาเย่หน่วยอันเนกไก่เมกไก่เล่ตัวยาบาร์เม น้องสงบเขาตีรีเดมะไทเทเลียสเน่คอร์เดวีมิวซารีฮะแอนออสยาเกาหลังอังทูจาวาเดตีบัวใช้เท่าไรเหี้ยอาสมมิชิเปลี่ยนแต่ตัวตลบบาเบตาดูใหญ่ชัดรีมาเลยใช้ลูกเกาหลีลาเบพอลงตลบเนื้อทั้งลงสาต้องยารันเน่ดูนีบาเดอาการทรงปรีบอกะอาการทรงปรีบอกะลูเจย์ทศัยกุมจีบาเน่ทศัยนาเดียวเทปองเท่าทารีเปียสีรีจีสูบยงมวยบาเน่
他叫不理包括未必所以真的我家里而且有比约巴的。因为马人呢看这里东端来马的。看呢我不理包括皮拉哈米托拿了一级的。哎那故事了我真的我单独而已把的路程呢。我刚从西航别西。第一别西没有人要的对他的家里西航别西三级的马亚南马的。西航别西苏的苏拉不及刚苏的路巴呗。ကျွန်တော်ကတော့နာမည်ရှိပြီးသားစိတ်ချရတဲ့ဆိုင်ကြီးတွေကိုပဲသွားတယ်။တခါတလေမှအတုနဲ့အစ်စ်ကြာလိုင်းဟာပပကလေးရဲ့အကြောင်းမသိတဲ့ရှေးဟောင်းပစ္စည်းရောင်းသမားဆိုရင်ခမည်းကိုကောင်းကောင်းအယူလုပ်သွားလိမ့်မယ်။အကောင်းဆုံးစာအုပ်ကျွန်တော်မှအကြိုက်ဆုံးစာအုပ်နှစ်အုပ်ရှိတယ်။တအုပ်က The Art of the D နဲ့ How to Get Rich ရေးသူ Donald Trump ပါပဲ။အကောင်းဆုံးရှမ်ပူကျွန်တော်ကြိုက်ဆုံးရှမ်ပူကတော့ Head and Shoulder အကောင်းဆုံးရုပ်ရှင်ကျွန်တော်ကြိုက်ဆုံးရုပ်ရှင်ကတော့ Citizen Kane အကောင်းဆုံးပကြေကကျွန်တော်ကြိုက်ဆုံးပကြေကတော့အိမ်ပုံတပုံကိုလက်ညှိုးနဲ့ဆွဲထားတဲ့ကျွန်တော်သမီး Tiffany ရဲ့လက်ရပါပဲအကောင်းဆုံး Broadway ပြဆက်ကျွန်တော်ကြိုက်ဆုံးပြဆက်ကတော့ Defendant of the Opera ပါပဲမြန်မာလိုများချူတန်ရုပ်ရှင်ရိုက်ကူသည်ဖာတာပြန်သူအကောင်းဆုံးတခြင်းအယ်ဘမ်တခြင်းတွေဂီတတွေအများကြီးရှိပါတယ်ကျွန်တော်ကြိုက်ဆုံးကတော့ Frank Sinatra ရဲ့ Tony Bennett နဲ့ Elton John ပါပဲ Frank Sinatra အကြိုက်ဆုံးအဆိုတော်က Tony Bennett ပါတဲ့သူတို့နှစ်ယောက်တော်တူပါတယ် Tony ကကျွန်တော်ပိုင်တိုက်ခန်းမှာငှားနေတာလी Twin Tower မှာဂီတာဝဲတွေပုံစံအမျိုးမျိုးနဲ့ကျွန်တော်လုပ်လို့ရှိပါတယ်။ပီယာနိုကွန်ဆက်တွေလည်းမကြာခဏလုပ်ပါတယ်။အဲအကောင်းဆုံးတီးတွေအကောင်းဆုံးဂီတာပညာရှင်တွေဆိုတာကတော့ပြောစရာလိုမယ်မထင်ပါဘူး။သူများကြိုက်တွေခမားပေါ်မလွှမ်းမိုးပါစေနဲ့ကိုယ်အကြိုက်ဆုံးနဲ့ကိုနေပါ။ဒီတန္ဒရာဘီလီယံနာဆိုတဲ့လူတွေခရီးသွားကြတယ်ဒီတန္ဒရာဘုဒ္ဓရယူကြတယ်ခမရလေးသူတို့လိုလှုပ်တင်ပါတယ်အိမ်မှာကြောက်ချနေတာဟာအဓိပ္ပာယ်မရှိပါဘူးကဘာကြီးဟာတိတ်ကိုတာယာပါတယ်အဲ့ဒီလှပတွေကိုလက်မလွတ်တင်ပါဘူးကျွန်တော်လည်းဒီထက်ပိုပြီးခရီးတွေထွက်ချင်ပါတယ်ဒါပေမဲ့ကျွန်တော်ကအိမ်မှာတင်ပျော်စရာအဖုံဖုံအလှပမျိုးစုံနဲ့လက်မလည်နိုင်တဲ့လူမျိုးဖြစ်နေလို့ပါခရီးထွက်ဖို့ဆုံးဖြတ်ပြီးပြီဆိုရင်စကလုံးတစ်လုံးကိုလက်ဆွဲဖြစ်တော့ပါအဲ့ဒါကတော့ထိတ်ဆုံးဆိုတဲ့ဆောင်းပုတ်ကိုကာရာရွတ်တလို့ရွတ်နေပါဒီစကလုံးဟာတိတ်ကြီးကျယ်တဲ့စကလုံးပါ။နေရာဆိုလဲတိတ်မြင့်တဲ့နေရာဖြစ်မှာပေါ့။ခမည်းဘီလီယံနာလိုတွေးမယ်ဆိုရင်အဲ့ဒါလောက်နဲ့မတင်းတိမ်နဲ့ဦး။အဲ့ဒါဟာပန်းတိုင်မဟုတ်သေးဘူး။ပြီးတော့ထိတ်ဆုံးတဲ့အကုန်ကြများတာမရောစီခြင်းဘူး။ထိတ်ဆုံးဆိုတာခမည်းကောင်းထဲမှာဆွဲထားရမယ့်ဆောင်ပုတ်တစ်ခုပဲ။အဲ့ဒီဆောင်ပုတ်ကိုလက်ကင်ထားပြီးစူးစမ်းဖို့အတွေ့အကြုံရှာဖို့အရသာခံဖို့ပဲ။ခမည်းမှာငွေရီတန်တဲ့ချီပြီးမရှိသေးရင်တော့ရှိလာတဲ့အခါအတွက်ကြိုတင်ပြင်ဆင်ထားတဲ့သဘောပဲကိုပိုင်းလေးရင်မရှိပဲအထက်တန်းကြကြခရီးသွားနေအထက်တန်းကြကြခရီးသွားဖို့ခမားရဲ့ဂျက်လေးရင်ကိုယူသွားဖို့မလိုပါဘူးဇိမ်ခံတင်မောလည်းမလိုပါဘူးအထက်တန်းကြကြခရီးသွားတယ်ဆိုရင်ငွေရှိရင်ဖြစ်ပါတယ်အဲအထုပ်ကြီးကြီးတော့ပါဖို့လိုတယ်ပေါ့အဲ့ဒီလိုခရီးမျိုးထွက်ရင်ငွေထက်အရေးကြီးတာရှိသေးတယ်စိတ်ထားတတ်မှုပဲစိတ်အနေမှန်ကိုနေဟန်ပုံကြရင်ဇရိတ်တွေအများကြီးတက်တာနိုင်ပါတယ်ပထမဆုံးချက်ကကိုပြောမဲ့နေရာကိုသွားဖို့ပါပဲခမားဘွားအတွက်အနေရရှိမဲ့ခရီးမျိုးအပူချိန်လွန်ခဲ့မဲ့နေရာမျိုးစားတောက်စားလိုက်တာနဲ့ဘိုင်းနာတဲ့နေရာမျိုးတော့သွားလို့မဖြစ်ပါဘူးအဲ့လိုဟန်မကြတာတွေနဲ့ကြီးညားနေလို့ဈေးပေါ်ပေါ်ခန့်ညံ့ညံ့နေရာမျိုးပြောင်းဖို့ဘယ်တော့မှပြေးမသွားပါနဲ့တနေ့လုံးအပူချိန်နဲ့အတူတူနေရတာနဲ့အစာရင်ပြင်သစ်တောင်ပိုင်းမှာတရက်သွားနေရတာကအပုံကြီးတန်ဖိုးရှိပါတယ်အနားရပါတယ်ခရီးထွက်ဖို့စီစဉ်ဆွဲပြီဆိုရင်တိတိချာချာခေါင်းသုံးပါအလုရှာရလို့ငွေကုန်တာဓမ္မတာပါဒါပေမဲ့ကိုပျော်ရွှင်မှုအတွက်ငွေတွေပုံအောင်ပြီးကုန်ရပါသေးတယ်အဲ့လိုမလုပ်ပြန်ရင်လည်းငွေပိုကုန်တတ်ပါတယ်အန္တရာယ်ရှိနိုင်ပါတယ်ကျွန်တော်ကတော့ပျော်စရာကောင်းတဲ့ပြီးတော့ရေရှူခင်းတွေရှိတဲ့အရက်ကိုပဲခရီးထွက်လို့ရှိပါတယ်ကျွန်တော်ခရီးထွက်ပြီဆိုရင်ကျွန်တော်သားတွေလိုဖုန်းတွေနောက်ကလိုက်ဆက်မဲ့လူမရှိဘူးတောင်တက်တာတို့ရေစည်းတန်တဲ့တောင်ကြားချောင်းတွေမှာလှေလှော်တာတို့ကျွန်တော်ဝါသနာမပါဘူးဒ
tibi mayo saudri de mawa ira dong jang tinai na ve babilo kurang temle. Jano bioni ja saga to konshi bari. Pero ma tabawa o dama biane. Nao so ma tabawa nine dora jibe surali. E sisi hode gane ma nyenida a gong so mabe. Kayi jenny son zagani jang jano ting the tibabu. Hoteri. Reality and I use a candy at our not gong gong theory. Tarin never the lure general a jam bean and body, general key to the low tramme, so in body. Dip a gong song hot day, my deva. Come ya be hot day, mu, my daddy, so I want my jibby. Luria come ya or gave ya bali me. Come ya, my see what gets up by lalo. Catcha cha hot day, baby. The padan is a car bioin. Come ya, Lisa, see, they she men, hobu. Nick. ဟိုတယ်မှာအခန်းယူပြီးပထမဆုံးခမရလောက်ရမယ်လို့ကတစ်ချိန်လုံးတစ်တာအောင်ဆုံးမှာထည့်ယူလာခဲ့လို့ခမရရဲ့ဝတ်စုံတွန့်ကျင်နေတာကိုမိဘူးထိုးပို့ပါပဲ။ရှင်နေ့ဟိုတယ်ရီတော်တော်များများမှာအဲ့ဒီလောက်ကိုပတ်စံမယူပဲလုပ်ပေးနေကြပါပြီ။ဒါကြောင့်ဝတ်စုံတွန့်တွန့်ကျင်ကျင်နဲ့အပြင်ထွက်စရာအကြောင်းမရှိတော့ပါဘူး။၃ကောက်တီးရိုက်ဖို့ဝေစားရင်းနဲ့ဖက်နှက်ကိုအမြဲထည့်ယူလာပါ။ကောက
ไม่ได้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 
manageri pobi kyu sai ma ate cha ba hotel ga menyi men ta da ba lo kyu sai ba le me ai lo kyu sai ao tin mya mya pe au ma be khmyar pisi ri te la bi de hotel porter ko tip pe ba sa taw sai ni ma chu tin nia ma bi de hotel sei da ma mo ho sei ma au le tip pe ba ai lo tin tin lyaw pat de ngwe sa gali ne ne pa pa pe au ne hotel win nan a long khmyar o te te cha cha kyu sai cha ba le me တော့ပြန်ကြပါလိမ့်မယ်အလုတ်ကိစ္စနဲ့ပြန်ထွက်ပြီးစကားပြောရင်တွေ့မဲ့လူတွေကိုထမင်းကျွေးဖို့အကောင်းဆုံးစားတောက်ဆိုင်ကိုသူတို့ညွှန်ကြပါလိမ့်မယ်ကားလူချင်းချက်ချင်းရအောင်လုပ်ပေးပါလိမ့်မယ်ဥညွတ်ယူတည်ကြပါလိမ့်မယ်ဟိုတယ်တစ်ခုကိုအကဲဖြတ်ရမှာတန်ရှင်းမှုပေးတဲ့အတိုင်းမှာဒါဟာဟိုတယ်ဘက်ကကြေပွန်ရမယ်မဟာတာဝန်ကြီးပါအခန်းထဲဝင်သွားလို့ရှုပ်ပွားညစ်ပတ်နေတာတွေ့ရင်ချက်ချင်းလှည့်ထွက်ခဲ့ပါအမြန်ဆုံးခြေလှမ်းတွေနဲ့ထွက်သွားပါဟိုတယ်တစ်ခုရဲ့အခန်းဆိုတာအစွန်းဆက်တပွင့်မှမရှိအောင်ပြောင်းလဲတန်ရှင်းမှုပြက်နေရမယ်ကျွန်တော်တဲတဲ့ဟိုတယ်မျိုးမှာတဲမဲဆိုရင်ပတ်စံပေးရတာနဲ့တန်နဲ့ဂရုစိုက်ပြုစုမှုမျိုးကိုခမားရစေရမယ်ဒါကြောင့်အောက်တန်းကြတာမတန်ရှင်းတာကိုဘယ်တော့မှတီးမခံပါနဲ့ဟိုတယ်ကြီးတွေကိုအုပ်ချုပ်နေတဲ့မန်နေဂျာဟောင်းကြီးတွေဟာသူတို့ဟိုတယ်ပိုကောင်းအောင်ဘယ်လိုပြုပြင်ရမယ်ဆိုတာဧည့်သည်တွေကိုအမြဲမေးတတ်တယ်ဟိုတယ်ကောက်လည်းညှိနှိုင်းရမယ်ဆိုတာသူတို့သိကြတယ်ခမားနေနဲ့ရှက်စရာမလိုပါဘူးဈေးလျှော့ခိုင်းကြည့်ပါအဲ့လိုမပြောရတာကသာရှက်စရာပါတကယ်လို့ခမားကတပတ်ထက်ပိုနေမယ်ဆိုရင်ရှော့ပေးဖို့အလားလားပိုတောင်များလာပါသေးတယ်ကိုရတဲ့အခန်းကိုမကြိုက်ရင်ရဲရဲတင်းတင်းကန့်ကွက်ပါဒါလည်းရှက်စရာမဟုတ်ပါဘူးအလုပ်သမားတွေကိုမပြောပါနဲ့မန်နေဂျာကိုတိုက်ရိုက်ပြောပါသူတို့ခမားကိုကူညီပေးမယ်လို့ကျွန်တော်ယုံတယ်ခမားကိုခံပြောင်းပေးခြင်းပေးမယ်အဆင့်မြင့်အခန်းကိုပြောင်းချင်ပြောင်းပေးလိုက်မယ်အခန်းလုံးမရှိတော့ဘူးဆိုရင်ခမားကိုဈေးလျှော့ပေးရင်ပေးလိုက်မယ်လူတတော်များများကအရေးဆိုရမှရှက်ကြတယ်ခမားကိုယ်တိုင်ရောဟိုတယ်ဝန်ထမ်းတွေပါခမားစိတ်မချမ်းမသာဖြစ်မအောင်မလိုလားကြပါဘူးနောက်ဆုံးမှာကျင်တာကတော့ဝန်ထမ်းတွေရဲ့ချိုးချိုးသားသားဆက်ဆံမှုကိုအမြဲမျှော်လင့်နေပါသူတို့တွေအပြုံးကိုစီနဲ့အလွန်မင်းအဝတ်ကြီးဖို့ကြိုးစားနေပြီးသားပါအစည်းအဝေးတွေဇက်တိုက်ထိုင်ခဲ့ရလို့ပင်ပန်းပြီးပြန်လာရင်သူတို့တွေကခမားကိုအတက်နိုင်ဆုံးစိတ်ချမ်းသာအောင်ထားပေးပါလိမ့်မယ်။အဲ့လိုမှမဟုတ်ဘူးဆိုရင်တော့ခမားဟိုတယ်မှာတဲတာပဲဖြစ်ရမယ်။စားတောက်ဆိုင်မှာအကောင်းဆုံးဂရုစိုက်ခံရအောင်ဘယ်လိုလုပ်မလဲ။စားတောက်ဆိုင်ပိုင်ရှင်နဲ့တီကျွမ်းအောင်လုပ်ထားပါ။စပွဲတို့တွေနဲ့ခင်အောင်ပေါင်းထားပါ။နယူးယောက်မှာကျွန်တော်သဘောကျတဲ့လူတွေထဲမှာစားတောက်ဆိုင်ပိုင်ရှင်တွေအများကြီးပါတယ်။စပုံမှုတွေဟာတကယ်တော့အမှုပညာရှင်တွေပဲသူတို့လူမျိုးတွေဟာကဘာမှာလူနည်းစုပါခမားသိမ့်မတက်နိုင်လို့ပထမဒန်စာစားတောက်ဆိုင်ကြီးတွေမသွားနိုင်ရင်က
ကျွန်တော်ပြောတဲ့နည်းတွေဟာဘယ်နေရာမှာမဆိုတုံးလို့ရတဲ့နည်းတွေပါ။နယူးဂျာစီပြည်နယ်ကဘန်မင်စတာမှာကျွန်တော်ခေါက်ကွင်းတစ်ခုလုပ်နေတယ်။အဲ့ဒီရောက်တိုင်းဘန်မင်စတာပီဇာဆိုင်ကိုကျွန်တော်အမြဲသွားတယ်။ကျွန်တော်ခေါက်ကွင်းကနေ3မိနစ်ပဲရှောက်ရရဲ့လေ။အဲ့ဒီမှာကျွန်တော်အကြိုက်ဆုံးပီဇာရရတယ်။အဲ့ဆိုင်ရလူတွေအင်္ဂလိပ်စကားတော့ဟုတ်တိပတ်တိပြောတတ်တာမဟုတ်ဘူး။ဒါပေမဲ့ကျွန်တော်ဘယင်းတစ်ပါးလို့ဂယုဆိုင်ကြတယ်။အဲ့ဒီလိုဆိုင်တွေနေရာတိုင်းမှာရှိပါတယ်။ရှာတတ်ဖို့ပဲလိုတာပါ။စားတောက်ဆိုင်ပိုင်ရှင်တွေဇပွဲတို့တွေကိုခမားညားစာသွားစားတဲ့အင်ရှင်ကိုဆက်ဆံတယ်လို့ဆက်ဆံမှာ။ခမားပတ်ဆံပေးပြီးစားတာမှန်ပေမဲ့တကယ်တော့ခမားဟာအဲ့ဒီစားတောက်ဆိုင်ရဲ့ဧည့်သည်ပဲလေ။ခမရဧည့်သည်လို့နေရင်သူတို့ကခမရကိုဧည့်သည်လို့ပြုစုမှတည်ကြပါလေ။ရန်ခါမှာဂုံတူးဆောင်ဧည့်သည်တယောက်လိုတော့ဂယူဆိုင်ကြပါလိမ့်မယ်။ကောက်တီးရိုက်ရမှာကောင်းတစ်ထက်ကောင်းအောင်လုပ်ပါ။ကောက်တီးရိုက်တယ်ဆိုတာမြ мян ကစားရင်လက်တက်လာတာပါပဲ။ကျွန်တော်ပိုင်ကျွန်တော်ရဲ့ Transnational ကောက်ကလပ်က Blue Pro တယောက်ဖြစ်တဲ့ Kerry Stephen ရဲ့အယူအဆကတော့ကောက်တမားကောက်တယောက်ဖြစ်ချင်ရင်တပတ်မှာအနည်းဆုံး2နာရီကနေ3နာရီထိကျင်းစိန်လေ့ကျင့်ရမယ်တဲ့။ Green Mall မှာဖြစ်ဖြစ်၊ Queen Anne မှာဖြစ်ဖြစ်၊အဝေးရိုက်လေ့ကျင့်ခွဲမှာဖြစ်ဖြစ်အဲ့ဒီလောက်အနည်းဆုံးတီးတန့်အချိန်ပေးရပါမယ်တဲ့။တကယ်ထွန်းထွန်းပေါက်ပေါက်ဖြစ်ချင်ရင်တော့တပတ်မှာ2နာရီဆရာနဲ့တင်ရမယ်လို့ဆိုပါတယ်။ကောက်တီးရိုက်တယ်ဆိုတာလဲဘဝတွေကတခြားကိစ္စတွေလိုပဲလုံးလုံးလျားလျားအာယုံစူးဆိုင်ဖို့လိုပါတယ်။ကျွန်တော်ကတော့ပင်ကိုနဲ့ဆိုင်ပါတယ်။မကြသေးခင်ကဘရယာကလီမီနာကွဲမှာစွစ်ဒစ်ဂေါတီးချန်ပီယံအနီကာဆိုရင်စတဲနဲ့ကျွန်တော်ကစားဖြစ်ပါတယ်။ကျွန်တော်ကြူးကြူးစားစားရိုက်ပါတယ်။အားနွေးတဲ့မိမသားတွေကိုအနိုင်မယူချင်ပါဘူး။ဒါပေမဲ့ तू ကအပြက်တာနေတော့အောင့်သက်သက်ဖြစ်မိတယ်ဗျ။ပွဲပြီးတော့ तू ဘာလို့ဒီလောက်ကောင်းရတာလဲလို့ကျွန်တော်မေးမိတယ်။ तू ကရိုးရိုးပဲဖြေတယ်။အဲ့ဒီလိုပဲရိုက်ရင်ရိုက်ရင်ဖြစ်သွားတာပါပဲတဲ့အမှန်တော့သူအသေးချာပဲစူးစားခဲ့လို့ပါပြီးတော့ပင်ကိုတက်ခံလည်းအင်အားကြီးလွန်လို့ပါဒါကြောင့်ကဘာကျော်ခောက်သီးမယ်ဖြစ်တာပေါ့လေတလောကကျွန်တော်မိကွန်းတစ်ခုအမေခံခဲ့ရတယ်ခောက်သီးရိုက်တာဟာကျွန်တော်အတွက်အလုံးသဘောလားပျော်ရွှင်မှုအတွက်လားတဲ့ကျွန်တော်ဒီလိုဖြေလိုက်ပါတယ်ကျွန်တော်အတွက်အပျော်ဆုံးကတော့စောက်လို့ရေးပါပဲလို့အဆောက်အုံတွေစောက်နေရရင်ကျွန်တော်ပြောတယ်ကောက်ကင်းမှာမြေဖို့ဟဲမြဲဆိုင်ဟဲလုံနေရရင်ကောက်တီးရိုက်ရတာထက်ကျွန်တော်ပြောတယ်လို့ကောက်ကင်းတကွင်အသက်ဝင်လာတာကိုကြည်ရတာတကယ်အလှပေးတာပဲအဲ့ဒါကိုကြည်ပြီးကျွန်တော်ရင်နဲ့ကြည်နူရပါတယ်အမှန်ဝင်ခံရရင်ဝင်းဖော့မှာကျွန်တော်ကောက်တီးရိုက်ဖြစ်ရင်စိတ်ထဲတိတ်မတန့်ခြင်းဘူးကိုကိုကိုပြစ်တစ်ခုကျူးလွန်နေတယ်လို့ပဲကွင်းကြီးကအေယာမနာမည်ကျော်ကွင်းကြီးလေပြီးတော့အဲ့ဒီမှာကျွန်တော်ကအပျော်သွားရိုက်တာအလုပ်ကိစ္စလုံးဝမပါဘူး။ဒါကြောင့်အဲ့ဒီလိုခံစားရတာပါ။ကျွန်တော်ကိုယ်ပိုင်ကွင်းနေမှာဆိုရင်ခေါက်သီးရိုက်ရင်ကျွန်တော်အလုပ်လုပ်လို့ရတယ်။ကွင်းကိုရှောက်စစ်စေးရင်လည်းပြင်စရာတွေကိုပြင်တယ်။ပိုကောင်းအောင်လုပ်တယ်။အဲ့ဒီနည်းနဲ့ကျွန်တော်အလုပ်နှစ်ခုတစ်ပြိုင်တည်းလုပ်နေရလေ။အကောင်းဆုံးနားယူစကံအဲ့လိုစကမ်းမျိုးရှာမယ်ဆိုရင်တော့မကြခင်ကအနားယူပြီးပြန်လာတဲ့လူတွေစီမှာလေ့လာရပါမယ်။ကျွန်တော်ပေါင်းသေးတဲ့မှာဂျူးဆင်ဆိုတဲ့ပုံကိုတယောက်ရှိတယ်။သူကတနေရာမဟုတ်တနေရာမှာသွားနာနေရဲ့လူ။သူ့စီကအကောင်းဆုံးနေရာတွေအကြောင်းကျွန်တော်ကြားရတတ်ပါတယ်။သူသဘောကျတဲ့နေရာတွေအကြောင်းပြောရင်ကျွန်တော်စိတ်ထဲကလိုင်းမှတ်သားလေးရှိပါတယ်။ပြီးရင်မဂဇင်းတွေကိုလည်းကျွန်တော်လှန်ပါတယ်။နမည်ကျော်ခရီးသွားမဂဇင်းElite Traveler က Editor ချုပ် Douglas Golan ကိုကျွန်တော်ကောင်းကောင်းသိတယ်။တလောကသူနဲ့တွေ့တော့သူကဒူဘိုင်းတောင်အမေရိကဂျနီဗာနဲ့ပဲရစ်ကိုလောလောဆယ်သွားတင်ကြောင်းထောက်ခံတယ်။ပြီးတော့ဥရောပမြို့ကြီးတချို့ကိုလည်းညွှန်တယ်။သူ့မဂ္ဂဇင်းထဲမှာပါတဲ့အတိုင်းလက်ရှိပြောစရာကောင်းဆုံးနေရာတွေကိုသူသိတယ်။ဒါပေမဲ့ကျွန်တော်ကကံကောင်းထောက်မစွာနဲ့ဝေးဝေးလံလံမသွားပြစ်ပါဘူး။ကမ္ဘာပေါ်မှာအလှဆုံးနေရာတစ်ခုဖြစ်တဲ့ဖလော်ရီဒါကမ်းခြေကမာလာကိုရှိနေတာကိုမီလာနီယာကကမ္ဘာပေါ်မှာမာလာကိုအကြိုက်ဆုံးတယ်လေ။သူကကမ္ဘာအလှစခန်းတွေအကုန်ရောက်ပြီးပြီ။ဘယ်နေရာကိုမှမာလာကိုတော့မကြိုက်ဘူးတဲ့။ကျွန်တော်လဲဒီတိုင်းပါပဲ။ရင်ကျေးဖွယ်ရမှုတစ်ပေပုံပေးနီ။စားတောက်ဆိုင်ဝန်ထမ်းတွေအလုတ်လုတ်ပုံကင်ပုံတိတ်တိမခံနိုင်လောက်အောင်မညံပြင်းရင်တော့
တစ်ပေးဖို့လိုပါတယ်။စားတောက်ခံစပွဲတို့ကို15ရာခိုင်နှုန်းလောက်ပေးပြီးအရက်ကောင်တာစပွဲတို့ကိုတော့20ရာခိုင်နှုန်းလောက်ပေးတင်ပါတယ်။အဲ့လိုမပေးရင်တော့ခမားပေါ်ခရူးဆိုင်မှုရော့နေလာမှာပဲ။တစ်ပေးတဲ့နေရာမှာကာလဒေတာပျောကားလိုက်မျိုးမျိုးရှိပါတယ်။လူတချို့ဒီကိစ္စကိုနားထွေးနေကြတယ်။ကျွန်တော်ကတော့မြန်မြန်ပေးရင်လှုပ်အားမြန်မြန်ရတယ်လို့ပဲနားလေတယ်။ကျွန်တော်ဟာပေးသီးခောက်တဲ့နေရာမှာထိတ်ဆုံးကနေပါတဲ့ကောင်မ။ဒါပေမဲ့ကျွန်တော်ကဟိုတယ်နဲ့စားသောက်ဆိုင်ဝန်ဆောင်မှုလုပ်သားတွေကိုလုပ်ငန်းနဲ့ဆက်နွယ်နေတဲ့ဖွဲ့သားတွေလို့ပဲသဘောထားတယ်။သူတို့လှုပ်ဟာတိတ်လွယ်တဲ့အလုပ်မျိုးမဟုတ်ပါဘူး။သူတို့ဟာတီးခံနိုင်စွမ်းရှိတဲ့လူတွေ၊ရင်ကျေးတဲ့လူတွေ၊သူတို့ပညာရက်ကိုသူတို့ကျွမ်းကျင်တဲ့လူတွေပါ။သူတို့စီကကျွန်တော်တို့ပြန်တင်စရာတွေအများကြီးရှိပါတယ်။တပေးရဲ့နေရာမှာကျွန်တော်သဘောကိုပြောပါမယ်။လေရင်ကွင်းပေါ်တာတို့ဟိုတယ်ပေါ်တာတို့အခန်းတန်ရှင်ရေးအလုပ်သမားတို့တကားမှုတို့ကို2ဒေါ်လာအနည်းဆုံးပေးတင်ပါတယ်။တာမန်ထက်ပိုတဲ့ဝန်ဆောင်မှုမျိုးပေးရတဲ့အခါတထက်ပိုပေးတင်ပါတယ်။ဒါကအောင်မြင်နေသူတွေရဲ့အယူအဆပါ။တစ်ကိုလုံလုံလောက်လောက်မပေးနိုင်ဘူးဆိုရင်တော့အဲ့ဒီပုံကိုဟာအရှုံးသမားဖြစ်ဖို့အလားအလာရှိနေတာသိကြပါတယ်။ဧကံပွဲတက်မယ်ဆိုရင်အဲ့ခံပွဲတွေကိုကျွန်တော်ခုလိုဖိတ်ကြားမခံရခင်ကာလတွေကိုပြန်စဉ်းစားမိတယ်။ခုချိန်မှာဖိတ်စာတွေကျွန်တော်ဖတ်လို့မနိုင်အောင်များပြားနေပါပြီ။တညမှာ 4-5 ပွဲဆက်တက်ရမယ့်နေ့တွေရှိပါတယ်။ဒါပေမဲ့ကျွန်တော်သွားခဲ့ပါတယ်။ကျွန်တော်ခက်ငယ်ငယ်ကလူသိမများခင်အောင်ပေါ့လေ။ကျွန်တော်ဝိကျေဝိကုံဖိတ်တာမျိုးလို့ထင်ရင်မသွားပါဘူး။ကို့ကိုလှိုက်လိုက်လဲလဲမရှိတဲ့ပွဲမျိုးကိုမသွားသင့်ပါဘူး။တကယ်လို့သွားဖြစ်တဲ့ပွဲမျိုးဆိုရင်ပွဲမစခင်ဖိတ်တဲ့အချိန်ထက်စောပြီးရောက်မနေပါစေနဲ့ပြီးတော့ပတ်စာခွာဖျားသိမ်းတကောင်တလွဲထိမနေပါနဲ့ကျွန်တော်ညစာစားပွဲတစ်ခုကိုတွေ့ဘူးတယ်မနေ့မိုးလင်းခါနေ့ထိမပြန်ကျင်သေးတဲ့လူ 4-5 ယောက်ကျန်နေတယ်မူးလိုက်တာချလို့လူမှန်းသူမှန်းမသိတော့ဘူးဒီတော့အလုံးအမားမားရွံ့ရွံ့နေဖြစ်ကုန်တော့တာပေါ့ဒီလိုလူမျိုးတွေကိုတော့အင်ရှင်ကနောက်တစ်ပွဲမှာဘယ်လိုလုပ်ဖိတ်တော့မှာလဲဒီလိုပွဲမှာတစ်ခုခုကိုပြောတော့မယ်ဆိုရင်အဲ့ဒီအကြောင်းအရာကိုကိုပိုင်မပိုင်အရင်စဉ်းစားပါပွဲတစ်ပွဲမှာအမျိုးသမီးတစ်ယောက်ကိုကျွန်တော်တွေ့ဘူးတယ်သူကလှေလှော်ရွက်တိုက်အကြောင်းကိုရှင်းရှင်းဝေအောင်ပြောနေတယ်သူဘလောက်တော်ကြောင်းနေပေါ့အဲ့ဒီမိမကန်ဆိုးကျွန်တော်နားထောင်နေတဲ့အထဲမှာရွက်လွင့်တရေ 4-5 ယောက်ပါတယ်ကျွန်တော်ပါဝင်ပေါ့သူရွှေးနေတာကိုကျွန်တော်တို့ယဉ်ကျေးစွာနားထောင်ပါတယ်လူထင်ကြီးအောင်ပြောနေရမှာနားထောင်သူတွေကိုအရင်လေးလာဖို့ကောင်းတာပေါ့မဟုတ်ဘူးလားပြီးတော့ကိုပြောတဲ့အကြောင်းအရာကိုပိုင်ရမှာပေါ့ဝေဖန်ရေလူတွေကိုဝေဖန်တာတော့ရှောင်ရပါမယ်ချီးကျူးတာပိုကောင်းပါတယ်ရန်ခါမှာဝေဖန်တာထက်စိတ်စိတ်နေခြင်းကပိုတန်ဖိုးရှိပါတယ်ကျွန်တော်အကြောင်းမကောင်းပြောတဲ့လူတွေကျွန်တော်တွေ့ဘူးတယ်အဲ့ဒီလူတွေဟာသူတို့ကိုဝေဖန်ရင်ဆက်ဆက်ထိမခံတဲ့လူစားတွေပါလူတော်တော်များများကတလန်းသွားတယ်သူတို့နဲ့ချိန်ကုန်ခံပြီးညှင်းကုန်နေမဲ့စားရင်ကုန်နေလိုက်ပါသူတို့ဘာသာသူတို့ဦးကြောင်ကြောင်ဖြစ်သွားပါလိမ့်မယ်အဲ့ဒါဟာအဲ့ဒီလူမျိုးတွေကိုသူစည်းိတ်နဲ့သူတွားခိုင်းလိုက်တဲ့နေပါပဲလက်ဆောင်ပေးရမှာလူတကာသုံးနေတဲ့ပစ္စည်းမျိုးကိုအလွယ်တကူဝယ်မပေးပါနဲ့စက္ကန့်ပိုင်းတွင်မေ့သွားနိုင်ပါတယ်ထူးထူးဆန်းဆန်းကလေးတွေစိတ်ကူးပြီးပေးရမယ့်လူနဲ့လိုင်းဖက်တာမျိုးဆိုရင်သူအမျက်တနှိုးရှိနေပါလိမ့်မယ်လက်ဆောင်ပေးတယ်ဆိုတာအချိန်ယူစဉ်းစားပြီးစီမံချက်နဲ့လုပ်ရမယ့်လူမျိုးလို့သဘောထားပါကိုကြိုက်တာကိုဦးစားပေးပြီးမွဲပါနဲ့ကိုကဈေးဝယ်တဲ့နေရာမှာမကျွမ်းရင်တယောက်ယောက်နဲ့ဝယ်ခိုင်းပါလက်ဆောင်ပေးရမယ့်လူကမျိုးသမီးဖြစ်နေရင်ပိုကယူဆိုင်ရပါမယ်ညင်းပယ်ပုံညင်းပယ်နီမဖြစ်နိုင်ဘူးဆိုတဲ့စကားလုံးကိုနှုတ်ကထွက်ဖို့ကိစ္စဟာဘီလီယနာတယောက်အတွက်သိအရေးကြီးပါတယ်ကျွန်တော်တို့တွေဟာနေဆာတူကမေတ္တာရက်ခံချက်တွေတောင်းခံမှုတွေနဲ့နှစ်ပန်းလုံးနေရတာပါချိန်တောင်းတဲ့လူရှိတယ်၊ငွေတောင်းတဲ့လူရှိတယ်၊အခွင့်အရေးတောင်းတဲ့လူရှိတယ်။ဘဲခါမှညင်းရမယ်ဆိုတာအတော်အုံနောက်ချောက်ရတဲ့ပြဿနာပါ။မဖြစ်နိုင်ဘူးဆိုတဲ့စကားလုံးကိုပြောဖို့ကျွန်တော်တို့လေးလာသင်ကြားကြရပါမယ်။ရန်ဖန်ရန်ခါမှတိတ်တန်ဖို့ရှိတဲ့အခွင့်အရေးတွေဆုံးရှုံးသွားနိုင်ပါလေ။လုပ်ငန်းတစ်ခုကိုရဖို့အပြိုင်ဆိုင်ကြိုးစားနေရင်ဘီလီယနာတယောက်အနေနဲ့မဖြစ်နိုင်ဘူးလို့ပြောဖို့ကြုံလာရင်ဘာလုပ်ရမလဲဆိုတာရှိနေတယောက်စီကကျွန်တော်ပညာရခဲ့ပါတယ်ရတဲ့သတင်းချက်လက်တွေတဲကစစ်ယူပါရှုပ်ထွေးတဲ့ချက်လက်တွေကိုအဲ့ဒီလိုခွဲစစ်စစ်ခွဲထုတ်တဲ့နေရာမှာရှိနေတွေကအတော်ဆုံးတွေပဲဇဂတင်သတင်းစာနာတွေကိုဆက်ဆက်စူးစီးပုံဖော်တဲ့နေရာမှာလေသူတို့အဟုတ်တော်တယ်ကန်ထရိုက်စာချုပ်တစ်ခုကိုဖတ်ပြီးပြီဆိုရင်
အခြားတနည်းဆိုရလျင်ဆိုရဲစကလုံးကိုတုံးပြီးစာပုံတိုင်းကိုပါတာပြန်မှာအတိတ်ပဲဖွင့်ပါပြုတ်ကွက်တွေမျက်စိကလဲကလဲဖြစ်အောင်လှုပ်ထားတာတွေတွေ့ရပါလိမ့်မယ်ဒါရီယိုဆော့ဆော့အပြောသလိုစစ်ထုတ်ပြီးအယိုးရှင်းသုံးစကလုံးတွေနဲ့ဖလှယ်လိုက်ရင်အဲ့ဒီစာချုပ်ဟာခမရအတွက်အကျိုးရှိမရှိပေါ်လာပါလိမ့်မယ်အဲ့ဒီအခါကျမှခမရကောင်းထဲမှာဒီစာချုပ်နဲ့ပတ်သက်လို့အနှုတ်လက္ခဏာလားအပောင်းလက္ခဏာလားဆိုတာရှင်းလာပါလိမ့်မယ်အဲ့ဒီအခါကျမှလိုအပ်လို့မဖြစ်နိုင်ပါဘူးပြောဖို့တိတ်မခတ်တော်ဘူးပေါ့ပုံမှန်လေးလေးပြောရရင်တော့ကျွန်တော်အခုမှာစကားဟာခမရအတွက်စိတ်နေပါလိမ့်မယ်ခမရနဲ့ဆက်ဆံတဲ့လူတွေစာချုပ်ချုပ်တဲ့လူတွေကွကွကောက်ကောက်လုံးမှကျွန်တော်ပြောတာကိုလက်ခံပါကျွန်တော်ကတော့ကျွန်တော်ပေါ်လူတွေအဲ့ဒီလိုလှုပ်လာရင်တိတ်သဘောကျတယ်သူတို့လိုလူမျိုးတွေကထိန်းရတာလွယ်လို့ပါပဲခမရအပေါ်မှာဖြောင်းမတ်တဲ့လူတွေပေါ်တင်းမာရမှာကပိုခက်တာသူတို့ညစ်လာပြီဆိုရင်တော့ခမရဘက်ကမဖြစ်နိုင်ဘူးပြောဖို့လွယ်သွားပြီပေါ့Part 4 Slice of the Billionaire's Life အပိုင်းလေဘီလီယံနာတယောက်ဘဝတစ်စိတ်တစ်ပိုင်းဘီလီယံနာတယောက်လိုတွေးနေနေသိရေးတွေကိုကျွန်တော်ဆက်ပြောသွားပါမယ်။ကျွန်တော်ဆွဲဆွဲမြဲမြဲယုံကြည်တာတစ်ခုရှိပါသေး။ကိုရိကလေးတွေကိုပြောပြီးသင်ကြားတာဟာပိုထျောက်တယ်ဆိုတာပါပဲ။နောက်ပိုင်းမှာဘီလီယံနာတယောက်ရဲ့လုပ်ငန်းခွင်အတွေ့အကြုံအချို့ထားရမယ့်သဘောထားအချို့ပါပါလိမ့်မယ်။ကိုလံဘီယာတက္ကသိုလ်မနစ်တုံးကလီဘိုလင်ဂျာကိုဝေဖန်တဲ့စာတစ်စောင်ကျွန်တော်ရေးပို့လိုက်ပါတယ်။သူကနယူးယောက်မြို့ကိုလံဘီယာတက္ကသိုလ်အုပ်ချုပ်ရေးအဖွဲ့ရဲ့ဥက္ကဋ္ဌပါ။မီရှီဂန်တက္ကသိုလ်မှလည်းဒီယာဒူးနဲ့သူလှုပ်ခဲ့ဘူးသေးတယ်။နယူးယောက်မြို့ရဲ့စောက်လုပ်ရေးသမားတယောက်အနေနဲ့မြို့ရဲ့ယဉ်ကျေးမှုအမွေအနှစ်တွေရဲ့တန်ဖိုးနဲ့မြို့ကျက်တည်ဆောင်ဖြစ်တဲ့ကိုလံဘီယာတက္ကသိုလ်ကြီးကိုထိမ့်သိမ်းပြင်ဆင်ဖို့ကျွန်တော်မှတာဝန်ရှိတယ်လို့ကျွန်တော်ခံယူထားပါတယ်။တက္ကသိုလ်ကိုချဲ့ထွင်တိုးမြှင့်ဖို့ဘိုလင်ဂျာကတာဝန်ယူထားပါတယ်။ပညာရေးကန္တာကိုတင်မဟုတ်ဘူး။ပရဝင်ကိုပါချဲ့ထွင်မှာဖြစ်ပါတယ်။သိမုံမြတ်တဲ့အလုပ်ပါ။ဒါပေမဲ့မြေကိစ္စပါလာတော့ကျွန်တော်တို့နဲ့ຫນွယ်လာတယ်။ဘိုလင်ဂျာကတက္ကသိုလ်နဲ့ဆက်ဆက်နေတဲ့မြေတွေကိုဝယ်မလို့တဲ့။ကျွန်တော်လန့်သွားတယ်။သူက18ဧကရှိတဲ့မြေခွက်ရဲ့40ရာခိုင်နှုန်းကိုဝယ်မှာတယ်လေ။ဘိုလင်ဂျာမှားတဲ့အမားကိုကျွန်တော်တို့သင်္ကန်းစာယူကြရမယ်။လူချင်းတဲ့အကြောင်းဘယ်တော့မှစကားဦးမတန်းပါနဲ့။မျက်ရည်မျက်ခြေမပြပါနဲ့။အထူးသဖြင့်မြေနဲ့ပတ်သက်လာရင်ပို့တတိထားပါ။ဘိုလင်ဂျာဈေးတွေမတန်တဆပေးလိုက်ရတယ်။ပိုင်ရှင်ကသူ့လူချင်းနေမှန်းသိနေတော့တင်တော့တာပေါ့။ဒါဟာစီးပွားရေးလောကမှာတိတ်ညံ့ပြင်းတဲ့လုပ်ရပဲ။ကျွန်တော်ဒါကိုလံဘီယာအုပ်ချုပ်ရေးအဖွဲ့ထဲပါရင်အဲ့လိုလူမျိုးကိုချက်ချင်းတန်းဖြုတ်တယ်။သူမဒီတခုတည်းမဟုတ်ဘူး။နေရာရွေးတာလဲမှားတယ်။ကင်ဆာရောဂါနဲ့ကွဲလွန်သွားတဲ့အပလန်နာဆိုတဲ့ပုဂ္ဂိုလ်နဲ့ကျွန်တော်ကတိတ်ရင်တာ။သူကကိုလံဘီယာအုပ်ချုပ်ရေးအဖွဲ့မှာအကြကြီးပါခဲ့တဲ့လူ။သူကကျွန်တော်ကိုပြောတယ်ကိုလံဘီယာတက္ကသိုလ်ဝယ်ရမှာကအဲ့ဒီဘက်မဟုတ်ဘူးတဲ့။အနောက်ပိုင်းရိတ်တာနဲ့ဟက်ဆင်မြေကြားကစပြီး59လမ်းနဲ့62လမ်းထိပ်အဝင်ကိုဝယ်ရမှာတဲ့အဲ့ဒါဆိုကိုလံဘီယာတက္ကသိုလ်ပရဝင်ဟာမြို့ရဲ့အစည်းအဝေးဆုံးမင်းဟတ်တန်ရပ်ကွက်နဲ့ဆက်သွားပြီးနယူးယောက်မြို့ကြီးကိုပို့ပြီးကြက်တည်ရှိစေမှာတဲ့ခုတော့ဘိုလင်ဂျာရဲ့ဂျေစုကြောင့်တက္ကသိုလ်ကြီးဟာနေအောင်မှားပြီးတိုးချဲ့ထားသလိုဖြစ်နေတယ်လေအဲဆက်မိလို့ပြောရအောင်မယ်ကိုလံဘီယာတက္ကသိုလ်ကဝယ်သင့်တယ်ဆိုရက်မြေတွေကကျွန်တော်မြေတွေပြကုလသမဂ္ဂခြာတူးလံပုံကခန့်ညံ့ညံ့လူတွေသာခန့်ညံ့ညံ့အလုပ်ကိုလှုပ်ကြတယ်လို့ကျွန်တော်ထင်ခဲ့တယ်မဟုတ်ဘူးဗျကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်ကိုဖီအာနန်ဟာကမ္ဘာပေါ်ကတန်ဖိုးအကြီးမားဆုံးထဲမှာတစ်ခုအပါဝင်ဖြစ်တဲ့ကုလအဆောက်အုံကြီးနဲ့ပတ်သက်ပြီးတတော်ခြာတူးလံနဲ့ဆုံးဖြတ်ချက်တစ်ခုချခဲ့ဘူးတယ်ကျွန်တော်အဲ့ဒီနောက်ကြောင်းကလေးပြန်ပြောပါရစေတိတ်မကြသေးခင်ကပေါ့ကုလသမဂ္ဂအဆောက်အုံကြီးပြည်လဲပြင်ဆင်မွန်မြေကိစ္စနဲ့မွန်မံရေးကိစ္စနဲ့ပတ်သက်ပြီးထိတ်တန့်အရာရှိကြီးတွေနဲ့စည်းဝေးထိုင်ခဲ့ရတယ်။ကျွန်တော်အသေးစိတ်တွက်ပါတယ်။
变成地上男生嘎啦嘛，古老为难的，阿老么别昂，白妈么水白，阿老偏老婆个，多多懊恼吵呀么给啥吧？都话奶奶钱比爸没得，阿老只能吃着来吧的，奶奶赚比没，公家这个多拉单里呀加吧的，哎阿呆只能赚来吧的，都只能有钱个啦啦哈。穿我大瓦古，真能扫毒啊！多拉丹东亚公内是啦，没用路的。这个嘞，阿里老辈讲嘛的，古老古专精人，西门别西门亚比，你们两门扫路人，没得没得呀，没撇把布。真能点那橄榄结果，都如阿张没撇把布。真能有当内困一日阿呆，帮助干出来啥结果，阿查都内都如出来的路，真能拍来呀的。阿里讲么的个？古拉德们个少昂吉个，变来满满地少美，他们每一千困难的比亚美的，当年公家事业个，值得他们阿比连多拉的呀。今后店内干出来的，一个门店内干出来不老怪的是啥？啥么子的流浪地的？前有人那对个，阿米阿吉，当年我呀，值得他们阿比连的，今后到哎一楼下耶，古拉德们个吉，值得他们这比连能得到吗？俺二狗奶白白呀，可把古拉他们家鸡嘛，不都阿那西种嘞？第六悠悠跟个奶给啥个哩嘛？这老年偏的耶，可把阿爷亚瑞哥偏心呀嘛，被恁老家么嘞？咱老罗阿爷心里多嘞，阿里给啥没有？第六六瑞心耶，咱老六白偏家么天嘞？古拉他们家木拉阿少昂鸡哈，俺二是阿刚老的阿少昂生意呢嘛，把的。古罗真老罗，阿里代没有哪家巴姆啦，没得不？不罗撇狗哪里？白哪一给啥人嘛？不罗阿龙叫马云木苗的撇狗米嘞？真老罗阿龙谁不是阿刚的亲内哥？小拉比拉没表得不？黎巴的郊游 ，Paris 嘛 ，Eiffel 庙子 ，Yama 嘛 ，Colin CM 馆，真老罗嘛，黎巴的。六类一交友，黎巴迪哈，纽约也定给他吧。阿尼个自然真好，天空也白的，大棚只有呢，都也他妈将我的亚比，真好的顶顶皮也白的。呼，谢谢龙哥，纽约本来贵的，未来的电报机里宝马，阿美利坚未来的路里，阿米亚吉巴拉的，安排黎巴迪交友机个，都就是你给的。苦来的交友机哈，呼龙哥阿呆。抓抓问问未来的电报里个，就做内容嘛呗。先看嘛，再那如哪样也一样，都把它改变没。第一，他们没担心哈，变得哪样也来上手了。再那如阿龙没没阿爸不？单独你面也，第二面大也，轮来也，苏拉里吧，得怕的，得怕的，巴拉拉。这老阿撇开嘞，阿美利坚呢变得多，都把他归家了哈。咱老家罗什么讲事呀？路呗，天马嘞。十点半十点呢嘛，咱老路也打完热闹，撇起看个亚龙家，咱老路转，都路什么讲撇开的路。爱飞苗先生，哎路撇多远嘞？咱老路阿龙都路呢，他都玩那家嘛吧。The Apprentice 亚龙家，稍微跟着看亚步。咱老李巴迪交友机是靠多家的，每个李巴迪是个要多少？咱老爱不好变得厉害的，阿美利干嘛留皮呀啦？得干搞的路路子里漂绕，蛮美丽的。可把我嘛路里一门没有买开的，看一眼有，咱老路啊得给压开了。要嘛没有钱，第一个看嘛，咱老保安员压你了哈，阿老一门干搞路白路，咱老没有吧的，咱老没吧的呢，第一单皮匠。咱老听得了，可以包开了吧？他后面爱用表皮，咱老不话两个小两开了吧？咱老说 ，American 英文哈，英文不好呗，得给撇了给吧呗。娃多嘛，奶奶啥？娃多要演咱老表的，阿杜这片阿里嘛，阿张的姑姑讲，刚表看下的阿卡嘛，不啥路讲的。每家的健康 ，International Radio Net Television 阿会讲，咱老古话多嘛，奶奶啥觉得 ？Clear eyes for straight guy， 家里个休闲面的米，面大人呢，透露度买个看到不过拉家的 ，Has 看那嘞把的 NBC 个 ，Jeff 三个
စခန်းနာမှုလုပ်တယ်။ MBC ရဲ့ညွန်ချုပ်ပေါ်ရိုက်ကကျွန်တော်ကိုစင်ပေါ်ဆွဲခေါ်ပြီးအားလုံးနဲ့မိတ်ဆက်ပေးတယ်။အခမ်းအနားကတနားရီလောက်ကြတယ်။အခမ်းအနားမှုကကျွန်တော်တို့တွေရေဒီယိုနဲ့တယ်လီဗီရှင်းထုတ်လုပ်မှုမှာမီဒီယာနဲ့ပတ်သက်ပြီးဘယ်ရွေးပင်မျှတာဝန်ကြီးကြောင်းတွေအသေးစိတ်ပြောနေလို့ပါ။ The Apprentice တုံးကလည်းကျွန်တော်ဒါရီဆောင်ပေးခဲ့ပါတယ်။ကျွန်တော်အားထုတ်မှုအတွက်အခုလိုဂုဏ်ပြုခံရရဆိုတော့စိတ်ထဲမှာပီတိဖြစ်ရပါတယ်။ယဉ်ကျေးမှုပုံတံတန်းကပြောင်းနေတဲ့အတွက်ကျွန်တော်တို့ရဲ့တယ်လီဗီရှင်းတင်ဆက်မှုပုံတံတန်းကိုလည်းပြောင်းပြေးရပါမယ်။မဟုတ်ရင်ခေတ်နောက်ကျကြံခဲ့ပါလိမ့်မယ်။ဖြောပြေးရေးပိုင်းမှာရောပညာပေးရေးအပိုင်းမှာပါ။ရေဒီယိုနဲ့တီဗီဟာတိတ်အားကောင်းတဲ့လက်နက်တွေဖြစ်လာနေပါပြီ။ကျွန်တော်ရဲ့ရေဒီယိုနဲ့ရုပ်သံလွှင့်အစီအစဉ်တွေမှာဒီအပြောင်းလဲကိုကျွန်တော်အမြဲတတိထားပါတယ်။နနက်စာကိုမင်းရီရှက်ရီတုံးဆောင်ကြပါတယ်။ဝါတော့စားတောက်ဆိုင်နာမည်ကြီးတာအခုလိုပွဲတွေကြောင့်လဲပါပါတယ်။ကျွန်တော်တို့အားလုံးရှေ့လျှောက်ကောင်းအောင်လုပ်ကြဖို့တန်ဋိဌံပြုကြပါတယ်။အန်အောကုံနိုင်ပွဲတရင်ကကျွန်တော်စီစတိဗ်ဆိုင်ရောက်လာပြီးဘာမီးယားရဲ့နာမည်ကြီးခါဂျီကာကိုကားတကားကိုလီလန်ဝင်ဆွဲမဲ့အကြောင်းပြောပါတယ်လီလန်ပွဲကလန်ဒန်မှာလုပ်မဲ့တဲ့စတိကကျွန်တော်ကိုသတင်းဆောင်နားထောင်ဖို့မှာခဲ့တယ်တော်တော်စိတ်ဝင်စားဖို့ကောင်းပါတယ်အထူးသဖြင့်ပကြီးမှာတိတ်ပြီးစိတ်ဝင်စားလာတဲ့ကျွန်တော်လူကောင်းမျိုးအတွက်ပိုပြီးစိတ်ဝင်စားစရာဖြစ်နေပါတယ်စတိကဘာမီးယားရဲ့လက်ရာတွေမှာယူသွတ်တဲ့လူသူလိုချင်တာကိုလည်းရအောင်ယူတတ်ပါတယ်လီလန်ပွဲဆက်စားခြင်းကြံကင်းစည်းကဒေါ်လာ10တန်းပါချက်ချင်း24တန်းရောက်သွားတယ်။အဲ့ဒီမှာစတိပွဲကြံတော့တာပဲလူတွေဖြုံသွားတယ်။နောက်ဆုံးစတိကိုလိုင်းနိုင်တဲ့လူတယောက်ပဲကြံတော့တယ်။ဒါပေမဲ့အဲ့ဒီလူလည်းလဲထွက်သွားတာပါပဲ။အဲ့ဒီကားကြီးကိုတန်း30နဲ့စတိရလိုက်တယ်။ပွဲက10မိနစ်ပဲကြာလိုက်တယ်။ဘာမီးယားကားကများများဆဆရှိတာမဟုတ်ဘူး။နောက်ဒီလိုပွဲမျိုးမြင်ချင်းမှမြင်ရတော့မှကျွန်တော်ကတော့ဒီလိုပွဲမျိုးကြည့်ကြင်ပါသေးတယ်။ People Magazine နဲ့သူ့ဖွဲ့သားများ Time Magazine Chairman Anamo က People Magazine ကြီးရဲ့စီမံခန့်ခွဲရေးအစည်းအဝေးမှာစကားပြောပြဖို့ပန်ကြားလာပါတယ်။ပြောရမယ့်ခေါင်းစဉ်ကကျွန်တော်ခေါင်းဆောင်မှုနဲ့အောင်မြင်နေတဲ့ကျွန်တော်လုပ်ငန်းများရဲ့လှုပ်ဝှက်ချက်အချို့တဲ့ကျွန်တော်ဆိုတဲ့ကျွန်တော်ကရှာပြားမှလည်းငွေသိနေတဲ့ကောင်ကျွန်တော်စကားပြောခနှုံးကတပွဲကိုဒေါ်လာ2သိန်းခွဲလေဒါပေမဲ့ People Magazine နဲ့ကျွန်တော်ကလည်းပလဲနံပါတ်တင်နေတာကြောင့်ကျွန်တော်အလကားဟောဖို့ဆုံးဖြတ်လိုက်ပါတယ်ဟောပြောပွဲမှာကျွန်တော်ကို People Magazine ကခောက်ထားခဲ့တဲ့အကြောင်းနဲ့ကျွန်တော်စားလိုက်တယ်ပြီးခဲ့တဲ့လထုတ် People မှာအချောဆုံးလူ50မှာကျွန်တော်နာမည်မပါလို့လေအဲ့ဒီလိုကလေးစပြီးတော့မှကျွန်တော်ဆက်ဟောပါတယ်အားလုံးပျော်ပျော်ပါပါပါပဲမီဒီယာရဲ့အင်အားအကြောင်းကိုကျွန်တော်ဆဆွေးနွေးပါတယ်။ရန်ကြော့စားတောက်ဆိုင် Trump International Holding and Tower မှာစာဖွင့်တော့စပိုမှုလဲဟုတ်ပိုင်ရှင်လဲဟုတ်တဲ့ရန်အကြောင်းကိုကျွန်တော်ပြောမိတယ်။အတွင်းမိုင်းပြင်ဆင်ကိုမကြိုက်ဘူးလို့စိုင်းတဲ့ကိုရောက်တာနဲ့စားချင်တောက်ချင်စိတ်ပျောက်သွားလိမ့်မယ်လို့ရန်ကပြန်ပြောတယ်။ Mr. Trump နဲ့လူတွေကကျွန်တော်ဟင်းလျာတွေကိုအယတာခံကြမှာပါတဲ့။ဆိုင်ရဲ့အခင်းချင်းကိုအယတာခံကြမှာမဟုတ်ပါဘူးတဲ့ကျွန်တော်အီသွားတယ်သူ့ကိုကျွန်တော်ဝေဖန်တာလို့ခြာတူးလန်တဲ့ဝေဖန်ရေးမျိုးဗမာရှိမှလေမကြပါဘူးဗျာဘယ်တော့မှအစားအသောက်ကိုမညွှန်းတဲ့ The New York Times သတင်းစာကြီးကဒီဆိုင်ရဲ့အစားအသောက်ကောင်းမှုကိုသတင်းဆောင်ပါရေးပြီးပို့ပါလေရောတခါတည်းပထမတန်းအစားအသောက်ဆိုင်စီးရင်ဝင်သွားတယ်လीကျွန်တော်အမြင်လဲချက်ချင်းပြောင်းသွားတယ်အင်းအခန်းတွေအလားစင်တာတိတ်မဆိုးပါဘူးလို့သတင်းစာစွမ်းပကကြောင့်ကျွန်တော်အတွေ့အမြင်ပြောင်းသွားပုံကိုကျွန်တော်အိုင်ချင်းဖွဲ့ပြနေမိပါတယ်ဒါပေမဲ့စာနယ်ဇင်းသမားကိုကျွန်တော်တိတ်မလုံးပါဘူးခက်ဝေးဝေးပဲနေပါတယ်ဒါပေမဲ့သူတို့ကိုကျွန်တော်သဘောကျတယ်သူတို့လို့ဘလောက်ခက်ခဲတယ်ဆိုတာကျွန်တော်သိတယ်လीအဲ့ဒီနေ့ကအခန်းထဲမှာစာနယ်ဇင်းသမားတွေအပြည့်ပဲအမျိုးသမီးတွေကငငယ်ရွယ်ရွယ်ချစ်ဆက်ပွဲတွေကြီးပဲအမျိုးသားတွေကလည်းကြည့်ရတာသတင်းမှုဆိုတွေကျွန်တော်ကအမျိုးသမီးတွေကိုကြည့်ပြီးပြောလိုက်တယ်ခမည်းတော်တွေစွဲဆောင်မှုအပြည့်နဲ့ချစ်စရာကောင်းကြပါတယ်လို့ဒါပေမဲ့ကျွန်တော်ကတော့အယူလုံးလို့မရဘူးလို့သူတို့တွေဘလောက်အန္တရာယ်ရှိတယ်ဆိုတာကျွန်တော်သိတယ်လीကျွန်တော်မမှုပါဘူး
อันนี้ชื่อเรื่องเนี่ยนี่ร้านจะน้องสั่งเสียนี่อะไรไปทำยาเราเลยจะน้องเท้าหูด้วยล้าช่องจ้าเราไม่เอาล้าลูกเปล่าหรอกตัวอาลงชี้จ้าเลยมีดียาสุราเตะยี่จีบาร์เลยมีดียาจะน้องที่เราเจาะจานี่ได้ปะจะน้องหูร้องอะไรอะลูรีตีจ้าบาร์เลยถ้าเป็นแม่อะคู่เจาะจ้าเราเนี่ยสายเหรอร้องอะลูตีมียาเราฮะอะตีเพื่อพี่จ้าบาร์เลยที่เอเบรนเดสเนี่ยเชิงอะไรจีบาร์เลย จะนอนเล่นเช้าตัวเองรู้ไรส์การจีรีบอกกันนี่แม่ชอบไปลูจีรีจะนอนแล้วออกจะได้ไม่งั้นเพียวเลยปีเดียวเขาเปลี่ยนไปกับมาคาราลูดูเอ็นเย่ดังสุดจะเลยป่าวเอาเมียมูอาจารย์จะนอนในเทปเยอะแยะไปเลยปรีตะกูปีเลียนาลูดูนี่เนี่ยเสียเลยแยะไปตีเลยจะนอนเทนได้มาไปตัวเซเว่นซาซงก์ก็ที่เอเบรนเดสไปไปตัวมีตำหนิจะนอนทันแคมป์ที่อะไร ถ้าเป็นแม่ตัวเซเว่นสาวงก็แอนออสยาก้องล่องอังบาเบจะนอนเทน่าแท้อปองจีปูบาร์เลยจะนอนเลยที่เอเบรนเดสเนี่ยจะนอนทีวีลงงานซีซันนี้อาจารย์ตัวเปลี่ยนมีบาร์เลยเป็นแคมยูรีใจตะเลยจะนอนเพื่อซีเดมาอาจารย์ไปปูกรีแทบพีบุลูมลาเดียวกับทำมีเดจะนอนทีวีซีซันนี้มาแอนออสยาก้องซงเนี่ยจงบูบาตลาดเลยจงยาเรศุยปาลีเดจะนอนเปลี่ยนพีไลเด แอนออสยาก้องล่องอังมีนาโกแอนออยาบาร์เรลูทีวีซีซันที่ดีมากกูจะง่ายขายน้องมาอังมีนจาวาบุที่เอเบรนเดสแลนด์เรจังสุนุนี่เย่เอ้ยมาได้มีกาลารีเอจังจะนอนเปียเปียมีเดจะนอนแม่มีนีบาร์เรจะนอนเนี่ยมิลานียาแอมบีซีเดกูเวมโบเยสซาวนีจาร์เรชิมะเยอะเพียงเพียงลูเดียวและซาตัดออตัวก็บอลลูวิโก จะนอนเนี่ยไปทีวีแสดงด้วยตะคุยใหญ่นี่เลยเงี้ยเลยตัวอ้อมยังบีตาเมนตาถ้าเป็นแม่ไปเลื่อนจ้ารอเอเบรนเดสก็ว่าว่ากูส่งบีตู้จะก็มาส่งบูถ้าเจ้าอ้อมยังเนี่ยสุราพี่บุกเข้าตามาเทนารีพี่เชนพี่เจเดพาไปพี่ยังยังกะลียวนเรนี่ยาระแทมองในเนี่ยมาพี่ยาระปูพี่เสียกลางมาเลยพอพี่บุกกูสิว่าอีไปเนี่ยเวจะนอนเปลี่ยนบีนี่กงเชิดไปเลย ที่เอเบรนเดสแลนด์เรียกพี่เบียร์มาหกบาบูลูลงว่าแต่เจนเซลันบาลูลีซังกูเปลี่ยนบ้าปัจจัยการสุดเอ็มยูตมีก็อเมริกันซีวายล็อกก์มาเอเยนเอาเมียนี่เดเอ็มยูตมีบ้านิวยอร์กซานูฟีซีวาทัลลุยกอมเนจีด้วยฮอบิโอเวลล์เบบูตูซิโอนานเนจโนเล็กแคนไลบาร์เรปรีเตคนี้อาลาชิบาร์เรปัจจัยเนซานูฟีอุสุ ฟลอริดาก็จะนอมาลาโกโกลงเกเรลาเรมาเจ้าลาจาเรถ้าเจ้าจะนอมีมาตรูจะนอเปลี่ยนไปจูจูเชนานเนเลปาวาเรตรูอพเวฮะตัดดอกกูเอลูจูซาเรอพเวบาจะนอทรานอินเตอร์เนชั่นแนลกาเกลมาลากาซาบุเพลย์เดตรูอาลงจะนอเปียใหญ่ตัวจาเรจะนอเอเยนตัวจ่าตัวราโบทีลูซูฮะเอลูกูเลตีอังเลวเด ตัวเจ้าหนีเดนี่ยายก็ได้ข่าวเลยทิ้งทิ้งท่านในเนลูรีเวจะนอนอาทิตย์เส้นจังอีแม่แม่นายยี่อันนี้อาทิตย์เส้นสุรากูเปรอมาชาดริมามหัวบุลูเทพยอบยบาร์เรกูกงมันเนี่ยเสียงกูตัดแต่แม่แม่ทิ้งหน้าบุเปล่าอี้จีเดอาจารย์เลยจะนอนตรีปีไลบาร์เรตัวเสียวเท่าเลยมาอาทิตย์ชาวเฟตุรีเพื่อตัวกูตัวยองจีเนมาตีจาบาร์เรถ้าเจ้าจะนอนสั่นเลวจาบุ ลีซังกูเปลี่ยนบุไต่ตรงเกวาร์เรน้าซงอาจารย์เจอาจารย์เธอบุเรสังบูดีเนเวจะนอนนี่กงเชลัยบาร์เรจีจีเจเจเซนซาบะเนี่ยอเมียนจีเลียนเอาเลิกบะตงยูตบะลีสเวลันบะงาเปรอมาชอบมาปีบาร์เนี่ยชาวกูเล่าหนีเดอเลิกกูเชบะอเมียนเดลูพิเชนเย่อเมียนเดลูเซนซาตลูเซนซายาบาลิเม จูซาจีบะแอนออสยาดุยาบาลิเมเอลูลีเจนเย่ขมยาเมจางเกนบิลเลียนาลูดุยเดลลาบาลิเมเมยูเวอแคนามยาอเมริกันเมก้าฮูเบย์มาเนย์ตีรังซูเมโกที่เวอมาขมยาดีซีเจนาลูเปียวลิชิจาร์เรจโนเยนิมยองเนมูเรพิแอนทาเจนาเนเอ็มบีซียูเตนเรลงเงเนอจโนเวนปองไลบาร์เรอริมา กว่าจีเจซงเมย์ยังเวตงคุเหล่าเดเมย์เสจ้าลาฮีเวเยอเมริกันพี่รังสูเมย์ฮีเวเยอเมริกันพี่รังสูเสจ้าเตเมย์ฮีเวเยบาเบ
ပွဲကြီးပြည်သက်က တကဘာလုံးမှာရှိတဲ့လူမျိုးပေါင်းစုံပါ အင်းရှင်နိုင်ငံအတွက်ငွေတဲ့ယူသလိုရတဲ့အခမ်းအနားမျိုးပေါ့ နိုင်ငံတကာရောက်လာကြတဲ့ရွှေပွဲလာတွေမှာပစ္စည်းအမျိုးမျိုးပါလာကြပါတယ် အဲ့ဒီပစ္စည်းတွေဝယ်ကြရောင်းကြတဲ့လုပ်ငန်းကြီးကလည်းအေယာမလုပ်ငန်းကြီးပေါ့ တရဖူဆောင်မဲ့အလှမဲ့တဲ့ကလေးတွေကိုကမ္ဘာလူကြီးတန်ပေါင်းများစွာကစောင့်ကြည့်နေကြပေမဲ့အဲ့ဒီမိန်းမကလေးများရဲ့တစ်နှစ်တာအတွင်းလိုင်းနာလှုပ်ရှားရတဲ့အဖြစ်ကိုတော့သိတဲ့လူနေပါတယ်အဲ့ဒီလှမဲ့ကလေး၃ယောက်ဟာပြည်ထောင်စုမဲ့မဲဆက်ကြဝလာအမေရိကန်စေကျော်တက်မဲ့မဲဆက်ကြဝလာရွေးချယ်ရေးအဖွဲ့ရဲ့အချိန်ပြည့်အလုပ်သမားလေးတွေဖြစ်သွားပါတော့တယ် နယူးယောက်ကိုသူတို့ချက်ချင်းပြောင်းလာပြီးတစ်နှစ်လုံးနေကြရပါတယ်အခန်းသုံးခန်းပါတဲ့တိုက်ခန်းကြီးတွေသူတို့ရကြပါတယ်အဲ့ဒီတိုက်ခန်းတွေကကျွန်တော်ရဲ့ထရန့်ဖဲလီစ်ဒီပလိုမတ်မှာပါမယ်ရွေးပွဲတွေကိုခမည်းကြိုက်ကြိုက်ကြိုက်ပွဲတွေကတော့အလှပြိုင်ပွဲထက်အဓိပ္ပာယ်လေးနက်နေတဲ့သဘောဆောင်နေပါတယ်လုံအားတန်ဖို့ဆိုတာအလုတ်ကောင်းခြင်းရဲ့တုံ့ပြန်မှုဆိုတာပြိုင်ပွဲတွေရဲ
တာမဟုတ်လားအဲ့လိုစဉ်းစားတတ်မယ်ဆိုရင်ဒီလိုပွဲမျိုးတွေဟာလူတိုင်းအတွက်ပညာယူစရာတွေအများကြီးပါမဲလောင်းတွေရဲ့သင်တန်းမှုမာကိုဒီလာခရူးစ်ကကျွန်တော်ကိုပြောဘူးတယ်သူတို့ရဲ့သင်တန်းစရာဖြစ်ရက်သက်တပတ်နည်းနည်းကလေးသူ့လုပ်ဘူးတဲ့ဒီမိန်ကလေးတွေကိုသူသိအထင်ကြီးသွားဆိုပဲသူတို့ကိုလူတွေကခန္ဓာကိုယ်အလှပြပြီးပရိသတ်ကိုကလူဤသို့မြူဤသို့လုံနေတဲ့ကောင်မလေးတွေလို့မြင်ကြတယ်။သူကအဲ့ဒီလိုမမြင်ဘူး။သူတို့ဟာအမျိုးသမီးတို့တရက်လုံးအတွက်ကာဏညာနာအင်အားပြနေတဲ့မိန်ကလေးတွေတဲ့။ကျွန်တော်သဘောတူတယ်။ဒီပြိုင်ပွဲမှာသူတို့တရက်ဖူဆောင်းပြီးတဲ့နောက်ပိုင်းသူတို့ဘာလုပ်ကြရတယ်ထင်လဲ။သူတို့တွေရားလို့မှမကုတ်နိုင်ကြပါဘူး။အမျိုးသမီးရင်သားကင်ဆာဖောင်ဒေးရှင်းတို့is yoga သူတည်တနာဌာနတို့မှာအချိန်ပေးကြရပါတယ်။မယ်တယောက်ဟာယောဂတစ်ခုအတွက်သူတည်တနာအလုပ်မှာတီးခြားတာဝန်ယူရပါတယ်။မာကိုကတော့ဒီမိန်ကလေးမျိုးတွေဟာတစ်နှစ်တည်းတစ်နှစ်သူတို့ကိုသူတို့ယုံကြည်မှုပိုလာတယ်။အရေးချင်းပြေလာတယ်လို့ယူဆနေပါတယ်။ဒီနှစ်ပြောင်စုမယ်ရသွားတဲ့မိန်ကလေးဟာလွန်ခဲ့တဲ့ဆယ်နှစ်အတွင်းမှာအမှတ်အများဆုံးတဲ့ဒီနှစ်ကျင်းပတဲ့နေရာကတိတ်လှတဲ့ Los Angeles မြို့မှာပါပါဝင်ရှင်ပြိုင်သူအလုံး University Studio နဲ့ Santa Monica တရာ The Queen Mary နဲ့ Hollywood ရုပ်ရှင်ခြံတွေကိုလည်ပတ်ခွင့်ရကြပါတယ်။ပြိုင်ပွဲကိုခိုတက်ရုပ်ရှင်ရုံမှာကျင်းပပေးတာပါ။ American ပြည်တော်စုမယ်ဟာတရဖူဆောင်းပြပေးခြင်းသူနေရမယ့်အခန်းကိုလေရင်နဲ့ချက်ချင်းပြေးချသွားပါတယ်။ဟက်ဆင်မြစ်ကိုစီးမိုးမြင်နေရတဲ့သူအခန်းကထရန်တာဝါမှာရှိပါတယ်အဲ့ဒီမှာနေပြီးသူလုပ်ဆရာရှိတဲ့လူမှုရေးလုပ်ငန်းတွေကိုလုပ်ပါလိမ့်မယ်ဘယ်နိုင်ငံမှာမှအမေရိကန်အလှမယ်တွေလို့အလုပ်လုပ်တယ်မကြဘူးပါဘူးကဘာပေါ်ကမယ်အားလုံးတရဖူရပြီးရင်အိမ်တွင်ပုံနေရင်သူများတွေပွဲထုံးမဲ့အချိန်ကိုစောင့်နေကြရတာကြီးပါပဲကျွန်တော်တို့စီကမယ်ရီဟာကဘာလက်ခရီးထွက်မနေဘူးဆိုရင်တနေ့ကုန်တနေ့ကန်စေတနာဝန်ထမ်းလူမှုရေးအလုပ်တွေလုပ်ကြပါတယ်ညာခါဆိုရင်လဲအလားတူအရေးတကြီးကိစ္စတွေနဲ့နားရတယ်မရှိကြပါဘူး2004ခုနှစ်အမေရိကန်ပြည်ထောင်စုမယ်ရှန်စီဖစ်နက်စီဟာရင်သားနဲ့တိမ်ကင်ဆာအဖွဲ့မှာပြောရေးဆိုခွင့်ရှိသူဖြစ်ပါတယ်သူဟာအဲ့ဒီအဖွဲ့ကိုဒေါ်လာတန်ပေါင်းများစွာရန်ပုံငွေရှာပေးနိုင်သူပါ2003ခုနှစ်မယ်ဆူစီကာစတီလိုဟာအသက်28နှစ်ရှိပါပြီအဲ့ဒီအဖွဲ့အတွက်ပဲဒေါ်လာ28မီလီယံတော့ရှာပေးခဲ့ပါတယ်။ရွှေရောင်စပင်နဲ့အလှပြင်မဟာပါရဂူပွဲယူဖို့စကြက်နေသူတယောက်ပါ။စိတ်ဝေဒနာရှင်ကလေးများအတွက်အကူအညီပေးနေသူလည်းဖြစ်ပါတယ်။မကြခင်ကကိုရီးယားကိုသွားပြီးလက်ထပ်ကင်ဖွဲ့စည်းတွေကိုဖျော်ဖြေခဲ့ပါသေးတယ်။အရှိအလဲပိုင်းကိုလည်းသွားဖို့လဲစီစဉ်ထားသေးတယ်တဲ့ဗျာ။မိန်းမတယောက်မဲဆက်ကြဝလာဖြစ်သွားပြီးဆိုရင်သူ့ဘဝဟာလုံးဝပြောင်းလဲသွားတော့တာပဲ။2004ခုနှစ်မဲဆက်ကြဝလာဂျနီဖာဟော့ကင်းစ်ဟာအီကွေဒေါ်မှာကျင်းပမဲ့ပြိုင်ပွဲဝင်ဖို့ဩစတြေးလျနေအိမ်ကထွက်လာခဲ့ပါတယ်။တရဖူရပြီးတဲ့နောက်ဆစ်ဒနီကိုလူမသိသူမသိပြန်ဖို့ပါ။ဒါပေမဲ့မရတော့ပါဘူး။မဂ္ဂဇင်းတိုင်းမှာမျက်နှာဖုံးလှမယ်ဖြစ်အသုံးပြုကြပါတယ်။သတင်းစာတိုင်းမှာမ
ညနာပြည့်တရင်ကိုတည်တည်ချာချာရေးကြပါတယ်။ TV တရင်မှလည်းဘဲလိုင်းဖမ်းလိုက်ဖမ်းလိုက်ဒီတရင်ကြီးပါပဲ။ဩစတြေးလျနိုင်ငံမှာတခါတည်းကြော်ကြားသူများစရင်ရဲ့ထိတ်ဆုံးရောက်သွားတာလေ။ယနေ့ဩစတြေးလျ HIV နဲ့ AIDS ပညာပေးအဖွဲ့မှတက်တက်ကြွကြွပါဝင်လှုပ်ရှားနေပါပြီ။ဘန်ကောက်မှာကျင်းပတဲ့အပြည်ပြည်ဆိုင်ရာ AIDS Conference မှာဂျနီဖာအခမ်းအနားမူဖြင့်ဆောင်ရွက်ပါတယ်။ဒီကယောဂကြီးနဲ့ပတ်သက်ပြီးကမ္ဘာခေါင်းဆောင်တွေနဲ့လည်းသူလိုက်တွေ့အောင်မဲတဲ့ကျွန်တော်တွေ့ဘူးသမျှထဲမှာဂျနီဖာဟာအလားဆုံးမိန်းကလေးပဲ2004ခုနှစ်ပြည်ထောင်စုဆယ်ကျော်သက်တရဖူပိုင်ရှင်တမ်မီဖာရဲဆိုရင်19နှစ်သမီးကလေးအော်ရီဂွန်ပြည်နယ်ဖီနစ်မြို့စွန်ရာတော့တဲ့ကတက်လာတဲ့မိန်းကလေးပါတရဖူမရခင်အော်ရီဂွန်ကလွယ်ပြီးဘဲမှမရောက်ဘူးပါဘူးခုတော့အမေရိကန်ပြည်ထောင်စုတစ်ခုလုံးအပြင်ဘာလင်နဲ့လန်ဒန်ထိသွားပြီးပရဟိတလုပ်ငန်းတွေလုပ်နေပါပြီ။အဒီလှမဲ့၃ယောက်ဟာကမ္ဘာအနှံ့ခရီးထွက်နေခြင်းမဟုတ်လို့ထရန့်တာဝါမှာကိုစီအခန်းအောင်းနေတဲ့အချိန်ဆိုရင်ပိုပင်ပန်းပါသေးတယ်။စာနယ်ဇင်းသမားတွေနဲ့နားရတယ်လို့မရှိရှာကြပါဘူး။မာလာကိုအစားစားဘီလီယံနာတယောက်လိုတွေးရုံနဲ့မပြီးသေးဘူး။စားတတ်ဖို့လဲလူသေးတယ်ခမ။ခမားစားမဲ့ဟင်းရကိုဘလို့အဆင့်ရှိတဲ့ထမင်းချက်ကစီစဉ်ချက်ပြုတ်ပေးတာလေဆိုတာအမြဲသတိရှိရပါမယ်။မာလာကိုရဲ့မိဖို့ကြောင့်ကိုကဲရေးမှအကြီးဆုံးရာထူးရထားတဲ့ဆဖိုမူဂျီဂေရီဂရက်ဆန်ဟာမာလာကိုကလပ်နဲ့ Trump International Golf Course မှာကျွန်တော်နဲ့တွဲလှုပ်လာတာ9နှစ်ရှိခဲ့ပါပြီ။သူဟာကမ္ဘာမှာနံပါတ်1ပါသူတာဝန်ကကျွန်တော်တို့ဧည့်သည်တွေတယောက်မကျန်လာရောက်တဲခုနေခိုင်းမှရှာရင်မြက်ဖို့စိတ်ချမ်းသာဖို့ပါပဲကျွန်တော်စီမှာလာတဲ့ဧည့်သည်တွေကိုလည်းကြည့်ပါအောင်နိုင်ငံရေးပိုင်းကပုံကိုယ်တွေပါတယ်ရုပ်တံလွှင့်လောကကလူတွေပါတယ်ရုပ်ရှင်မင်းသားမင်းသမီးတွေပါတယ်ဂီတပညာရှင်တွေအဆိုတော်တွေပါတယ်ကြီးကြီးတက်ချမ်းသာတဲ့တတိတွေပါတယ်ဂီရီဟာကျွန်တော်ဟိုတယ်ရီကလပ်တွေမှာတိတ်ကြော်ကြတဲ့လူပေါ့သူဟာလည်းသူ့လောကမှာပရိုပဲလေကီရီကအရေးကြီးတဲ့ပုံကိုယ်တွေကိုစရင်လှုပ်ထားတယ်။ဒါပေမဲ့သူ့စရင်ကရှေလွန်အာကြီးတော့သူဆက်မလှုပ်နိုင်တော့ဘူးလေ။မာလာကိုကိုတဲဖူးကျင်လို့ကဘာအရရက်ကလာတဲ့သူတွေတနည်းတခြားများလာတော့သူလဲလျှော့လိုက်ရတာပေါ့။မာရီယာကျွန်တော်ကိုခက်ကြွားကြွပြောတဲ့ဗျ။မာလာကိုလာဘူးပြီးသားလူတွေဘာလို့ပြန်ပြန်လာတာလဲသိလားတဲ့။မာလာကိုဟင်းလျာကြောင်းတယ်ဗျ။ကျွန်တော်သူ့ကိုယုံရမလို့ဖြစ်နေပါပြီ။ကျွန်တော်လည်းအစားအသောက်ကိုဂယုဆိုင်တဲ့ကောင်မလို့ပြောရင်ခမည်းယုံမယ်မထင်ဘူး။ဂေရီကကျွန်တော်အတွက် special ထွင်ပေးထားတဲ့ဟင်းလျာပါ။ကျွန်တော်တို့ကမာလာကိုဟင်းလျာလို့နာမည်ပေးထားတယ်။ရံပန်ရံခါကျွန်တော်အဲ့ဒီတိုင်းမစားရင်ဘိုက်ရွှဲပြီးပုံပြက်ပန်းပြက်ဖြစ်တာကြပြီပေါ့။တခါတလေတော့အပြစ်မှကျွန်တော်ဟမ်ဘာဂါတို့ရေခဲမုတ်တို့ပီဇာတို့ထွက်စားပါတယ်။ဒါပေမဲ့အများအားဖြင့်ကတော့အစားအသောက်ကိုကျွန်တော်ဂယုဆိုင်ပါတယ်။မာလာကိုဟင်းရကိုစားဖို့ကတော့မာလာကိုကလပ်မှာလာတဲပြီးစားကြည့်တာအကောင်းဆုံးပါပဲ။ဒါပေမဲ့ခမည်းအိမ်မှာလည်းစားလို့ရပါတယ်။အဲ့ဒီမာလာကိုဟင်းရကိုဂေရီကကျွန်တော်အတွက်စားလုပ်ပေးတာပါ။ဒီဟင်းလျာဟာတခြားလူကြိုက်များတဲ့ဟင်းလျာတွေလိုပဲစားလို့ကောင်းပါတယ်။ကွာရာကကိုလေးချိန်ကြစီရဲ့နေရာမှာလက်တွေ့ကြပြီးအာဟာရလည်းဖြစ်တဲ့အားသာချက်ပါ။မဲဆက်ကြဝလာဟောင်းတယောက်ကလည်းကိုလေးချိန်တက်လာလို့ဆိုပြီးမာလာကိုမှနှစ်ပတ်လာနေသွားတယ်။ပုံမှန်ပြန်ရောက်သွားတယ်တဲ့။ကာဘိုဟိုက်ဒရိတ်နဲ့တကြားပါမှစားလို့ရတယ်ဆိုတာကိုဂယ်ရီကရေးပါတယ်။လူတိုင်းလိုလိုပေါင်မုတ်ထမင်းအာလူးနဲ့ဂျုံကိုရှောင်နေကြတယ်။နောင်ဟင်းသီးဟင်းရွက်နဲ့တက်သီးဝက်လံကိုတော့မစားဘဲနေကြမလားမသိဘူးတဲ့။ရိုးရိုးကလေးပါ။အရသာလည်းရှိရမယ်။အာဟာရလည်းဖြည့်ရမယ်။စိတ်ကျေနပ်မှုလည်းရှိရမယ်။ဒါပါပဲ။မာလာကိုအစားစားဆိုတာခမားမစားနိုင်တဲ့ဟင်းရမျိုးမဟုတ်ဘူးစားနိုင်တဲ့ဟင်းလျာကိုလေးချိန်မတက်တဲ့ဟင်းလျာခမားအမြဲတမ်းစားကျင်နေမဲ့ဟင်းရနနဲ့စောစောမှာကြက်ဥအကဟင်းနုနယ်နဲ့မှွေကြော်တပွဲခရမ်းကျင်သေးနေနေနဲ့ထော့ပတ်နနဲ့ထည့်လို့ရပါတယ်ပြီးတော့တစ်သီးရီတစ်ခွက်ပေါ့နေလေစာကတော့တလာဗီယာငါးတစိမ့်လောက်ကိုတန်လွင်စီလက်လက်ဆက်ဆက်နဲ့ပေါင်းရပါမယ်သုံးရမဲ့စီကတော့တန်လွင်စီလက်လက်ဆက်ဆက်ဖြစ်ပါစေအချင်းကတော့ဒိန်ချင်အကောင်းဆုံးပါပဲရေခဲစိန်လက်ဖက်ရည်ကိုတံမြရည်ညက်တော့ပါအချိုးပွဲကတော့ berry tea တမျိုးမျိုးပေါ့ညစာကတော့
Kamiya baduri ne saam maale sure apo ma muti baare. Kamiya diyao de saame, tamama ho amyutami ne saame sure no shotena sholu ya baare. E deri, tinge jenri ne saame sure no tei shop ya maam ho baabu. Maala go hii aare ma chano jai so nga ro se mo nga bai tegu sabalien thapana bi chato ni ne pian chore hii maabe. Acha hii aabang miya soa gu, e de te ujien ajai lai bi geri chapi ta baare. အချို့ဘွဲကိုလည်းအမျိုးသားအတွက်နဲ့အမျိုးသမီးများအတွက်ခွဲခွဲခြားခြားလုပ်ပြီးတတ်ပါသေးတယ်။ခမည်းတောက်တဲ့ရင်တော့ကျွန်တော်တို့လုံးဝမတောက်ပါဘူး။အကောင်းဆုံးကမ္ဘာကျော်ဝိုင်းမျိုးစုံမာလာကူမှာရှာနိုင်ပါတယ်။ဒါပေမဲ့အပြင်တောက်တာတော့ကျွန်တော်မထောက်ခံဘူး။ကယ်လိုရီများပြီးအန္တရာယ်များတဲ့အကျင့်လည်းဖြစ်သွားနိုင်လို့ပါ။တခါမှကယ်ရီကိုကျွန်တော်မေးဘူးပါတယ်။အဲ့ဒီအကြဆုံးအချိန်မှာခမည်း
ตั้งมองยาวมาบีสุดาเร่เอ้ยเทกามะมาลาโกเฮียริโกตูซีเซนาบะมาลาโกเฮียจังเปลี่ยนเฉยยันเนาะเจอลาปะจงเพียงเปลี่ยนเซนบีลาเซนบีเฮียเปลโกชาบะเนี่ยมีไรด่านเนี่ยเฮงเนี่ยหางเนี่ยเพียตัวอังลูกบะตรงซาไรด่านเนี่ยตัดตะลงมันมีไหนอังเชาบะ ลีซาตงดูกูลีเจงมาเจออ่ะจะไปเช่าป่ะกางซงซาซารีซาบีขมยากูลีเจงจำลาลาดุยเย่ข้าใจดูมลายเย่ขมยาตบอมจะไปมินีนายบาบูเซนีนี่จะพิอพีแกนดา SNL นัทองลีกูเนี่ยแมชลาเรมาเอ็มบีซีโอกระเจฟซากะจะน้องสีฟงเซบีอาจารย์จารีจะน้องยงแคมมาลาดุยเมเร่ ตัวเต็งลงมาเลยลูตอเล่ตอเล่แล้วก็รอลาเล่รำเพียงไหนบุตะคู่คู่เบ้ที่เนี่ยได้มาเบ้จะน้อยยงกันเนี่ยยาวๆเช่ตัวก็ตอนนี้กูตะคู่กูยีปีบากว่าเสด็จในไลฟ์ จะน้อยเชิงปีอาจูน่าจะสบายรอดีเอสแอนเอลแค่นั้นก็แต่มันตามันเชื่อบีนั่นไม่ติดจีเรแค่นั้นเลยสบายเนี่ยก็ชีตัวเย็นนั่นสักกูเนี่ยเชื่อบีป่าวเองก็ยังเรื่อยๆจะน้อยคงอยู่ยามาบ้าจะน้อยเหี้ยอันแม่เทนเทนชีแลนเตตะคู่โลโซนายบารีสักก็ฮาตาเซลันบ้าเดี๋ยวเทศกาลเบียวแค่นี้บารีอดูเราเดะมูยารีบารี ปรมาโรดิลูเรงเอาหน้าหนีอะไรเอาไม่ไรดีเลยมาหอบบ้าบูปีโรเล่เซนบีบีเพื่อตัวเราบ้าเบ่ปรมาจงเสด็จได้เป็นกษัตริย์จะน้อยเผาเตชาเบียสิเองกันนี่ลงมีเชื้อโรคใส่เสียสักคนในยามเนี่ยดูยาดิข้างสองอ่ะตีนาพีตัวมีคนเนี่ยมีอาจีเมเร่แต่นายจอจ้าสกับเบียจารีแต่นายเล่าสวยนุยเนี่ยพยายามมาเลยเอาไม่ได้มาหอบบูเอ็มยาจียาเร่ เอาเลยเพื่อเด็กพอเร็วเนี่ยเดี๋ยวสั่งยาเมฆแค่นี้ตัวมีอาจียืมอยู่แล้วจ้าเร่พ่อปู่ไปแล้วเรื่องมีอาจีที่เซนโยยี่เสียใส่เสียเรื่องเอเซนเอ็มมาเอาเลยเล่าแล้วอ่ะชูเซนเนจอบีเด็กลงไม่เชนเนมาสิกเลนูฮะตัวเลิกก็เอาจวนเจนจ้าเร่มีอาจีเหี้ยอยู่แล้วเรื่องเด็กก็ตัวเปลี่ยนเสื้อทั่วโลกสนักแข่งเจนเน่ไอ้นี่ก็ต้องนายเล่าเชิงคงตัวเร่พี่เจนยังอุปยันตัวเร่ จะทำเรื่องนี้เสด็จจ่าเร่ของเนื้อเส้นแล้วเด้อเส้นเหมือนตัวบีเอสแอนเอลอพยพตัวเรื่องเนี่ยอพยพจ่าตัวเร่ตั้งใจนี่เสด็จมามาอยู่ๆเวสารีเนี่ยตะแคงบีตะแคงเอเซนลีเจเน่ยันนี่จะนายคุยอาสาเร่ยันเซนายคุยมาปีเร่เอซาองจีเออมาบีเอเยอร์ทาร์เลนชินิลูเสด็จงูตะไม้เวชิฮังสตูดิโอตะคู่เร่มาตัวสาวยาเร่เสด็งอ่ะสตูยันปีไม่ แต่ตอนคนเราเนี่ยอยู่เด็กพระมาจงแค่จะน้องฮิปปี้เลยเองแค่ซีวีกันเนี่ยมาตุลุสุปีเนี่ยจะเป็นตุจิกะจอบอเวลุต้องการเราเลือกบีร์จะน้องเซ็งยังไงต่อไปที่วิสังพีเนี่ยเซนลีเจนอ่ะเอริเอแข่งกูเพียวเพียวเลยจ้าเร่จะน้องจะเป็นหนุ่ยบูดีบดีเพียตัวเองจะน้องตบมือจ้าเถอะป่ะเอเซนเนลอัดเว็บเพียเพียป่าอัดเว็บเพียเพียน่าดูแค่ซาบุอัดตัวครัดดูเนี่ยแล้วมาตุเร่ ตัวเอสแอนเอ็มมาเล่าหนีละนั่นแสดงว่าเนี่ยชีวิตตัวก็จะนอนเนี่ยนิวยอร์กปูเตนเนี่ยมาจะไปเซนเดลี่
ခုချိန်ထိကျွန်တော်အစမ်းလေးကျင်းပြတဲ့အခန်းတွေအားလုံးနေတဲ့တဲ့သူပြောရင်ယုံရမယ်သူကအစမ်းလေးကျင်းတဲ့ဇက်ကွက်တွေကိုစစ်ဆေးရတဲ့ပုဂ္ဂိုလ်ကျွန်တော်အတွက်တမဲပေါ့ဒုတိယအခန်းကကျွန်တော်ရဲ့အခြေဝတ္ထု Erotic Moonlight Confessions ထဲကအခန်းတချို့ကိုလောက်ရမှာ Ronnie Satrans ဆိုတဲ့ဇက်လိုက်မင်းသားဟာတမျိုးလုံးကိုစီးမိုးမြင်နေရတဲ့မိုးပြန်တိုက်ခန်းကြီးမှာနေတယ်။ဒီခန်းဟာဇက်ကိုတဲရမယ့်အခန်းမို့နောက်ခံစကားပြောသူအဖြစ်လဲကျွန်တော်ပဲလှုပ်ရတယ်။ဒီခန်းသိပ်မရှိတော့ခဏနဲ့ပြီးသွားတယ်။ခဏနာချိန်မှာကျွန်တော်အဝိလဲခန်းစီကိုထွက်လာခဲ့တယ်။လမ်းမှာအလူကြော်ပုံးတွေ၊မုန်ကြိုးလိမ်ဘီစကစ်ပုံးတွေကိုဖြတ်သွားရတယ်။ရုံးကိုဖုန်းခေါ်ပြီးချိန်တင်ပြီးတော့အားလုံးဆင်ပြေကြမှာပါတဲ့။ MBC ရဲ့လေယုံတစုဖြစ်တဲ့ Jim Dot ကျွန်တော်စီဝင်လာတယ်ထိန်းချုပ်ခန်းထဲကအပြန်ဝင်လာပြီးကျွန်တော်ကိုသတင်းကောင်းပါတာပါ The Apprentice ကိုရိုက်ခတဲ့ကသူနဲ့ကျွန်တော်တီးခဲ့တာလေ The Saturday Night Live မှာအလုံးပရိုရီကြီးပဲဇဝင်ခန်းစီပြန်လာတော့ကျွန်တော်ဝိုင်းနှုတ်ဆက်ကြတယ်မကြသေးခင်ကမှမာလာကူကပြန်လာတဲ့ပေါင်းတဲ့တွေကကျွန်တော်ကိုမင်းကိုဖြုတ်လိုက်ပြီဆိုတဲ့အမှုရာလှုပ်ပြကြတယ်လက်ညှိုးကိုပစ္စတိုလုပ်ပြီးပြစ်တဲ့ပုံလေးကျွန်တော်အားလုံးကိုပြန်ပြီးလက်ပြနှုတ်ဆက်ရတာပေါ့လုပ်ငန်းခွင်ပြန်ဝင်တော့အတူဝိဇာဒါရေဟာမွန်နဲ့တွေ့ရတယ်သူကအမေရိကန်သမရတွေကိုအတူလုပ်တဲ့နေရာမှာနာမည်ကြီးလေအဲ့ဒီအခန်းရဲ့ခေါင်းစဉ်ငယ်ကအိမ်ရှိမင်းသားလေးနဲ့တရောင်းစားလေးတဲ့ညနေ6နာရီထိုးတော့ညစာစားချိန်နှာကြတယ်စားရင်တော့ရင်ကာယံတွေနဲ့ရွေ့ရမယ့်စကားပြောခန်းကိုလေ့ကျင့်ရတယ်ချာတေးတယောက်ကကစားစရာတွေကျွန်တော်အတွက်ယူလာပေးတယ်။ကျွန်တော်ဟိုတယ်ကပို့ပေးတာပါ။ချာတေးတယောက်ကစားစရာတွေကျွန်တော်အတွက်ယူလာပေးတယ်။ကျွန်တော်ဟိုတယ်ကပို့ပေးတာပါ။ပလတ်စတစ်ဘူးကိုဖြန့်ပြီးစားမယ်လို့တော့ဒရိုက်တာကဒရိုက်တာကလုံးရဲ့ရုံခန်းထဲကငွေလင်းပန်းပြေးယူလာပေးတယ်။ TV လမ်းကြည့်လိုက်တော့ခေါင်းသီးသတင်းလာနေတာနဲ့ကြည့်ရင်ခဏအနားရတယ်ဇဝင်ကန်ပြန်စတော့အင်းတော်တော်ခက်တဲ့အခန်းပါလားအော်ကင်လဲတီးရမယ်တချင်းလဲဆိုရမယ်ကြပြလဲရွတ်ရမယ်တဲ့ဒါပေမဲ့လေးကျင်ရင်လေးကျင်ရင်နဲ့ချောချောမောမောပြီးသွားတော့မှ Jeff နဲ့ကျွန်တော်ရည်နိုင်မောနိုင်ကြပါတော့တယ်အားလုံးပြီးတော့ည7နာရီထိုးနေပြီကျွန်တော်တို့ကဆက်ည7နာရီမှာလူပြန်စုဖို့ကျွန်တော်တို့ချိန်လိုက်ကြတယ်ကျွန်တော်အချိန်မီရောက်အောင်သွားပါတယ်တနင်္ဂနွေနေ့မှာဝိစုံပြည့်နဲ့ကပြကြတော့မယ်တဲ့အခန်းအချို့ကိုဖြုတ်မှာမို့ကျွန်တော်အဲ့ဒီနေ့တနေ့လုံးတတိထားပြီးကပြရပါတယ်ကျွန်တော်အဝိလဲကန်းနေမှာအဝါရံဝိစုံကြီးရောက်နေတော့မအံ့ဩတော့ပါဘူးဒါကြီးကိုဝိကြည့်ပြီးကိုကိုကိုပြန်မေးမိပါတယ်ပြန်မေးမိပါတယ်တေတော့မှာပဲငါဘာကိစ္စဒီနေရာကိုရောက်နေတာလဲတီဗီလွင့်ပြီးသားပြဇက်သုံးပုဒ်ကိုကျွန်တော်တို့ကြည့်ပြီးလေ့လာကြပါတယ်တပုဒ်ကတီဗီမှာကြည့်မကောင်းပါဘူးဇက်ခုံပေါ်မှာပဲပြလို့ကောင်းတဲ့ပြခွက်တွေပါဒါပေမဲ့အားလုံးကောင်းကြပါတယ် The Saturday Night Live ကိုစင်တင်ပြဆက်အနေနဲ့ကကြမှာပါလူ300လောက်ကြည့်ကြပါလိမ့်မယ်အဲ့ဒီမှာအောင်မြင်ပြီဆိုရင်တော့ National TV ကရိုက်ပြီးလွှင့်မှာပါအကဲဖြတ်ပရိသတ်300ရှိမှဝိစုံပြည့်နဲ့ကပြပြီးတော့အကောင်ဆုံးအခန်းတွေထပ်၍ပြန်ပါတယ်အချို့အခန်းတွေထပ်ဖြတ်ပြန်ပါတယ်အဲ့ဒီအပိုင်းကိုကျွန်တော်တို့ည7နာရီကနေ10နာရီထိကကြတာပါနောက်ဆုံးတော့ည17နာရီခွဲမှာပရိသတ်တွေစတင်အသုံးတော်ခံနိုင်ခဲ့ပါတယ်ဘီလီယနာတယောက်လိုတွေးပါစောက်လေးဒီမှာပြပါပြီမူရှိရဲ့ channel လေးကိုနားထောင်ရတာသဘောကျနှစ်သက်တယ်ဆိုရင် subscribe လုပ်ပေးခဲ့စီလိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ရှင်